အားလုံးပဲမင်္ဂလာပါ။တိုင်းဆောင်လေးများဖတ်ကြမယ် channel ရနေပြန်လည်ကြိုဆိုလိုက်ပါရရှင်။ထောင်းလိုက်တင်ဆက်ပေးချင်တာကတော့စာရေးသူမောင်နှင်းဆွေရေးသားထားတဲ့ပလဲရတနာဝင်ကဘာဆိုတဲ့စိတ်ဝင်စားဖွယ်ရာဇာတ်လမ်းအစားဆုံးကိုထောင်းလိုက်တင်ဆက်ပေးမှာဖြစ်ပါတယ်။ Subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်ရှင်။ကြံကြမ်းရေအိုင်မှာလှိုင်းလေးတွေငြိမ်နေတဲ့နေဆိုပြီးတနစ်တလေးများမရှိခဲ့ပါစေ။ရေအိုင်ရဲ့ရေမျက်နှာပြင်ဟာဆွေးတော့အမြဲတစေလှုပ်ရှားနေတာ။တဘာဝရဲ့ဖြစ်ပေါ်လှုပ်ရှားမှုတွေကညီတိအခါမှာမှငြိမ်သက်သွားလိမ့်မယ်လေ။တိုင်သမားတဦးတယောက်ကိုအန်တုရှင်ပြန်အနိုင်တိုက်ခိုက်လို့တဲ့သူထံကဂုံစရင်ကြီးမစီရန်အတွက်ကြိုးပမ်းအားထုတ်နေကြတာ။ရှေးမှာပြေးနေတဲ့ဒီလိုင်းကိုနောက်မှလိုက်လေတဲ့ဒီလိုင်းကလွှမ်းသွားလိတော့တယ်။ဒါတော့ထာဝရဖြစ်မြဲဖြစ်တဲ့နေရာမှာတရတာဖြစ်ပြီးလို့တယ်မမရေရပြောရမယ်ဆိုရင်တော့အခုနဲ့ຫນွေဥပေါရတီမှာဖြစ်ပြီးတယ်တိုင်းလောကကြီးတစ်ခုလုံးကိုဖိမ့်ဖိမ့်တုံသွားစေခဲ့တဲ့သတင်းကြီးနှစ်ရက်ကထွက်ပေါ်လာခဲ့တာအဲ့ဒီသတင်းကြီးနှစ်ရက်ကတော့ပထမသတင်းတစ်ရက်ကစေချွမ်းနယ်မှာအစ်မင်းတိုင်းသမားရှင်ကြီးထန်ထန်းလုံတယောက်ရုတ်တရက်ပျောက်ဆုံးသွားခြင်းထန်ထန်းလုံကထိတ်တန်းအစိတ်လက်နက်ပုံအကြော်မော်ပညာရှင်တဦးဖြစ်ပြီးတယ်ဒုတိယသတင်းကတော့လိန်လန်းနယ်မှာအန်အီလောင်ဆိုတဲ့တိုင်းပညာရှင်ကြီးတယောက်အစနာရှာမြအောင်ပျောက်ဆုံးနေတဲ့သတင်းသာဖြစ်ပြီးတယ်။အန်အီလောင်ဟာဆိုရင်တော့မူရစ်မေမျောစေတတ်တဲ့ဆေးပညာရမှာတဖက်ကန့်ကန့်ထက်မြက်ကြောကြားတဲ့တိုင်းပညာရှင်ကြီးယောက်သာဖြစ်ပြီးတယ်။ဒီသတင်းတွေကိုပေါက်ကြားစေဖို့အတွက်ကရင်ကရှင်မိသားစုတွေနဲ့တိုင်းညီကိုတော်တော်များများကထိတ်တန့်လျှော့ထားခဲ့ကြတာရေငုံနှုတ်ပိတ်နေလိုက်တာ။အချိန်ကာလအပြင်၃လတောင်ကြုံလွန်ခဲ့လေပြီ။သူတို့နှစ်ယောက်ကတလာတဲ့တစ်ချိန်ထဲမှာပျောက်ဆုံးခဲ့ခြင်းဖြစ်ပြီးတယ်။ဒါထက်အန်ဩစရာကောင်းတဲ့ဖြစ်ရပ်ကတော့သူတို့တွေပျောက်ဆုံးသွားပြီးရဲ့နောက်မှာသူတို့နှစ်ဦးရဲ့ခေါင်းအောက်ကနေလက်မရွယ်ခန့်ရှိတဲ့ပလဲလုံးတစ်လုံးကြားစီကိုအိမ်သူအိမ်သားတွေကတွေ့ရှိကြလို့ဆိုရယ်။ပလဲနှလုံးပေါ်မှာအမိတ်ဆိုတဲ့စာလုံးကိုရင်ကောင်ရဲ့ဦးခေါင်းသားသာစာလုံးအနေထားထွင်းထားတာကိုလည်းတွေ့ရတယ်။ပလဲအမိတ်ဒီစာလုံးရဲ့ထွင်းထားခြင်းကပင်စဲစားပွေရာထိုးချမှုတရတာဖြစ်ပြီးတယ်။လျှော်ဝဲမှုတွေကလည်းနှစ်ဆိုင်စွာရှိနေတာ။အရင်အမည်နာမဆိုရင်တော့တိုင်းလောကတစ်ခွေမှာတစုံတရာကြားဖို့ခဲ့ခြင်းမရှိပါသေး။ဒီသတင်းတွေကတဖြည်းဖြည်းနဲ့ကျယ်ပြန့်လာခဲ့ပြီ။ရှို့တော့အမျိုးမျိုးကနေကြည့်ပြီးတော့ဝေဖန်သုံးသပ်နေကြပြီ။ဒါပေမဲ့ဘသူတဦးတယောက်ကမှအနည်းဆက်ဆုံးအဖြစ်ဒါမှမဟုတ်ထင်မြင်ချက်တွေကိုမပေးစွမ်းနိုင်ပါသေး။ဒုလောဒုလောတွေးတော်ပြောဆိုနေကြုံသာရှိပေတယ်။ပလဲအမိတ်ဟာမြေတီပုတ်ကိုမြေတီအဖွဲ့စည်းဂိုင်းကနာတွေနဲ့အမည်နာမတွေကိုအတိအကျမသိနိုင်ခြင်းကပြဿနာတရဖြစ်ပေတယ်။ဒလုံးနဲ့တစားတစားနဲ့တိုင်းလောကသားတွေကမေးမေးပြောက်ပြောက်ဖြစ်လာကြပြီးဒုတိုင်အောင်ရေရာတိတ်ကြတဲ့အဖြစ်ရတော့မသိရသေးပါသေး။တရင်ရဲ့အမြင်တမြင်အစားတစားတော်မှထွက်ပေါ်လာစေမရှိဘဲနဲ့ဇုံဆုံမြုပ်နေစေတာရှိသေးတယ်။ခိုင်ဖုံမြို့ရဲ့ညနေချမ်းရာသီဥတုကတာယာတောင်တင်းလျက်ရှိပါတယ်။ရင်းလမ်းမကြီးပေါ်မှာအပေါင်းဆိုင်တဆိုင်ရှိတဲ့ထိုင်ရန်အပေါင်းဆိုင်ကြီးသားဖြစ်ပြီးတယ်။ဆိုင်ဘုတ်ပေါ်မှာတော့ကြီးမားတဲ့စာလုံးကြီးနဲ့အပေါင်းဆိုင်ဆိုပြီးတော့ရေးထားတာလူရဲတယောက်ကအပေါင်းဆိုင်ကိုဒီဇိုင်းမမတ်နဲ့ရှောင်းလာပြီးသူကအစိမ်းရဝတ်စုံကိုဝတ်ဆင်ထားတာလူရဲရဲ့ခန္ဓာကိုယ်ကကြက်ခိုင်တမ်းပါပုံရတယ်။တောင်းပေခန့်ရှိတဲ့အထုပ်တထုပ်ကိုပခုံးမှာထမ်းလာတာ။ကောင်တာရှိကိုလူတယောက်ရောက်နေသေးတိုင်အောင်မသိလိုက်ဘဲနဲ့ပေတိယောသာငုံပြီးတော့တွတ်နေတဲ့စီရီကြီးတယောက်ရှိတယ်။ကောင်တာရှိမှလူရဲတယောက်ရက်နေတာကိုခဏကြာတော့သူလှမ်းမြင်သွားပြီးဒီကညီမောင်ကပြစ်စည်းပါမလို့လားကွ။လူရဲကချက်ချင်းမဲ့ခေါင်းငိမ့်လိုက်ပြီးတော့သူ့ရဲ့ညာဘက်လက်ကရင်ပုံးတွင်းကိုနှိုက်ယူပြီးပြည့်စည်တစ်ခုကိုထုတ်ပြရတယ်။တာမန်ကြည့်ုံများနဲ့အဲ့ဒီပလေကအမျိုးကောင်းတဲ့ပြည်တံပလေရတနာတစ်လုံးဖြစ်မှန်းသိတာနိုင်ပါတယ်။တိတ်တိတ်ချာချာကြည့်ပြီးတော့ညီမောင်ကဒီပလေဆွဲချို့ဘလောက်နဲ့ပေါင်ကျန်လို့လဲ။လျှံဝင်9000လောက်လိုချင်တယ်။လျှံဝင်9000ဟုတ်ပါတယ်။စီရီကြီးကသူ့ရဲ့လက်တွင်မှာပလေကိုမျက်စိလေးမှိတ်ပြီးတော့အထက်ထက်စစ်စစ်တယ်တခုတော့အချင်းရကိုမြင်လိုက်တာနဲ့ရုတ်တရက်မြောက်တက်သွားပြီးတော့ကြောက်လန့်သွားလိမ့်ပြီပလဲလုံးပေါ်မှာပလဲအမိတ်ဆိုတဲ့စာလုံးလေးထွင်းထားတာကိုတွေ့မြင်လိုက်တဲ့အတွက်ကြောင့်သာဖြစ်ပေတယ်။ဒါပေမဲ့ချက်ချင်းပဲစေရီကြီးကတစုံတရာမဖြစ်လျက်နဲ့မျက်နှာကိုအတက်နိုင်ဆုံးချိုသာစွာပြောလိုက်တယ်။ဒီမှညီမပလဲရပြည်တံပလဲရတနာတလုံးဖြစ်နေပါတယ်။လျံငွေ9000နဲ့ပေါင်းနိုင်မယ်ဆိုတော့ဟုတ်နိုင်ပါမလား။ကျုပ်ပလဲတန်တယ်ဆိုရင်ပြီးတာပဲ။ကျုပ်ကလျံငွေ9000ပဲလိုချင်တာ။ဒါပေမဲ့လျံဝင်9000ဆိုတာနည်းနည်းတော့မဟုတ်ပါဘူးเนาะ။ဒါဖြင့်ခမရအပေါမခံနိုင်မို့လို့ဆိုလိုတာလား။အိုးအဲ့လိုမထင်ပါနဲ့ညီမောင်ရဲ့ဒီသဘောမျိုးပြောတာမဟုတ်ပါဘူးလေ။ညီမောင်ရဲ့ပစ္စည်းတန်ဖိုးကအများလုံးအားကြီးတဲ့အတွက်ဦးတယောက်တည်းနေနဲ့မဆုံးဖြတ်ရဲလို့ပါ။ဒါကြောင့်ဦးရရဲ့တထေကိုပြအဆုံးဖြတ်ခံယူပြရစေလို့ပြောချင်ပါတယ်။ကောင်းပြီလေ။ဒါလို့ဆိုရင်ခမရတို့တထေကိုပြကြည့်ပေါ့။
ညီမောင်နေနဲ့ဥပြောင်းအောင်လက်ခံတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီကညီမောင်ထဲဝင်ထိုင်မအောင်ရှင်ရွေးချမ်းလေးပါလေးတောက်ပြီးခဏဆောင်ပါ။အခုပဲဥရိုတတိကိုအခေါ်လွှတ်လိုက်ပါမယ်။ဆရေကြီးကကောင်တာထိုင်ကုန်ဘဝနေဆင်းလာပြီးကောင်တာတကားကိုဖွင့်ပေးလိုက်တော့တာ။ပြီးရင်နောက်ပလဲဆွဲချိုးကိုပါလူရွယ်ကိုပြန်ပေးလိုက်တယ်။ညီမောင်ပြည့်စီကိုပြန်ယူထားလိုက်ပါအောင်ကွယ်။ဥရိုရဲ့တတိရောက်လာတော့ညီမောင်ကိုယ်တိုင်ပြတာပြီးတော့စကားပြောကြပေါ့နော်။ဒလုံးနဲ့အတွင်းကန်းကိုဝင်သွားပြီးတော့ခဏကြာတဲ့အခါမှာတတိယတောင်တကားဘက်မှာနေတယ်ကွယ်ဆရေလေးကိုအခုပဲလှမ်းလိုက်ပါပြီတိတ်မကြပါဘူးခဏဆောင်ပါနော်ညီမောင်ကျေးဇူးတင်ပါတယ်ဦးလေးဒါနဲ့စကားမဆက်ညီမောင်ရဲ့နာမည်ကဘယ်လိုခေါ်သလဲကွယ်အမျိုးနွေရရောစုံမျိုးနွေရပါကျုပ်ကကျင်ကျိုးဒေတာပါဩကျင်ကျိုးဒေတာတိတ်ကုန်နေလို့ကောင်းတဲ့ဒေတာတစ်ခုပဲကွယ်လူရွယ်ကခွန်းတုံစကားတစုံတရာပြန်မပြောပြောင်းတုံပြုံအောင်လုပ်နေတာလူရွယ်ကဆရေကြီးနဲ့အလာပါတလာပါစကားတွေပြောလို့ဟန်မရှိဒါအောင်အကင်းပါလာတဲ့ဆရေကြီးကလည်းရိတ်စားမိပါတယ်။ဒါပေမဲ့ရှေ့ဆက်ပြီးတော့စကားတစုံတရာမပြောဆိုတော့ဘဲနဲ့ဇပွဲပေါ်မှာစေးတံကိုကောက်ယူလိုက်တယ်။လူရွယ်ကကောင်တာတွင်ဇပွဲမှာငိန်သက်စွာထိုင်နေပြီးအပေါင်ဆိုင်တစ်ထည်ကိုငန့်လင့်နေတော့တာ။ကိုတရာညံ့ချက်ကြတဲ့အခါမှာတော့အပေါင်ဆိုင်တွင်ကိုလူရွယ်တယောက်တုတ်တုတ်ပြပြဝင်ရောက်လာပြီ။ဆရေကြီးပြစ်စည်းပေါင်ချင်တဲ့သူကဘာလို့လဲ။သူလား။အေးဟုတ်တယ်။သူကကျင်းချိုးဒေတာလူပဲကွယ်။ဟရိယာမိတ်ဆွေကဥရောတထေကြီးရဲ့လူယုံတော်ပါကျဲစီဆုံးလို့ခေါ်တယ်ဘယ်ကိစ္စမဆိုတထေကြီးကကျဲစီဆုံးပဲသူ့ကိုစားဆေးလို့ဆောင်ရွက်စီတယ်ကွယ်တွဲဆောင်တည်ကြရတာဝမ်းသာပါတယ်ကျွန်တော်ကတထေရဲ့ဆေးလို့ချက်ရညီမောင်နဲ့လာရောက်တွဲဆောင်ခြင်းဖြစ်ပါတယ်ကျုပ်ကပြည့်စည်လာပေါင်တာပါကျဲဆောင်စီကလူရယ်ပြောလိုက်တဲ့စကားရဲ့အထိပ္ပယ်ကိုနားလေသဘောပေါက်တဲ့အတွက်ဟက်ခနဲတစ်ချက်ရေမောလိုက်ပြီးတော့ဟုတ်ပါတယ်ညီမောင်ပြောတာကိုနားလေပါတယ်အခုညီမောင်ပေါင်တန်းနဲ့ပြည့်စည်တန်ဖိုးကများနေတယ်ဒါကြောင့်တထရသူနဲ့လာရောက်တွေ့ဆုံပြီးတော့စကားပြောပါလို့ညီမအောင်ဖိတ်ခေါ်ခိုင်းလိုက်တယ်လေ။ဒါကြောင့်ကျွန်တော်နဲ့တူတထရရဲ့အင်ဂီဟာကိုလိုက်ခဲ့ပါလို့ညီမအောင်ဖိတ်ခေါ်ပါရယ်။ကောင်းပြီလေ။ကြောက်လိုက်ခဲ့ပါမယ်။အခုမှပဲစရေးကြီးကဘဝင်ကြသွားဟန်တူပါရယ်။ပြုံးကရေကနဲ့စကားဝင်ပြောလို့တော့တယ်။ကောင်းနေကောင်းနေညီမကိုယ်တိုင်လိုက်သွားတော့တထရနဲ့တွေ့ပြီးရေးရေးလေးလေးပြောချင်တာကိုတခါလေးပြောလို့ရတာပေါ့ကွယ်။ကဲဒါလို့ဆိုကျွန်တော်တို့သွားကြစို့။ကျဲစိတ်ဆောင်ကလည်းပြောပြောဆိုဆိုနဲ့ရှေ့ရနေထွက်သွားပြီးပစ္စည်းပေါင်နာမဲ့လူရဲကလည်းကျဲစိဆောင်ရနောက်ကနေလိုက်ပါသွားလေတော့တယ်။အိမ်ကြီးတန်ရှိကိုရောက်မှာတော့ကျဲစိဆောင်ကရုတ်တရက်တုံကနေရလိုက်တယ်။လူရဲကသူ့ရဲ့နောက်တော်တော်ဝေးမှာကြံရစ်ခက်လိမ့်မယ်လို့သူကတွေးတာ။လူရဲကသူ့ရဲ့နောက်နာပေနှဲငယ်ကွာမှာရောက်ရှိနေတာကိုမြင်လိုက်ပြီ။မိမိကရှောင်းလင်တိုင်းသမားတယောက်ကိုဖို့ပညာစွမ်းလည်းကောင်းမွန်နေ။မိမိကိုတန်ယုံတန်ယုံလူကလိုက်မြင်ရခဲရင်နေ။အဲ့ဒီသူရဲကမိမိရဲ့ခြေလမ်းကိုအမိလိုက်နိုင်ခဲ့တယ်။သူ့ရဲ့ကိုဖို့ပညာစွမ်းကမိမိထက်မင်းနည်းနဲ့မှအောက်မချနိုင်ကျဲစီဆောင်ကဒလုံတွင်းနဲ့ရေမောလိုက်တယ်။ကဲရောက်ပြီညီမောင်ဒီအိမ်ကြီးပါပဲ။ရွှေပြားအိုးကြီးဟာအဲရီကြီးဟာကြီးရဆိုရင်တော့အဆောင်အသွေးတွေတွေနဲ့ခန္ဓာကြီးကျယ်လာတဲ့အိမ်ကြီးတစ်ဆောင်ဖြစ်တယ်ဆိုတာတွေ့မြင်ရပြီ။သူတို့ကဝန်းကျင်တွင်ကိုဝင်ရောက်ကြပြီးအိမ်ကြီးရဲ့အဝယ်တကမာကြီးကိုရောက်တော့တကမာကြီးနှစ်ချက်ကအသက်ဖွင့်တာပြီးဖြစ်တာကိုတွေ့မြင်လိုက်ရပြန်ပါတယ်။ဒီအိမ်ကြီးဟာတော့နာမည်ကျော်ရွှေပြားအိုးကြီးဟာသာဖြစ်ပေးတယ်။ဆရာကြီးကအနောက်ဘက်ဆောင်ဘန်းဝင်ရင်ထဲမှာစောင့်နေပါတယ်။ဆရာတို့ရောက်လာပြီဆိုရင်တော့အနောက်ဘက်ဥယျာဉ်ဆောင်လိုက်ခဲ့ဖို့မှာကြားသွားပါတယ်ခင်ဗျာ။အစိမ်းရဝတ်ဆောင်ဝတ်တဲ့လူတယောက်ကအယုဒေပေးပြီးတော့ပြောကြလိုက်ခြင်းဖြစ်ပြီးတယ်။ကျဲစိတ်ဆောင်ကခေါင်းတစ်ချမ်းငိမ့်ပြီးအနောက်ဆောင်ကိုထပ်ပြီးတော့သွားလီတော်တယ်။အော်မင်းတို့ရောက်လာကြပြီ။အဲ့ဒီပုဂ္ဂိုလ်ကြီးရှေ့မှာခြေဆောင်ရက်ကျဲစိတ်ဆောင်ကအယုဒေပြုတ်လိုက်ပြီးရဲ့နောက်လူရဲ့ဘက်ကိုလှည့်ပြီးတော့ပြောလိုက်တယ်။ဒီကညီမဟုတ်လားကျွန်တော်တို့ရဲ့တထေးကြီးပါပဲ။လူရွယ်ကချက်ချင်းမဲ့ကိုကိုညို့အညို့သေးပေးလိုက်ပြီးတော့ဆရာကြီးခင်ဗျာဆရာကြီးရဲ့ကုံတရုံကျွန်တော်ချားပူတာတတော်ကိုကြားခဲ့ပါပြီအခုမှပဲဆရာကြီးကိုလူကိုယ်တိုင်တွေ့ဆောင်ခွင့်ရခဲ့တဲ့အတွက်အထူးပဲဝမ်းမြောက်မိပါတယ်ခင်ဗျာဆရာကြီးခင်ဗျာပျက်စီးပေါန်တယ်လို့တဲ့မိတ်ဆွေကဒင်းကြီးတော်မောင်ပါပဲသူကစုံမျိုးနယ်တွေရဖြစ်တယ်ဆိုတာသိရပါတယ်အထူးဧည့်တယ်ပါလားကဲထိုင်ကြထိုင်ကြဒူမောင်ရဲ့နာမည်ကဘလို့ခေါ်တလေခွေကျွန်တော်နာမည်စိုးကြည့်တာမှာကျမရဲ့အရက်ဒေတာရောကျင်းကျိုးဒေတာပါဆရာကြီးကျင်းခိုင်ထိုက်ကခေါင်းတဆက်ဆက်ညှိလိုက်ပြီဒီရတူမောင်ကပလဲတလုံးပေါင်နှံကျင်တယ်လို့သိရတယ်လျံငွေ9000လိုကျင်တယ်လို့လည်းပြောတယ်နော်ဟုတ်သလားကွယ်စုကြည့်ဟောင်းဟုတ်ပါတယ်ခင်ဗျာတူမောင်ရဲ့ပလဲကိုပြဆမ်းပါဦးကြုတ်ကြည့်ပြစီကျင်းခိုင်ထိုက်ကပလဲကိုထောင်ရင်းနဲ့လှန်လှန်လိုက်တယ်စုကြည့်ဟောင်းကလည်းချက်ချင်းပင်သူ့ရဲ့ရင်ပေါင်းအင်ဂျီအိတ်တွေမှာပလဲလုံးကိုနှာယူကန်းလဲနေတဲ့ဆရာကြီးကျင်းထိုက်ခိုင်ရဲ့လက်ထဲကိုထည့်ပေးလိုက်တော့တယ်တူမောင်ကိုကြောက်တစ်ခုလောက်မေးစမ်းကြတယ်တူမောင်အဖြေပေးမလားဆရာကြီးကဘာများမေးချင်လို့ပါလဲမေးမှသာမေးပါခင်ဗျတူမောင်ကပလဲလုံးရဲ့ဇင်းမြေအကြောင်းသိရဆိုရင်တစ်စိတ်လောက်ပြောပြပေးပါလား
ဒီပစ္စည်းကကျွန်တော်တို့ဘိုးဘွားပိုင်အမွေနဲ့ထည့်ရပစ္စည်းတစ်ခုပဲလေဘိုးဘွားပိုင်အမွေနဲ့ပစ္စည်းဟုတ်လားတူမဒါဖြစ်ရင်တူမရဲ့ဖခင်နာမည်ကိုတစ်စိတ်လောက်သိပြရစေဆရာကြီးကကျွန်တော်ရဲ့အဖေနာမည်ကိုမင်းနေတာဒီပလဲလုံးနဲ့ဘယ်လိုများပတ်သက်နေလို့လဲအိုးကျောက်ကဒီသဘောနဲ့တူမကိုမင်းမိတာမဟုတ်ပါဘူးကျောက်တိတ်ကျန်လုံးမင်းမိတာပါဒါနဲ့မစီမဆိုင်မဲမေးရပါအောင်မေးတူမောင်ကဓာတ်လက်နဲ့ဆောင်ထားပုံထောက်တော့တိုင်းလောက်ကသာတယောက်လို့ထင်ပါရဲ့ဟုတ်ကဲ့ကျွန်တော်တိုင်းလောက်ကတွေဝင်လာတာသိမကြသေးပါဘူးဗျာတူမောင်ရဲ့မိဘဘိုးဘွားကလည်းတိုင်းလောက်ကသားတွေပဲထင်နေနော်မဟုတ်ပါဘူးကျွန်တော်မိဘနှစ်ပါးစလုံးကတိုင်းပညာမတက်ကြပါဘူးကျွန်တော်တယောက်ကသာဆရာကြီးတဦးထံမှာတိုင်းပညာသင်ကြားတက်မြောက်ခဲ့တာလေအော်တူမောင်ရဲ့ဆရာသမားနာမည်ရောဘယ်လိုခေါ်တလဲကွကျုံမသိနိုင်ဘူးလားကျွန်တော်ရဲ့ဆရာကြီးရဲ့ဘွဲ့နာမည်မရှိပါဘူးပြီးတော့သူ့နာမည်ကိုလည်းလူသိမခံဘူးဒါကြောင့်ကျွန်တော်ပြောမပြနိုင်တာခွင့်လွှတ်ပေးပါခင်ဗျာတူမောင်ဆရာသမားကလူသိရှင်ကြားနာမည်မကျော်ကြားလို့တဲ့ထိုးကြတဲ့တိုင်းသမားတယောက်ဖြစ်ရမယ်ဆရာကြီးခင်ဗျကျွန်တော်တို့ရဲ့ဘိုးဘွားပိုင်ပလဲလုံးနဲ့ပတ်သက်ပြီးတော့ဇင်းညအစဉ်အဆက်ကိုမေးမြန်းနေတာကပလဲလုံးကိုစိတ်ဝင်တစားရှိနေလို့လားဒါမှမဟုတ်ရင်တန်တရားစိတ်ညာဝဲနေလို့လားခင်ဗျဟုတ်ကဲ့တူမောင်ရဲ့အထင်မမားလိုက်စမ်းပါနဲ့ကျောက်ကတူမောင်ပလဲလုံးနဲ့ပတ်သက်ပြီးတော့တူမောင်ပေါ်မှာရုံမားတန်တရားစိုးစင်းမြမရှိဘူးဆိုတာတူမောင်ယုံကြည်စေချင်တယ်လေကျွန်တော်ကဆရာကြီးမေးသမားတွေကိုအမှန်တိုင်းဖြေကြပါတယ်ကျွန်တော်ကိုလည်းကိစ္စတစ်ခုလားမေးမြန်းခွင့်ပြုစေချင်ပါတယ်ဆရာကြီးကျွန်တော်ကိုဖြေချပေးနိုင်မလားအေးပါလေဘာများမေးချင်လို့လဲဆရာကြီးအနေနဲ့ကျွန်တော်ပလဲလုံးနဲ့အလားတူတဲ့ပလဲလုံးကိုမြင်ဘူးလိမ့်မယ်လို့ယုံကြည်ပါတယ်တရားတူမောင်ကတိုင်းလောကသားတယောက်ပဲမလားဒီတော့တိုင်းလောကမှာထူထူဆန်းဆန်းဖြစ်ပျက်နေတဲ့ပလဲအမိတ်ဆိုတာကိုတူမောင်ကြားဖို့မှာပေါ့ဟုတ်ကဲ့ဆရာကြီးကျွန်တော်ကြားဖို့ပါတယ်ကျွန်တော်အခုခိုင်ဖုံးမျိုးလောက်ရလာတယ်ပလဲမဲကိုမြင်ကျင်တွေ့ကျင်လို့ပါဆရာကြီးဒါဖြင့်ပလဲမဲကိုတူမောင်တွေ့ပြီးပြီလားအဲ့ဒီပလဲမဲကိုဆရာကြီးကပြနိုင်မပြနိုင်ဆိုတာကိုပဲကျွန်တော်မေးပြစီတူမောင်စကားအချင်းမျက်မရှိပါလားကျောက်စီမှာပလဲမဲဆိုတာမရှိပါလားဆရာကြီးခင်ဗျာကျွန်တော်ခီးထွက်လာတော့ကရှောင်းလင်ကျောင်းကစေးသမားတော်ကြီးစေးတော်ပညာရှင်ပျောက်ဆုံးသွားတယ်လို့ကြားခဲ့ရတယ်သူ့ရဲ့အိမ်ယာပေါ်မှာပလဲမဲနှလုံးကိုတွေ့ရတယ်လို့ပြောတယ်လေရှောင်းလင်ကျောင်းကတာဝန်ရှိပုဂ္ဂိုလ်တွေကအဲ့ဒီပလဲမိတ်နှစ်ကိုဆရာကြီးဆရာတဆင်ပြည့်ရတယ်လို့သတင်းစပြီးတော့ကြားခဲ့မိတယ်။ဒီသတင်းကအပြင်းပြေသတင်းစကားတော့ဟုတ်နိုင်မယ်မထင်ပါဘူးဗျ။ဒီသတင်းစကားကိုတူမောင်ရဲ့ဆရာသမားပြောလိုက်တာမလား။ဒီတိုင်းဆိုရင်တော့တူမောင်ရဲ့ဆရာသမားကတိုင်းလောကမှာဖြစ်ပေါ်နေတဲ့သတင်းစကားမှန်သမျှကိုသိနိုင်စွမ်းတဲ့ပုဂ္ဂိုလ်ကြီးတူလျှို့ဝှက်နေတဲ့အစင်းမြတ်တိုင်းသမားကြီးတူဦးသာဖြစ်လိမ့်မယ်ကွ။ဒီတော့ပြန်ဆိုပါစေဆရာကြီးကျင်းခိုင်ထိုက်ကတိတိပပဝန်ခံပြောဆိုခြင်းမပြုတော့လေတွေ့ဝိုက်တော့အဖြစ်အဲ့ဒီတဲ့စကားတွေကမှန်ကန်ကြောင်းအရေးမှပြောဆိုနေတော့တယ်ကျွန်တော်ရဲ့ဆရာသမားကဆက်ဆုခြင်းနဲ့အချင်းရှိသူတူပါသူကဟိုစရာလဲဆက်ဆုခဲ့တယ်အခုလဲဆက်ဆုတယ်နောက်ကလည်းဆက်ဆုဆုဆုလုပ်နေအောင်ပါပဲလေတူမောင်ရဲ့ဆရာသမားကဘာလုပ်လဲဆိုတာပြောစမ်းပါဦးကျွန်တော်ဆော့ဆော့ဆရာကြီးကိုပြောပြပေးပြီပဲကျွန်တော်ရဲ့ဆရာသမားမှာဘွဲ့နာမည်မရှိပါဘူးလို့ကျွန်တော်အစီရင်ခံပေးပါပြီတကယ်လို့ဆရာကြီးသိကြတယ်ဆိုရင်လေကျွန်တော်တိုင်းပညာလက်ရည်ဇက်စွမ်းတွေကိုစမ်းသပ်ကြည့်ရှုပြီးတော့ကျွန်တော်ဆရာမိသူမိဘဖြစ်တယ်ဆိုတာအဖြေရှာကြည့်ပါလို့တိုက်တော်မရစေဒါလို့ဆိုရင်တော့တူမောင်လာခင်ကိစ္စကလေပလဲပေါင်နံမို့ကိစ္စမဟုတ်တော့ဘူးပေါ့လေဟုတ်ရဲ့လားတူမောင်ဆရာကြီးကရောကျွန်တော်ရဲ့ဇင်းမြစ်ကိုပဲမေးနေတော့ကျွန်တော်ရဲ့ပလဲပေါင်နံရဲ့ကိစ္စကိုစိတ်ဝင်တစားမရှိဘူးဆိုတာဟုတ်တယ်မလားဗျဒီမှာတူမောင်မင်းရဲ့စကားကကျုပ်ကိုမလေးမခံပြောသလိုဖြစ်နေပြီကျွန်တော်ရဲ့ဆရာသမားဘယ်သူမှအရေးမထားပါဘူးပြောစရာရှိရင်အမှန်တိုင်းပြောတတ်တယ်ကျွန်တော်ကတဦးတည်းသောတပည့်တယောက်ပါဒါကြောင့်ကျွန်တော်ဟာကျွန်တော်ဆရာအတိုင်းဟုတ်တယ်မှန်တယ်ကိုရဲရဲပြောပါတယ်ဒီအတွက်ဘယ်သူမှအရေးမထားမိခဲ့ပါဘူးဗျာကောင်းပြီလေတူမောင်ရဲ့ဆရာကိုကျုပ်ကသိကြနေရမှန်ပဲဒီတော့တူမောင်အကြံပေးတယ်လို့လက်ရည်လက်သွေးကိုမြင်ရမယ်ဆိုရင်တော့ကျုပ်အနေနဲ့သိနိုင်မှာပါတူမောင်ကပလဲမပါမှုကိစ္စနဲ့လာခဲ့တာမဟုတ်ဘူးဆိုရင်မင်းပလဲကိုမင်းပြန်သိမ်းလိုက်တော့အဲ့ဒီမှာစုတ်ကြည့်ဟောင်းကဇပွဲပေါ်မှာပလန်းကိုလှမ်းယူလိုက်ပြီးရေမောင်းအင်ဂျင်တွင်ကိုထည့်လိုက်လေတော့တယ်။ဆရာကြီးကျင်းခိုက်ထိုင်ရဲ့မျက်လုံးစုံကအယောင်နဲ့တစ်ဖြက်ဖြက်လန့်နေပြီ။စီဆုံးကျွန်တော်ရှိပါတယ်ခမ။ဟော်ရီတူမောင်ကသူ့ဆရာရဲ့ပညာစွမ်းကိုပြသလိုတယ်ထင်တယ်။မင်းသူနဲ့၄ပါးကွာလောက်လက်ရည်လက်စွမ်းဖြင်ပြိုင်ကြည့်လိုက်စမ်းပါ။ဒါမှသူ့ဆရာဘယ်သူလဲဆိုတာကြောက်ခံမနိုင်ပါဘော။ဟုတ်ကဲ့ဆရာကြီး။ဆရာကြီးမိတ်တိုင်လက်ရည်စမ်းကြည့်လိုက်ပါမယ်ဗျ။ကဲဒီကညီမောင်ကလည်းရလက်သွေးစမ်းချက်တပါဆိုရင်လေအိမ်ရှိမြေကွက်လာမှာတွားရောက်ရှင်ပြန်ချရအောင်အပြင်မှာဆိုတော့နေရာကျကျဝန်းနဲ့ရှင်ပြန်လို့ရတာပေါ့ဒီမှာနောက်တော့တိုင်းသမားတယောက်ကနေရာဒေတာနဲ့လက်နဲ့ရွေးမနေရဘူးညင်းပေါ်မှာပဲဖြစ်ဖြစ်မြေပေါ်မှာပဲကြကြဓာတ်လန်လန်နဲ့မရွေးစရန်ကြုံကြိုက်တယ်လို့ရှင်ပြန်ထုတ်တတ်ရတယ်လေ
နေရာကျဲမဲ့မဲ့ကျွန်တော်တို့ကဒီမှာရှင်ပြိုင်ကြမယ်ဒါမှလဲဆရာကြီးကကျွန်တော်ရဲ့လက်ရည်လက်စွမ်းကိုမျက်ဝါးထန်ထန်လက်တွေအကဲခဲလေ့လာနိုင်မယ်မဟုတ်ဘူးလားဆရာကြီးကောင်းပါပြီညီမောင်စန္ဒာတိုင်းဒီမှာပဲပြိုင်ပါမယ်ကဲပြောနေရကြပါတယ်ညီမောင်ကပဲစတဲ့လက်စွမ်းပြပြီးတော့ကျွန်တော်ကဘယ်တော့ငါမှသူတစ်ပါးအောင်စပြီးတော့မတိုက်ခိုက်ပါဘူးတိုက်လည်းမတိုက်တတ်ဘူးလေဒါကြောင့်နောင်တော့ကစတဲ့မှာစောကြည့်ဟောင်းရဲ့အပြောဆိုဟန်ပန်အမှုရာတွေကတဖက်လူကိုလုံလုံလျားလျားဂယုံမဆိုင်အလေးမထားတဲ့ဟန်ကျဲစီဆောင်ကဆရာကြီးကျဲခိုက်ထိုင်ရဲ့တပည့်ရင်တယောက်ပြီးတော့ညာလည်းရုံဖြစ်ပြီးတယ်သို့တော့ဒေါသကိုမြို့သိမ်းထားလိုက်ပြီးသူကအတတ်နိုင်ဆုံးပြုံးပြပြီးတော့ကဲပါလေကျွန်တော်ကပဲစတယ်မမေဒလူဆိုကတိုင်းပြိုင်ပွဲကိုစတယ်လေတော့တယ်ဟဲ့စီဆောင်နေအောင်ဆရာကြီးဘာများပြောမလို့လဲခင်ဗျဒီတန်ငယ်ကအဝေးရလာတဲ့ဧည့်သည်တယောက်ပဲသူနဲ့ရှင်ပြိုင်တဲ့နေရာမှာလက်ထွက်မပြင်းစင်နဲ့နော်ဒါပဲဟုတ်ကဲ့ဆရာကြီးဆရာကြီးရဲ့မိမချတိုင်းလိုက်နာပါမယ်ခင်ဗျာကဲညီမတတိထပြီးတော့ကောက်ွယ်ပြီးတော့ဒလုဆိုကစတင်ပြီးတော့တိုင်းပြိုင်ကြလေတော့တယ်ညီမရဲ့လက်စွမ်းလက်စားကတော့အထူးပဲကောင်းပေါ်ပါလေကွယ်ကျဲစီဆောင်ကထုတ်ဖို့ချေကျူးလိုက်ရင်နဲ့စိုးကြီးဟောင်ချံကိုခုံလွှားပြန်ပြီးတော့တံပြန်တိုက်ခိုက်လိုက်တယ်သူအတုံးပြုတ်သွားတဲ့တိုင်းခွက်ကငကားပန်းတိုင်းခွက်ဆန်းတစ်ခုမှဖမ်းချုပ်လေတိုင်းခွက်တာဖြစ်တယ်ဆိုတာသိရပြီ။ဆရာကြီးကျင်းခိုက်ထိုက်စိတ်ကူးမိတယ်။ "तू ကအဖိုးရဲ့တပည့်ရင်းတယောက်ဖြစ်နေမလား"ဒါလို့တွေးလိုက်တာ။စိတ်ဆောင်ရလိုက်တော့မင်းသူနဲ့မရှင်နဲ့တော့မင်းသူ့ကိုမရှင်နိုင်ဘူး။ကျဲစိတ်ဆောင်ကကျင်းခိုက်ထိုက်ရဲ့ဟန်တာအမိတ်ပေးချက်ကိုမဖီဆန်ဝင်။သို့တော့သူ့ရဲ့စိတ်အတွင်းမှာတော့အခဲမကြီး။နောက်တစ်ချိန်ရှင်ပြိုင်ကြည့်ချင်သေးတာ။ "गे ညီလေးအေးအေးသာသာထိုင်ပါအောင်"အမှန်စင်စစ်တော့ဆရာကြီးကျင်းခိုက်ထိုက်ကစောကြီးဟောင်ပေါ်မှာခင်မင်ရင်းနေမှုပို့ပြီးတော့ထားရှိတယ်မှာပေါ်လွင်သွားလိတော့တယ်လက်ရည်လက်သွေးစမ်းသပ်ပေါ်လျတော့ပြီးဆုံးသွားပြီကျောင်းညီလေးကိုတခုမေးချင်တယ်ညီလေးကအဖြေပေးမလားအကိုကြီးကဘာများမေးချင်ပါသလဲမေးချင်တာဒါမေးပါခင်ဗျာကျောင်းမေးချင်တာကညီလေးရဲ့ဆရာသမားအဖိုးကြီးတယောက်များဖြစ်မလားလို့ကျွန်တော်စောစောကလေးကအကိုကြီးကိုပြောပြပါပြီဗျာကျွန်တော်ဆရာသမားသူ့ရဲ့နာမည်ကိုလူသိမခံလို့ပါဘူးအကိုကြီးရောကျွန်တော်ရဲ့ဆရာသမားနာမည်ထောက်ဖို့မပြောပြနိုင်တာကျွန်တော်အများကြီးကိုဝမ်းနေပါတယ်စိတ်မရှိပါနဲ့လို့ကျွန်တော်ထပ်ပြီးတော့တောင်းပန်မရစေညီလေးမပြောနိုင်လဲကိစ္စမရှိပါဘူးလေအတင်းကြမမေးလို့တော့ပါဘူးညီလေးရဲ့အခုညီလေးတီကိုရောက်လာတာပလဲမဲကိစ္စပေါ့လေဟုတ်လားကောင်းပြီလေဒီတော့ကညီလေးရအကျိုးကြောင့်တော့တိတ်တိတ်ချာချာပြောပြအောင်ပါပေါ့မဟုတ်ဘူးလားညီလေးရဲ့အကိုကြီးရောကျွန်တော်ပြောပြနိုင်တယ်မြောင်အမှန်တိုင်းပြောပြပါမယ်ကျွန်တော်ရဲ့မိခင်ကမနေ့ကပျောက်ဆုံးသွားခဲ့ပါတယ်ညီလေးရဲ့မိခင်ကတိုင်းလောကသားတယောက်ပဲလားကျွန်တော်မိခင်ကတိုင်းပညာမတတ်ပါဘူးတိုင်းပညာမတတ်ဘူးဟုတ်လားတယ်လက်ထူးဆက်ပါလားဒါလို့ဆိုရင်ညီလေးမိခင်ပြောင်းဆုံးမှုကပလဲမိတ်နဲ့ပတ်သက်နေရလို့ညီလေးကယူဆလို့လားအမှန်ပြောရမယ်ဆိုရင်ကျွန်တော်နေနေရတော့မတွေးတတ်အောင်ပါပဲကျွန်တော်ဆရာသမားပြောတာကတော့ရှောင်းလင်းကျောင်းတော်ကြီးကတမားတော်ကြီးစေတောင်းပညာရှင်တယောက်ပြောင်းဆုံးသွားတော့ကသူ့ရဲ့အိမ်ယာထဲမှာပလဲမိတ်နှလုံးကြံ့ရစ်ခဲ့တယ်လို့ပြောတယ်လေအခုကျွန်တော်ခိုင်ဖုံးမြို့လာခဲ့တဲ့အကူကြီးစီကပလဲအမိန်အမှတ်နဲ့ကျွန်တော်ရဲ့ဘိုးဘွားပိုင်ပလဲကိုတိုက်ဆိုင်ဆက်ဆေးကြည့်လိုက်တဲ့အတွက်ပါပဲ။ဘလို့များတိုက်ဆိုင်တူညီချက်တွေရှိနေမလဲဆိုတာကျွန်တော်သိချင်လို့ပါကိုကြီး။စေးတော်ဆရာကြီးပြောင်းဆုံးသွားတဲ့တရင်ကိုရှောင်းလင်းကျောင်းတော်ကလျှို့ဝှက်ထားပါတယ်။တရင်ကတိုင်းလောက်ကနေပြန်ပွားသွားခြင်းလည်းမရှိသေးပါဘူး။အေးဒါပေမဲ့ညီလေးရဲ့ဆရာသမားညှော်ကြားစေလွန်မှုနဲ့လာခဲ့တယ်ဆိုတော့ကျုပ်ကလည်းမဖုံးကွယ်တော့ပါဘူး။စေးတော်ဆရာကြီးပြောင်းဆုံးသွားပြီးတဲ့နောက်သူ့ရဲ့ခန်းထဲကပလဲအမှန်အမှတ်နဲ့အဲ့တလုံးကပဲအမေရိကန်ရရှိခဲ့ပါတယ်။ရှောင်းလင်းကျောင်းတော်ကတိုင်းသမားတွေကတိုင်းလောကမှာလှုပ်ရှားမှုနေတယ်လေ။ဒါကြောင့်ရှောင်းလင်းကျောင်းတာဝန်ရှိပုဂ္ဂိုလ်တွေကဒီကိစ္စကိုစုံစမ်းစစ်ဆေးပေးဖို့ကျုပ်ကိုတာဝန်ပေးရခဲ့တယ်။အဲ့ဒီပလဲအမိန့်နှစ်ကိုလည်းကျုပ်စီကိုပေးလိုက်တယ်။အခုကျုပ်စီမှာရှိတဲ့ပလဲအမိန့်နှစ်ကိုယူသွားလိုက်ပါဦး။မကြခင်မှာပဲဆရာကြီးကျင်ခိုက်ထိုင်ကအထုပ်လေးတစ်ထုပ်ကိုလက်ထဲမှာကင်အခန်းအတွင်းမှာပြန်ထွက်လာလေတယ်။ညီလေးဟုတ်တာကတော့ပလဲမိတ်နှစ်ပဲလေပြီးရင်တော့ပလဲမိတ်နှစ်ကိုတေချာစွာလေ့လာဆက်ဆီကြည့်လိုက်တယ်သူရဲ့ဘိုးဘွားပိုင်ပလဲနဲ့တိုက်ဆိုင်ကြည့်ရှိကြည့်စုရပလဲလုံးရဲ့အရွယ်စားကအနှဲငယ်ကွာခြားဒီမှာလွယ်ပြီးအားလုံးကအတူတူပင်ဖြစ်ပြီးတယ်ရွှေကျိုးကွင်းဆက်လေးမှာစတူညီနေခြင်းသာဖြစ်ပြီးတယ်အကိုကြီးဒီကိစ္စနဲ့ပတ်သက်ပြီးတော့သတင်းစာနာလေးများစုံစမ်းလို့မရနိုင်ဘူးလားညီလေးကညီလေးရဲ့ဆရာသမားစင်းမြစ်ကိုမပြောဘူးညီလေးရဲ့ဆရာသမားကခိုင်ဖုံးမျိုးကိုလို့ကျုပ်နဲ့တွေ့ခိုင်းနေကျုပ်တို့ရှောင်းလင်းတိုင်းသမားတွေကအရက်ဒေတာတော်တော်များများမှာအာမခံဌာနတွေဖွင့်ထားတယ်လေတွေ့ကြည့်မယ်ဆိုရင်ဌာနပေါင်း45ခုလောက်ရှိလိမ့်မယ်အခု3လလအတွင်းမှာအဲ့ဒီဌာနတွေကကျုပ်တို့ရဲ့ညီကိုရော်တွေနဲ့ဆက်သွယ်ပြီးပလဲအမိန့်နဲ့ကိစ္စအောင်စုံစမ်းခိုင်းထားတယ်
ทำไมแม่อคุที่รอเสียดาวเสียใจแทนซาดาวมาจ้าเดียวกว่าเจ้าหนี้เนี่ยจะคือรอเซนซามิเลยอคุยาบลูมยาเซนซามิโลเลยจ้ะยี่ลี่เอ๋มีฮะเสียนี้เป็นยาวมีจำยาวท่าตาลากว่าอคุยูจะนอนเปียบยาบีบาบก็ละจะนอนยังมีเก่งอ่ะตั้งโลกาตาเดียวมาเข้าเบาท่าเจ้าเสียนี้เป็นยาวเลยมาจำยาวเบาขมยาท่าเพี้ยเสียเป็นยาวยาวมาจำยาวพูลานยี่ลี่พาเสียเป็นยาวมาเลยมาจำยาวเบาแต่ลงซอยน่าเจอทุ่งซามาลาแต่ว่าอาจารย์ดูคู่กูโก้ท่าทรงเดียไม่ใช่เบเน่ยี่ลี่ยังมีเก่งอ่ะแพ้สิขอสาวตัวลีตาลากูยิ่งเปล่าจะนอนน้ำไม่ใช่มูพาตัวเล็กกูจีจะลงบ้านยี่ลี่ยังคุณตาลงตายแล้วก็มาพี่บอกแกเดี๋ยวพี่ยังจีต้องกูป้องสับปีรอต้องได้จีมีลาไปเลยทำไมแม่ยี่ลี่ยังไม่เกี่ยตายแล้วก็ตาจะอุ้มมาเข้าผู้อาศัยแล้วเนี่ยเป็นยานเนี่ยเสียเป็นยานเลยมาจับผู้ทำไมแม่ยี่ลี่ยังเสียตัวมากะเจ้าสิโอโลเปล่าไม่เนี่ยกิสาวสงสารใครเนี่ยทีรอยี่ลี่เสียตัวมาเนี่ยยี่ลี่ไม่เก็บยาวสมุกิสากะเปล่าไม่เนี่ยเนี่ยสั้นสั้นเนี่ยลูกทศธรรมยายเลยท่าเจ้าตายแล้วก็ตาจะยังมาห้องเลยกะจ้าเอริเอเมย์เนี่ยสั่นเวนี่เลยอยู่ซ้ายไอ้จังงูเจ้ากับพี่มีดาบะยี่ลี่แบบยังเส้นตาจีไรเลยเสียดาวตะมารอจีบยังส่งตัวไอ้หน้ามาตายแล้วก็เรียบยังยาเชนน่ะอู้อะไรแต่เชนเนี่ยมาแบบยังส่งตัวแกจ่าเลยมั้งล่ะเลี้ยงก็ยังยาเชนเนี่ยเสียช้างก็ยังยาเชนจีน่ะอู้ยังส่งตัวแกมัวสั่นสั่นเนี่ยไปเลยพาจังเลยสุดโรตัวนี้ยังแข็งด้วยมั้งเปล่าเอเมย์เนี่ยจะลงสีจะให้เขยมั้งล่ะทีรอหรือบอกกูเดียวทอมฮอลอเพื่อสิจะคือกูเย่จะสิเล่าสาวจะเดียร์หลุยซ่าไหนเนี่ยจะน้องมีเก็บยาส่งตัวรอบ้าจังเปล่าแม่เนี่ยก็มาท้าแกแต่เลยไม่ตีเบาสาวที่ห่างอ่ะสิเดียร์เล็บยันเนี่ยยิ่งอยู่ไรเดียร์ชักกูตีชิ้นเลยเขยมาเลยประตูมาเลยตีไหนมาไม่好ผู้แกยังแกเชนตาเลยตีไหนมาเพียบเลยเสียใจเจ้าไข่ไทยอ่ะสั่นเลยสุดหนุ่ยเนี่ยยาส่งตัวเลยได้เป็นยาเชนตั้งเจ้าตัวเนี่ยปัตตาบีรออาจารย์เนี่ยก็ดีสั่นลุยใหญ่เลยปลุกอาจารย์เนี่ยบ้าเลยเสียใจนั่นหมายถึงเช้าเอริอพยพไปสู่จ้าวาสุตัวเย่เฮจีเดปกุฏิอุติยากาเซมิเมทามาโมเย่มุเย่ไม่มีสิ่งไม่ได้เมตัวนี้เนี่ยพิลุมยาวท่าจ้าปัญญาเชนจิริโกพันสิขอสาวตัวบีเอริปกุฏิกูดาไคเมปียวแกไหนเนี่ยสิวพอสักไคเมจ้าโรอากาบกาเล่บีอดุยานเอชัดเชาบ่ท่าพี่เย่นาฬิกาสุราชพี่มาบ่เนาะเอริชักกูเล่พลุต้องตัดเลยสระไม่ใช่บ่าวกูจีเย่เนี่ยเช้าก็รอเช้ามาเลยเอริพยายามลุยยาปัญญาเชนจิริโอพันบีตัวเรียนนิปัญญาริโออาจารย์อารามานี่เนี่ยพอเท่าไหมปีรอเสียนิปัญญาเนี่ยมูไม่ไม่เหมาะสีปัญญาเชนน่ะอุ้ารอท้าบารอเลยเสียเราเสียจิโอพันสีตัวละก้าเปลือกจางยาสีไหนมาเล่กุยเจ้าตัวช่างเลี้ยงเจ้าก้าเสียเราตมารอจียาสุยเนาะจางจ้าลูกคนเดียวเสียพังสงบพินัยเนี่ยเสียเสด็จนิปัญญาจำยาทารีกุยเอริจางแดงเสียพี่เสียพ่อสาวปนิโอเสียจิยาอชูเลวว่าชาเกดาไปเลยเสียพี่เจ้าน้องพ่อสันนิปัญญาเยกุเลยเสียเราเสียใจจะอุริยาตาตีไหนเนี่ยทีรอเสียเราเสียใจโอ้พันมีตัวรากาเจ้าแดงเสียพี่เจ้านิปัญญาลุจันลุเว็บเชมาบ่ไอ้รอเสียเราเสียใจโอ้พันตัวรากาเจ้าแดงเสียพี่เจ้านิปัญญาลุจันลุเล็บเชมาบ่ไอ้รอสุยน้อยเลยห้องมาบ่เลยท่านเลยมากาที่เบาแล้วจะใช้สุยเสียจะคู่จุ้ยมีดีเลยพาเลสรอตัวว่าจะมีปัญญาเชนวิกาเสียปัญญาอันยมยมเนเลี้ยวไว้ตายใจปัญญาอสงสงโอโลเจนจำมาโมนิเลยเมย์ไอโลยีเวจะดุชิกเมย์ส่วนเย่เจ้าเทนอันเนเนยยากาตายปัญญาเฉลี่ยอันยาวมีเจ้าสงมาตีใจเลยเจ้าดูตัวซาดลุพิลาเกบิส่วนเย่ที่แรกดังลูกเบิกเอาเนพี่จีดคือแต่ลูกกามาปอบบาลามามองชามลุยบ่าวปลุกจำมีเลยกูจีเอริลูอาเวสุวารออเพื่อตาริกาจีเจเดอจันจีดคือกูพิลูพูดว่านิปัญญาเรียวสู้เจ้าหนีรับเชมาบ่แต่ว่าไอรีนี้ปัญญาริโกอต้องพิวปีลูเรียวเด็กขาไปเลยไหมแต่เราก็ตาเรียวเลยอันนี้ไปเลยไหมทายกันเลยไหมจะเราก็ลงมาแต่ว่าตาเลนจีสุรอไหมแม่มูรอไหมถ้าตีจับบับเชี่ยบอลาไหมกิสซาไปที่จันทมาริยาเต้กูมีอันนี้เลี้ยวเดย์ปลายเมย์เนี่ยดุยตามมาท้าเกลือส่วนใหญ่อาซาหน้าเราเส้นซาลุยันในมามองฟูกุยฮับปาริโกจีอ๋อจะใช่ยี่เลี้ยวจงมีพิอาเซียวยี่เลี้ยวบัวใบปลายเมย์เนี่ยในประเทศเซนี่เซนซากุยี่เลี้ยวเราตีท่าเลยตีตลับเปียบีบาลาจันโอตีอาตลับเปียบีอาเมซุยทีเปล่าแม่เนโกจันโอเงเซงกริยาจันโอเย่เลมาซวยทากิยาเรจันโอตลับเพตีบาเรกูจียี่เลียเสียตมาอ๋อไม่เปียบีอาลากุยจันโอโกียาเสฉิเลเฉิเชนจายด้วยจิซุตมาเรเนาะจันโอเปียกาเชนเจสวาโนซาบิอายุเดียบีอาทรักเคลีโดเร
စရာကြီးကျင်းခိုင်ထိုက်တာချက်ချင်းလက်ပြတားဆီးလိုက်ပြီးတော့ညီလေးခဏထိုင်ပါဦးကွယ်ညီလေးကိုကျုပ်ကိစ္စတခုပြောပြချင်သေးတယ်ဒီမှာညီလေးအကိုကြီးကဘာများပြောချင်လို့လဲစိတ်ချွမ်းနေကထန်ထန်းလုံနေလိန်လန်းနေကအဲအီးလောက်တော့နှစ်ယောက်ကတာမကပါဘူးတိုင်းလောကမှာအထက်တန်းကျတဲ့နှိပညာရှင်တဦးရဲ့မိသားစုရှိနေသေးတယ်ကွယ်ဘယ်သူများလဲကိုကြီးတတော်ကလုံမေဆိုင်ရွာပဲဒီမိသားစုတွေကတိုင်းလောကထဲမှာဝင်ရောက်လှုပ်ရှားခြင်းမရှိကြဘူးလေလူတည်နေကြတယ်ပလဲမိတ်နှစ်ဟာသူတို့မိသားစုအနောက်ရှင်မပေးသေးဘူးဒီတော့ညီလေးပဲအဲ့ဒီအိမ်အောင်စုတရိထာအကဲခက်ကြည့်လိုက်ပါဦးစိုးကြီးဟောင်ကဥကောင်းကိုတချမ်းညှိပြလူရဲ့အထုပ်ကိုပခုံးပေါ်ထမ်းဆရာကြီးကြဲခိုင်ထိုက်ထမ်းမှလှည့်သွားပြီးကြဲဆောင်ကထုံတန်းဆန်လာနေညီစိုးကြီးဟောင်ကိုအိမ်ရှိရောက်တည်ထိလိုက်ပို့ပေးတယ်ကြဲစိတ်ဆောင်ကထိုးကြီးဟောင်ကိုအိမ်ပြင်ရောက်မှနှုတ်ဆက်ပြီးဆရာကြီးကြဲခိုင်ထိုင်ထိုင်ကိုပြန်လာလေတော့တယ်ဆရာကြီးခမစိုးကြီးဟောင်ရဲ့ဇင်းမြက်ကမခေလာအောင်တော့ဆရာကြီးတို့ဘလို့မြင်ပါတလေသူ့ရဲ့တိုင်းကွက်တရာအတုံးပြုတ်သွားပုံကဒုရှောင်းလင်ကျောင်းရဲ့မူပိုင်ဖြစ်တဲ့ငကားမင်းဖန်တိုင်းကွက်12ကွက်ပဲကွာဒါပေမဲ့သူကတိုင်းပြောင်းပြန်အကွက်ဆန်းတွေကိုအတုံးပြုတ်သွားတယ်ဒီတော့ငါတွက်ကြည့်တယ်ဘာလဲဆရာကြီးဟိုလဝဲတိုင်းပြောင်းပြန်ဆရာကြီးကျဲဆောင်စီရဲ့စကားမဆုံးမီတွတ်လို့တန်းလန်ရက်လိုက်တယ်ဘာလို့လဲဆိုရင်တော့သူ့ကိုသူ့ဆရာကဥကောင်းကိုတချမ်းငိမ့်လိုက်ပြီးလှည့်ထွက်သွားတဲ့ကြောင့်ဖြစ်ပေလေတော့တယ်လွန်ခဲ့တဲ့အနှစ်90ကျော်ခန့်ကဖြစ်ပြီးတိုင်းလောကမှာလူရန်ခိုးဆိုးတဲ့အဆက်မြင့်တိုင်းသမားကြီးတို့ပေါ်ထွန်းခဲ့ဘူးလေအဲ့ဒီသူကဘာလို့လဲစိုးတွမ်းတော့တရားမဲ့တော့တိုင်းသမားတယောက်ပဲလားဒီလိုမှမဟုတ်ရင်အမှန်တော့ထိုးကြတဲ့တိုင်းသမားတယောက်လည်းဖြစ်ပြီးတယ်ဟုတ်ပါတယ်သူရဲ့လောက်ရက်တွေကအသွင်တစ်မျိုးနဲ့ထိုးထိုးကြကြရှိနေတာသူကကြွယ်ဝချမ်းသာတဲ့လူတွေရဲ့ပစ္စည်းဥစ္စာရတနာတွေကိုခိုးယူတယ်လူယူတယ်ခိုးဆိုးတိုက်ခိုက်လို့ရတဲ့ပစ္စည်းဥစ္စာတွေကိုစရဲသားအလုသမားလေသမားလောက်သားပြည်သူတွေကိုထောက်ပံ့နေ၊ကူညီတယ်၊ဝင်းကားတယ်၊ရည်ရွယ်ချက်ရင်းကတော့ကောင်းမွန်ပါတယ်။ဒါပေမဲ့လောက်ရက်ကတော့မှန်မှန်မကန်ဖြစ်နေတာ။တရားဥပဒေကိုဖောက်ဖျက်ရရောက်နေပြီ။တရားဥပဒေရဲ့စည်းပြင်ဘက်ကိုရောက်နေတာ။အဲဒီသူကတော့တိုင်းပညာတတော်ကိုစွန့်သူတယောက်အဆက်မြင့်တိုင်းပညာရှင်ကြီးတူ။သူရဲ့လှုပ်ရှားမှုတွေကလေကဲတို့လျင်မြန်နဲ့ဖြတ်လိုက်တယ်။သူကဘာလုပ်လဲ။သူရဲ့ဇင်းမြက်အကြောင်းအရာကိုသိဖို့ဝေစွာနာမည်တစ်ခုတောင်သိနိုင်စွမ်းမရှိခဲ့ကြပါစေ။ဒါကြောင့်လူများကသူ့ကိုနာမည်တစ်ခုပေးထားတယ်။အဲ့ဒီနာမည်ကလေတချမ်းဝေးတဲ့တိုင်းသမားဆိုပြီးတော့သာဖြစ်ပေးလေတော့တယ်။နေရောင်ကတောင်ဆွေတွဲမှာကွဲပြောင်းသွားခဲ့ပြီးသို့တော်အမောင်တို့တွေကလုံးဝတော့များမျိုးချင်းမရှိသေးပဲနဲ့ခိုင်ဖုံမျိုးရဲ့အိမ်တိုင်းမှာမီးအောင်နေနဲ့တလက်လက်ထိနေပြီးလမ်းမကြီးပေါ်မှာလူများထူးဆန်းစွာသွားလာလှုပ်ရှားနေကြတယ်။အချိန်ကညီကိုမသိတဲ့ဒီအချိန်လူရဲတယောက်လမ်းမကြီးတိုင်းအစံတစိုက်လျှောက်သွားနေတယ်ပခုံးထက်မှာအထုပ်တစ်ထုပ်ကိုထမ်းထားသေးတာအမောင်ရည်တွင်းမလူကရုတ်တရက်လမ်းပေါ်ကိုထွက်လာတယ်အထုပ်ထမ်းလာတဲ့လူရည်နည်းကိုချင်ကပ်လာပြီးပြီးရင်တော့သူကပြုံးရွှင်တဲ့မျက်နှာနဲ့ပြောလိုက်တာအကိုလေးကျွန်တော်ဆောက်နေတာအတော့ကိုကြာသွားပြီရော့အကိုလေးအတွက်အရေးကြီးတဲ့စာရုတ်တရက်လူရက်ခင်ညာကြောင်ရမ်းသွားပြီးသူ့ရဲ့မျက်လုံးဆောင်ကအဲ့ဒီသူကိုထိုးဆန်းစွာကြည့်မိတာလက်အတွင်းကိုစားရဆောင်အတင်းတိုးထည့်ပေးပြီးရင်တော့ခြာကနေလဲသွားလိတော့တယ်အဲ့ဒီလူလင်ရွယ်ကတော့လူရဲ့တိုင်းသမားစိုးကြည့်ဟောင်တာဖြစ်ပြီးတယ်။သူကအစာကိုဖတ်ကြည့်လိုက်တဲ့အချိန်မှာတော့မဟုတ်ရတောင်ကုန်းမှာရှိတဲ့ချောင်းဆောင်နှကောမှာမျက်စိတစ်လုံးနဲ့လူကိုပေးပါ။စာပါအကြောင်းအရာကဇလောက်ပဲ။ဘလို့ပဲဖြစ်ပါစေစိုးကြည့်ဟောင်စိတ်ဝင်စားသွားပြီ။ဒီလူကငါ့ကိုလူမပြီးတော့ပေးသွားတာပဲလေ။စိုးကြည့်ဟောင်ကနှုတ်ကနေရည်ရွယ်ရင်အဲ့ဒီသူထွက်သွားရနောက်ကိုလှမ်းကြည့်လိုက်တယ်။အဲ့ဒီသူကတဖန်လမ်းကြားတွင်းကိုလှင်မြန်စွာဝင်ရောက်ပြောက်ွယ်သွားလိတော့တယ်။စာပါအကြောင်းအရာဆိုင်ဆိုရင်တော့ပြည်စည်းတစ်ခုခုကိုမဟုရတောင်ကုန်းမှချောင်းဆောင်နှကုံးဆောင်ကမျက်စိတစ်ဖက်ကန်းနေတဲ့လူထံကိုပေးပို့ကင်ခြင်းဖြစ်ပြီးတယ်။ဒါလို့ဆိုရင်ဒီစာလုံးကိုကင်သွားပြီးတော့ရောက်သွားမယ်ဆိုရင်ဘလို့အကြောင်းထူးမှလေ။ဂျလုံးနဲ့အစီအစဉ်တစ်ခုကိုချလိုက်တော့တယ်။မကြခင်မှာလူရိတ်တစ်ခုကိုလှမ်းမြင်လိုက်ကြ။အဲရီလူရိတ်ကလမ်းမကြီးတိုင်းတရွေ့ရွေ့နဲ့သုတ်ထံကိုဥတီရှောင်းလာတာတွေ့မြင်ရပြီ။စိုးကြီးဟောင်းကမောင်ရိတ်မှာငိန်သက်စွာစောင့်နေတယ်။အဲရီတို့ကတဖြည်းဖြည်းနဲ့နီးကပ်လာတာ။ဝတ်ဆောင်ပြတဲ့လူကစိုးကြီးဟောင်ရဲ့အနီးကိုရောက်လာပြီးအသက်အရွယ်အဖြစ်25နှစ်ခန့်သာရှိအောင်မယ်အကိုလေးဒီစားအကိုလေးစားပါရော့ဒါလို့ပြောလိုက်တော့ဝတ်ဆောင်ပြတဲ့လူကခြေလမ်းတွေတုံနေရက်လိုက်တယ်စိုးကြီးဟောင်လုံးဝမမြုံလင်းလိုက်ပါစေလူတယောက်ကိုအကြောင်းမဲ့တိုက်ခတ်ခြင်းကိုမိသူတဦးတယောက်မှတရေထားလိုက်မှာမဟုတ်သို့တော်စိုးကြီးဟောင်ကလျှက်တစ်ပြက်အနည်းနဲ့ရှောင်တိန်လိုက်တယ်တခုတော့ထူဆန်းနေအဲ့ဒီသူကစိုးကြီးဟောင်ကိုနောက်ထပ်ဆက်လက်တိုက်ခတ်ခြင်းမပြုတော့ပါစေလင်းမြန်တဲ့အရှင်ဟုံနဲ့ခုံလားထွက်ခွာသွားလိမ့်ပြီးစိုးကြီးဟောင်ကငူငူကြီးရက်ပြီးတော့ကြံရိတ်ခဲ့တော့တာဒီလိုကစာအုပ်ရရခြင်းမှာစာလာပေးတဲ့သူအပြည့်ရှင်းဖို့စီစဉ်နိုင်ကောင်းရှိပါတယ်။ဒ
ထပိမဲ့ဒီလူကဆက်လက်ပြီးတော့တိုက်ခိုက်ခြင်းမပြုပါလားဘယ်လိုသဘောပါလဲဘာကြောင့်တလောက်မြင်မြန်ဆန်ဆန်ထွက်သွားရတာလဲဒီလိုတွေးတောနေပြီးတော့လုံစွားကိုစိတ်ဝင်စားသွားလိတော့တယ်စာပေးစာယူစနစ်ကြံတုံးပုံနဲ့စာပါအကြောင်းအရာတွေကတိုင်းလောကသားတွေအရေးတကြီးတဦးနဲ့တဦးဆက်သွယ်ခြင်းပို့ဆောင်ခြင်းအတွင်ရှိတယ်ဒါအောင်စိုးကြည့်အောင်ကောင်းစွာသဘောပေါက်သွားတယ်ဒါကြောင့်ပလဲအမန်နှိမ့်နှက်ကိုလောက်နေတဲ့လူတယောက်အဲ့ဒီကိစ္စကိုနောက်ရောက်ခံလိုက်တဲ့နေဝဆောင်ပြတဲ့လူကသူ့ရဲ့နောက်ကတစုံတရာနောက်ရောက်ခံလိုက်လာမအောင်စိုးရင်လည်းလုံးမထင်ပါဘူးနောက်ကိုတော့တစ်ချက်လေးမှမကြည့်ရှေ့မှသာသွားနေပြီမကြခင်မြို့ရိုးအုပ်နေရံကိုရောက်လာခဲ့လေတော့တယ်အဲ့ဒီသူကပစ္စည်းတစ်မျိုးကိုမဟုရတောင်ကုန်ချောင်းဆောင်နှကုန်းဆောင်ကမျက်လုံးတစ်လုံးစီကိုတွားရောက်ပြီးတော့ပို့ပေးတာစိုးကြည့်အောင်ရဲ့စိတ်ကိုကြိတ်ပြီးတော့နှုံးဆွလိုက်တယ်စိုးကြည့်အောင်တိလာပြီးစိတ်ဝင်စားလာပြီးအဲ့ဒီသူကမြည်တူတော့အကြောင်းကြောင်းနဲ့ပြေးလာသွားတာလေစိတ်ဝင်စားစရာတစ်ခုကထပ်ပြီးတော့တိုးလာပြန်ပါတယ်ရှိရပြေးတဲ့သူကပြေးနောက်ကလိုက်တဲ့သူကလိုက်ဒီလိုနဲ့ခရီးဆယ်မိုင်တရုတ်မိုင်ခန့်ပေါက်လာနေတော့တယ်ဝှစ်ဆောင်ပြန်တဲ့လူကတောင်ကျေကိုတက်မိပြီဆိုရင်ပြေးလွှားနေခြင်းကိုရက်တန့်ပြလိုက်တာမဟုရတောင်ကုန်းဘော်ကိုရောက်ခဲ့ပြီးအလဲမှာဆောက်လုပ်ထားခြင်းဖြစ်ပြီးတယ်ကျွန်တော်ကချောင်းဆောင်နဲ့ကြီးရဲ့အမေရဒီနေရာမှာစောင့်နေတာအချိန်တော်ကြာသွားပါပြီခမည်းရဲ့ဘယ်မျက်လုံးကန်းနေပြီမဲ့ညာဘက်မျက်လုံးကတော့ကောင်းကောင်းမြင်နိုင်ပါတယ်ကောင်းပြီမျက်စိတလုံးအဖို့ကြီးဒီပစ္စည်းကအင်မတန်ကိုအရေးကြီးတဲ့ပစ္စည်းဖြစ်တယ်။ဒါကြောင့်ခမရအထူးကယူဆိုင်ပြီးတော့ယူသွားပါ။ဟုတ်ကဲ့ကျွန်တော်အထူးကယူဆိုင်ပြီးတော့ယူသွားပါမယ်။ဒီမှာမျက်စိတလုံးအဖို့ကြီးခမရကွမ်းရံကိုရောက်ပြီးဆိုရင်တော့ဒီပစ္စည်းဘယ်စီကိုပို့ပေးရမယ်ဆိုတာတာဝန်ရှိတဲ့လူတယောက်ကလာပြီးတော့ဆက်တွေ့လိမ့်မယ်။ခမရလိုက်ပြီးတော့ရှာဖွေနေစရာမလိုဘူး။ကြားတယ်မလား။မျက်စိတလုံးအဖို့ကြီးကဝတ်ဆောင်ပြတဲ့လူကိုခါကိုကိုင်းညွတ်ပြီးတော့အယူသေးတစ်ချက်ပြုလိုက်တယ်။ဟုတ်ကဲ့ကောင်းလာပါပြီ။စိုးကြည့်ဟောင်းကချောင်းဆောင်နဲ့ကြီးနှက်ကုန်းဆောင်ရဲ့မှောင်ရိပ်ကြတဲ့နေရံပေးနာမှာကပ်ပြီးတော့ဝတ်ဆောင်နဲ့တွေစကားပြောနေတာကိုနားထောင်ခဲ့တယ်။သူတို့ပြောသမျှကိုလည်းကောင်းစွာကြားသိခဲ့ရပြီ။စက္ကူတုပ်တွင်မှညီသည့်ပစ္စည်းပါနေတယ်လေ။အရေးကြီးပြီးတော့ဂရုပြုရန်မှာကြားသွားသေးတယ်။ဒီအတွက်အဖိုးရံပစ္စည်းများဖြစ်နေမလား။အဲ့ဒီပစ္စည်းကအဖိုးရံယန္နာတစ်ခုဖြစ်တဲ့ဆိုရင်ဒါမှမဟုတ်အင်မတန်ကိုအရေးကြီးတဲ့လှေဝှက်ချက်တည်းရဖြစ်နိုင်ပါတယ်။အထူးစိတ်ဝင်စားဖို့ကောင်းနေတယ်။အစစလက်ဆိုင်ကန်တည်ဆောင်ခြင်းကပဲလျှို့ဝှက်ချက်တစ်ခုဖြစ်ပြီးအဲဒီလျှို့ဝှက်ချက်ကိုအစမှအဆုံးတိုင်းနောက်ရောက်ခံလိုက်ရင်ဆုံးဖြတ်လိုက်တော့တယ်ထို့စဉ်မျက်စိတလုံးအဖို့ကတော်လန့်လင်မြန်တဲ့ခြေလမ်းတွေနဲ့နှကောဆောင်မှာထွက်ခါသွားတော့လှမ်းမြင်လိုက်ပြီးစိုးကြည့်အောင်စဉ်းစားမိတယ်ဝတ်ဆောင်ပြတဲ့လူဒါမဟုတ်သူတို့ဘွဲ့စီမှာပုံကိုယ်တွေကအဲ့လောက်အရေးကြီးတဲ့လျှို့ဝှက်ပစ္စည်းကိုဘာကြောင့်တာမန်တိုင်းပညာအစင်ရှိတဲ့မျက်စိတလုံးအဖို့ကြီးကိုတာဝန်ယူပြီးတော့ပို့ဆောင်ခိုင်းချင်တာလေဒါကပေါ်ဆာလုံးနဲ့လို့ထင်မှန်းလိုက်တော့တယ်။ဒါပေမဲ့လေဒါတော့ပဲအလေးထားပြီးတော့စဉ်းစားလိုက်မိပြန်နေ။စိုးကြည့်အောင်တရဘေးပတ်ဝန်းကျင်ကိုအချိုကယူပြုမျက်စိတလုံးအဖို့ကိုစဉ်းသွားရလမ်းအတိုင်းတောင်ကုန်းအောက်ကိုဆင်းလိုက်တော့တာ။နောက်မှလိုက်လာသူကစိုးကြည့်ဟောင်းမျက်လုံးတလုံးအဖို့ကတညာလုံးခီးချင်းနေခဲ့ပြီးမနန်လင်းတဲ့ခါမှာတော့ကြဲ့ရှယ်မြို့ကိုရောက်သွားခဲ့လေပြီ။မျက်စိတစ်ဖက်လက်အဖို့ကမြို့ရင်းကိုတန်တန်မမတ်ဝင်ရောက်ခဲ့တာ။ညာလုံးပေါက်မျက်စိမပြတ်လိုက်လာခဲ့လေပြီ။ခီးကမြည်သည့်အရာမှာဆုံးပါလေ။ကြဲ့ရှဲမျိုးမနက်ခင်းဝေလီဝင်လေးချိန်ဖြစ်ပြီးတယ်။မျက်စိတလုံးအဖို့ကကြဲ့ရှဲမျိုးကိုစတင်ဝှမ်းဝင်ခဲ့လိပြီ။မြို့လေကောင်ကိုရောက်လာပြီးတဲခိုရိတ်သားတို့အရှိရောက်မှာအဖို့ကြီးရဲ့ခြေလမ်းတွေတည်ကနေရက်သွားပြီးတဲခိုရိတ်သားကခြံလုံးအမြင်ရှိတဲ့တဲခိုရိတ်သားထို့စဉ်အညိုရောင်ဝတ်ဆောင်ကိုဝတ်ဆင်ထားတဲ့လူတယောက်မျက်စိတလုံးအဖို့ကိုဝင်ရောက်သွားတဲ့တဲခိုရိတ်သားတွင်ကိုဝင်ရောက်သွားတာစိုးကြည့်အောင်လှမ်းပြီးတော့မြင်လိုက်တယ်။အဲ့ဒီသူရဲ့ပုံမှန်တရံကထူးခြားမှုရှိနေတဲ့အတွက်စိုးကြည့်ဟောင်းကအကဲခတ်ကြည့်လိုက်တာအခုလိုမနက်ခင်းမှာတဲခုတ်ရိတ်သားအတွင်းကိုဝင်ရောက်သွားခြင်းကတညာလုံးမိတ်ခင်ရသေးတဲ့အတွက်ကြောင့်ထင်ရှားနေပြီတော့တယ်ကျုပ်ဒီနေ့အတွက်ဒီမှာတဲခုတ်ခြင်းနဲ့အခန်းကောင်းကောင်းစီစဉ်ပေးပါစိုးကြည့်ဟောင်းကတလို့ပြောလိုက်တဲ့အတွက်ဆိုင်ရှန်အလုပ်သမားရဲ့မျက်နှာမှာပြုံးရွှင်သွားပြီရပါတယ်ဆရာရပါတယ်ကြွပါကြွပါကျွန်တော်အခန်းကောင်းကောင်းစီစဉ်ပေးပါမယ်ခင်ဗျားတို့တဲခုတ်ဆောင်လုပ်ငန်းရောကောင်းရဲ့လားတိတ်မဆိုးလာပါဘူးလေကျွန်တော်တို့ဆိုင်ကတဲခုခံပါတယ်။ဒါကြောင့်ဧည့်သည်အလာများတယ်လေ။ဆရာတို့လိုမနက်ခင်းလာရောက်တဲခုတဲ့သူတွေများများရောက်ပြီးဆိုရင်ကျွန်တော်တို့ကပို့ပြီးတော့တွက်ချီကြိုက်တာပေါ့။ဆရာလေးဒီခန်းမှာတဲခုနိုင်ပါတယ်။စိုက်နေတဲ့ရလာဗျ။ကြုံသဘောကြပါတယ်။ဆရာလေးအခန်းထဲဝင်ပြီးတော့နားနေပါ။ကျွန်တော်ဆရာလေးအတွက်ရင်းနှီးချက်ယူလာပေးပါမယ်။မကြခင်မှာရိတ်တာလို့သမားတွေပြင်ရောက်လာပြီ။ဟေးဒါနဲ့နေစမ်းမအောင်။ခင်ဗျားတို့ရိတ်တာမှာနေတိုင်းပဲအခုလိုမနက်ပိုင်းလာတဲခုတဲ့ဧည့်သည်တွေရှိလာပဲလား။မနက်ဖက်လာတဲခုတဲ့သူတွေကညဘက်ခီးထွက်တဲ့ဧည့်သည်တွေပဲအခုတလောမှာတော့ညာရင်ညတာအေးတိတ်မအေးချမ်းတဲ့အတွက်ညဘက်ခီးထွက်တဲ့သူနေပါတယ်တိတ်မရှိလာပါဘူးဗျာ
ဒီနေ့မနက်ဆိုရင်ဆရာပါဝင်မနက်ပိုင်းလာတဲ့ဧည့်သည်၃ဝက်ရှိတယ်လေ။အော်အော်အဲ့လိုဆိုတော့ဧည့်သည်နေတာပေါ့သူတို့ဘာကိုဘယ်ခန်းနေမှာတဲကြတာလဲ။ကျွန်တော်တို့ရိတ်သားမှာအခန်းက6ခန်းပဲရှိတာပါ။အခုဆရာသမားတဲခိုတဲ့ဘက်မှာ၃ခန်းဆရာသမားနောက်ဆုံးလာတဲ့သူဆိုတော့အခန်းနံပါတ်၃ပေါ့။ကျန်တဲ့ဧည့်သည်နှစ်ယောက်ကအခန်းနံပါတ်၁နဲ့၂ပေါ့။ကဲကျုပ်လည်းအိတ်ချင်ပြီအခန်းတစ်ခါခမရမဲ့ပိတ်သွားပေးလိုက်ပါ။ရိတ်သားအလုပ်သမားကအလိုက်သိစွာနဲ့အခန်းအတွင်းမှချက်ချင်းထွက်ခွာသွားပြီးတော့တကားကိုပိတ်သွားပေးလိုက်တော့တယ်။စုပ်ကြည့်အောင်စဉ်းစားမိပြန်ပြီ။ဝတ်စုံအညိုရောင်တဲ့လူကမျက်စိတလုံးအဖိုးကိုလိုက်ပါစောင့်ရှောက်နေသူတယောက်ဖြစ်ချင်းမှဖြစ်နိုင်မှာ။ညီတို့ကဲတို့မျက်စိတလုံးအဖိုးနောက်ကိုလိုက်လာနေသူတယောက်လည်းဖြစ်နိုင်တာပဲလေ။ဒလုံးနဲ့တွေးတောနေရင်လည်းအိပ်ပျော်သွားသေးတယ်အောင်သူနဲ့အခန်းကျဲကက်လျက်မှရှိတဲ့အခန်းတစ်ခန်းမှဖြင်းညက်တဲ့လှုပ်ရှားမှုကိုပင်သူကြားနိုင်စွမ်းရှိပြီတဲ့။မကြခင်တပတ်ခန်းမှလူတယောက်ရဲ့ရေရွတ်တံကိုကြားလိုက်ပြီ။တရုတ်ကိုညံများတဲ့အဖိုးကြီးပါလားစိုးကြည့်အောင်အိမ်ဟာမှာရုပ်ချီထားလိုက်ပြီးဘေးကမ်းမှာပရင်ပေါက်တကာဖွင့်တန်းကြားလိုက်တယ်ဝတ်စုံညုံတဲ့လူရဲ့ပရင်ပေါက်တကာဖွင့်တန်းအောင်ကြားအပြန်နေစိုးကြည့်အောင်သူ့ရဲ့ထုတ်ကိုခောက်ကန်လိုက်ပြီးပရင်ပေါက်တကာအသာတွန်းဖွင့်ကြည့်လိုက်တာသူ့ရဲ့ခန္ဓာကပွင့်လာပြီးအလုသမားရဲ့မျက်လုံးတွေပြူးကျဲသွားတယ်ဆရာသမားပရင်ပေါက်ကခုံစဲမလို့လားပရင်ပေါက်ကထွက်မဲဆိုရင်ဆိုင်ရှိရပဲထွက်မှာပရင်ပေါက်ကခုံစဲရင်တော့မတော်တဆခြေလက်တွေကျုပ်ကုန်ပါမယ်ကျောက်ဆိုင်ရှိရနေပြီးတော့အပြင်ထွက်ဖို့အချိန်မရဘူး။အဲ့ဒီငွေတော့ကဒီခန်းကပဲပိုတဲ့ငွေကိုမင်းယူလိုက်တော့ပြောပြောဆိုဆိုသူကတအိမ်ပေါ်ကိုပခုံးထမ်းပြီးအောက်ကိုခုံဆင်းသွားလိမ့်ပြီး။သူကဝတ်စုံပြတဲ့လူကမျက်စိတလုံးအဖိုးကိုပြောကြားထားတဲ့စကားတစ်ခုကိုမှတ်မိထားတယ်။အဲ့ဒီစကားကခမရကျွမ်းရံကိုရောက်ပြီဆိုရင်ပစ္စည်းကိုဖေးကိုပို့ရမယ်ဆိုတာတာဝန်ရှိသူတယောက်ကရောက်လာပြီးတော့ဆက်သွယ်လိမ့်မယ်။ခမရလိုက်ရှာနေဖို့မလိုဘူး။ဒါလို့ဆိုတဲ့စကား။တဲရှဲမျိုးမကျောတံမျိုးကိုတွားရလမ်းမကြီးတလန်းတာရှိတယ်။မျိုးတကားကနေထွက်ပြီးဆိုရင်တော့အဲ့ဒီလမ်းမကြီးကတောင်ဘက်စီကိုဥတီပြီးတော့ပြေလျှော့သွားတာ။သူကအဲ့ဒီလမ်းမကြီးတစ်လျှောက်ကိုဘွားပညာကိုအတုံးပြုနောက်ကနေပြေးလိုက်သွားတယ်။နေမိုးတဲ့ချိန်မှာလုံကြီးကိုရောက်ရှိလာခဲ့ပြီးလုံကြီးကမျိုးလေးတစ်မျိုးဖြစ်ပေးတယ်။ထုံကြီးမျိုးအပါဝင်မျိုးဝင်လမ်းထိပ်မှာခောက်ဆွဲဆိုင်တစ်ဆိုင်ရှိတယ်။တနည်းဆိုရမယ်ဆိုရင်တော့ကုန်းထောက်စကန်တစ်ခုဖြစ်ပေးတယ်။အဝတ်ထုပ်ကြီးကိုရှေ့ကိုငှိုက်ပြီးတော့စောင်းထားတယ်။ဒါပေမဲ့စုပ်ကြီးဟောင်ကအဲ့ဒီဝတ်ဆောင်ညုံတဲ့လူကိုအသွင်ပြင်ကြည့်လိုက်အောင်နဲ့မှတ်မိတယ်။စုပ်ကြည့်အောင်ကအရက်တလုံးနဲ့တင့်ရအမိတပကံကိုမှားယူပြီးတော့စားတောင်းလိုက်တော့တယ်။ဝတ်ဆောင်စိမ့်တဲ့လူကသူ့ရဲ့ဟန်ပန်မှာပိမ့်ပိမ့်ရှိရှိဖြစ်တယ်။ညနာကဝင်းဝါနေတာ။ဝတ်ဆောင်စိမ့်တဲ့လူကဇပွဲပုံကိုလက်နဲ့ခေါက်ကျဲလောင်းတဲ့လေတံနဲ့ဇပွဲတို့ကိုလှန့်ခေါ်လိုက်တာ။ဟေ့ဇပွဲတို့အမြန်လာဆိုင်ဟေ့ဒီမှာမိတ်ဆွေဒီဇပွဲမှာလူတယောက်ထိုင်ပြီးတော့စားတောင်းနေရဲဆိုတာခမည်းမမြင်ဘူးလား။ဇပွဲကပုတ်တာဖြည်းဖြည်းပုံမှာပေါ့။ဝတ်ဆောင်စိမ့်တဲ့လူရဲ့မျက်နှာကတဲမှခတ်ထန်သွားပြီ။ကျုပ်ရဲ့မူရာဟာခမရအတွက်အနောက်ရှက်ဖြစ်တယ်ဆိုရင်ဒီဇပွဲပြင်ပြောင်းထိုင်လိုက်ပါလား။ဝတ်ဆောင်စိမ့်တဲ့လူကတစုံတရာမတောင်းပန်တဲ့ပြင်သူ့အပင်စောစောကားကပြောလာတဲ့အတွက်သူ့ရဲ့အဖြစ်မူရီကလည်းရိုင်းဆိုင်သေးတာမကသူ့ရဲ့အပြောဆိုရီကလည်းရန်ကားလာပါတယ်။ခမရဇပွဲပုံလိုက်တဲ့အတွက်အခုကျုပ်ကိုဟိရီတွေဖိတ်ကုန်းချက်ပြီးဒါအောင်မတောင်းပန်တဲ့ပြင်ခမရကျုပ်ကိုတခြားဇပွဲကိုပြောင်းထိုင်ခိုင်းနေသေးတယ်။ခမရတော်တော်လေးစောကားနေပါလား။ကျုပ်ပြောတာရှင်းနေမလားခမရတခြားဇပွဲတစ်ခုကိုပြောင်းထိုင်ရင်ရှင်းရောမဟုတ်လားဒီမှာမိတ်ဆွေကျုပ်ကိုပြဿနာလောက်ချင်လို့လားဟာပြဿနာဟုတ်လားဘာပြဿနာလဲပြဿနာကိုကျုပ်ကလောက်တာလားခမရကလောက်တာလားသိခံကြပါဗျာသိခံကြပါအခက်မတန်လို့ဖြစ်ကြတဲ့ကိစ္စလေးတွေပဲခီးတွန်းဧည့်သည်ချင်းချင်းပြဿနာမဖြစ်ကြပါနဲ့ဗျာကျွန်တော်ပဲကြားနေအနုညွတ်တောင်းပန်ပါတယ်ဇပွဲတို့ကပြုံးရွှင်ချုံများတဲ့မျက်နှာပေးနဲ့ပြောလိုက်တယ်ဒါပေမဲ့သူ့ရဲ့တောင်းပန်စကားတွေကိုဘယ်သူမှအမှုမထားပါကြ။ဝတ်စုံညုံတဲ့လူကထိုင်ရမယုံကြည်ထားလိုက်တယ်။ဟေးမင်းနဲ့ကအပြင်ထွက်ပြီးတော့ဓာတ်ရေးရှင်ပဲ။ဝတ်စုံညုံတဲ့လူကဓာတ်ကိုဝင့်ပြီးတော့စိန်ခေါ်လိုက်တော့ဝတ်စုံစိန်းတဲ့လူကလည်းအေးဆေးစွာနဲ့ပဲ။မင်းကငါ့ကိုဓာတ်ရေးရှင်တိုက်ခိုက်မလို့လား။မင်းလူပြည်မှာနေရတာပြင်းနေပြီနဲ့တူတယ်။မင်းတိတ်ချင်နေဆိုရင်တော့ပြန်လိုက်တော့ပေါ့လေ။ဟေးတိမ်မဲ့လူကဘယ်သူဆိုတာမကြခင်မှာအဖြေပေါ်လိမ့်မယ်။လာအပြင်ထွက်ရအောင်။အေးမင်းကငါတရေပေးပြီးပြီနော်မင်းကိုယ်တိုင်တေးလန်းရှာတာကြုံဆုံးမဆုံနဲ့ဒါလို့ဆိုကဓာတ်ဆိုင်ရှင်ပြိုင်ကြလီတော်တယ်ဘလုံးလက်နဲ့ထိုးလိုက်လည်းမသိပါဘူးဝတ်ဆောင်စင်းရဲ့လူရဲ့တိုက်ခိုက်မှုကလှင်မြန်လွန်းနေဝတ်ဆောင်ညိုကပါစပ်အောင်သားဖြစ်သူ့ရဲ့လက်ဖုံးမှုပေါ်မှာတန်ရာကိုကြောင်အံ့ပြီးတော့ကြည်နေတာအဖြစ်ပြက်တရားမြန်ဆန်လွန်ပါတယ်ဝတ်ဆောင်စင်းကဝတ်ဆောင်ညိုကိုအရေးလုံးမကြည့်တော့ဘဲနဲ့သူ့ရဲ့မျက်လုံးစုံကဆိုင်အတွင်းမှာရှိရဲစားတောင်းနေကြတဲ့သူတွေစီကိုရောက်သွားပြီးတော့တယ်ရင်ရွေးကြပကံပြစ်ပောင်းလိုက်တာလားမိတ်ဆွေရလားအဲ့လိုအေးဆက်ဆန်မိလိုက်တယ်စိုးကြည့်ဟောင်ကအေးဆေးတည်ငင်တဲ့လေတံနဲ့ပြန်ပြောလိုက်တယ်ဟုတ်တယ်ကျုပ်ကခမည်းလက်နက်ပုံတုံးတာသဘောမကျလို့ပဲလေ
ว่าสาวใจในลุยเนี่ยนะก็ยกที่จะมาตัวไปรอขมยาก็ก็เกิดสามโมเป็นในบ้านเจ้าเวชชอบยานาเลยขมยาหัวลูกไปลุยลงไหนตั้งเลยมาจากเกี่ยมาตัวตากะตัวกวนในทัดตัวไปเลยไหมฮึฮึเจ้าตัวกูเร็วใส่ดีเลยไปลุยไปยาไปเลยไอ้ใส่ดีจังตัวมาจากเกี่ยมาตีบุเวชชีรอเลยที่มาไม่ใช่เพี้ยใจไปบ้างเจ้ากูขมยาเสียเพี้ยใจไปบ้างลุยจังมาเลยเพี้ยใจละ ใช่เลยทำไมไม่เจ้าก้าตัวอัตชนีบุ๋มลูลาวที่มาไม่สิลูกตาจะเช่าตาไปส่วนใหญ่เดียวบริยาไทยแต่ในเอพยกูไปบ่ายขมยาสกัดจะคนนักขมยาอยู่เนี่ยลูกเดียวกูตาผู้จูซาราลุนลงมาเลยที่จุดขมยาเลือกสองจะกับยันทายยันทายตลอดเดียวบริยาเอพยไปมาเบ้อุบลีแม่ลูกตาจะไหนแต่ยาวจะไม่แม่แต่ยิ้มหอบผู้ยาเฮ้ยมาใส่แม่สับปีรอสกัดเชมนี่เนี่ยแม่แต่เงี้ยลีไปสิดีละมาตีเจนเซ่มาเนี่ยกว่าที่มาเจ้าเปียวนี่เด้ ขมย่าเสียเพี้ยเจียมยันเป็นมั้งทำมาหมดตั้งแต่ยังอาณาบริเวณนี้อายามาละทำไปเปล่าก็มีเลยเจ้าสิมาเสียเพี้ยเจียสิเลยไม่เสียเจียสวนสิเลยส่วนยังจะเอาดาวอยู่ไปรอก็มีทะเลเนี่ยเจ้าสิเอาเนี่ยวิสงสัยโน่แต่เพี้ยเจียจะตายใครจะรีรอเลยเจ้าสิเอาเดียวเสียเทมาเทียนตัวไปวิสงสัยเนี่ยหรือว่านักกูเทียนแล้วสูญยันเป็นรอมาเอซาเดลิตันเน่แกไม่สิอากงสงะขมย่าเองงูมีมีเปล่าอาตัวว่าเกิดสาสิจังไรต่อพับยาลงเลย ขมย่าเอาในส่วนที่ยาหรอมาถ้าจะเอาคู่มีมีเปล่าอาตัวว่าเกิดสาหรือเสียมามาเสียชีวิตเลยมาทับบ่ไม่สิโรมีบารีมีรูเลยตุยยาวโลเจ้ากับพี่นี่ละขมย่าเจ้าก็เส้นที่ยาลูกทับไปบ่เลยเฮาละเจ้าก็ลูกดาวมาบ่าวขมย่าตาละขมย่าเจ้ายังละกูละกายนาไปเลยขมย่าละมาเสียชีวิตละแต่เฮาดาวบ่ขมย่าเสียกูโตน่าจะลูกเดียวกูอันนี้เปียกยังมีเบ้ที่เราขมย่าเจ้าคุ้มลูกไหนหนู ทะเลสูงกันสับปีรอใจใครไล่เปียโนเร่วิสงสัยในลูกว่าโซจีเอาอย่างละงาเจ้าเนี่ยก็เชื่อกูเลี้ยงยันสว่าชาวชาปีรอใจใครจะเปียมีโทรเซมาอาจารย์ตาตาบอลาบีอาลงยาจ้าเจ้ายันละกูเล่าไล่ปารอวิสงสัยในลูกว่าเจ้ามาตุลีตาเนี่ยเจ้าไล่เจ้ทำไมไม่โซจีเอางามาเลยโซกายเนี่ยโซกายทาระตัวประตูเลยทะเลโซจีเอางามีไล่ดอกวิสงสัยในลูกว่าขมย่าเจ้าละกูอันยันละบ่า ขมย่าเจ้าก็อาศัยที่จะไปเมื่อสุ่ยขมย่าละก็จะหลบไปเมื่อไรวิสงสัยในลูกว่าเชื่อกูให้ทุเรศเสียตัวไปนี่บอกกูพงในเลจ่าตัวเราขมย่าอาศัยที่จะไปมาไปอยู่ละอาลงยาไล่จ้าทะเลออกย้อนไล่เดี๋ยวว่าเชื่อดูลาบีเอริตัวใครพงอยู่ว่าจุ๊กเก็บบุรีดูโซที่ยังไม่มีเลยวิสงสัยในดูเลจ่ายามาท่าลาบีตัวใครหัวไก่เนื้อวิสงสัยในลูกอยู่เดียวอยู่ไล่จ้าแม่ที่มาจะทำอะไรเนี่ยพี่มีละ เจ้าในขมย่าจะเนี่ยมาจุ๊กเก็บบุตรเลยขมย่าเนี่ยไม่เป็นลูกเขาเลยโซที่เอางาตุยเอ็มอยู่เปียมพีวิสงสัยงูเลี้ยงยอบยาบีอ๋อตัวไม่สวยเลยลูกละตัวขมย่าเอาพามาเยี่ยมอยู่บุลูเลยขมย่าตัวคุณลูกเยี่ยมอยู่ได้แค่ยาเลยฮึฮึที่รู้ว่าเฮ้อเสียมีเนี่ยตัวเนี่ยสกัดจะคงนักคงย้ายอยู่เนี่ยแล้วน่าเป็นงูอัดต้องพิวอัดเตะตาโพได้ใครเดียวเจ้ากามันในตาลูกจ้าเว้ยแล้วน่าเป็นงูเปียกเพื่อนเพื่อนเพื่อนอะไรเดี๋ยวเล
ြင့်ကျောက်ကအစိုက်ဖြေစီသူ့စီယာတောင်းနေတာပဲလေ။သူပြောတာအမှန်ပဲလား။ဝတ်ဆောင်စိန်ကခေါင်းကြီးပြလိုက်တယ်။ဒါဖြင့်အစိုက်ဖြေစီမြန်မြန်ပေးလိုက်။ဝတ်ဆောင်ပြကအမိတ်ပေးလိုက်တာနဲ့ဝတ်ဆောင်စိန်နဲ့လူကတစုံတရာညှင်းဆက်နေတော့ပဲနဲ့သူ့ရဲ့အင်ဂျီရင်ပုံအတွင်းမှာအစိုက်ဖြေစီတစ်လုံးလုံးကြပြကြရထုတ်ယူစိုးကြည့်အောင်လက်ကိုလှမ်းပေးလိုက်ပြီ။ကျေးဇူးအထူးတင်ပါတယ်ခင်ဗျာ။သူကခမရဲ့မိတ်ဆွေလား။သူနဲ့ကျုပ်ကအတိတ်ကြွနေမဟုတ်ကြပါဘူး။စုပ်ကြည့်အောင်ကချက်ချင်းပင်အပြည့်စိတ်စည်းစလုံးကိုဝတ်ဆောင်ညုံတဲ့လူရဲ့ပါဇက်တွင်းကိုထိုးသွင်းလိုက်ပြီးရှင်နှွေးကြတစ်ခွက်တိုင်လိုက်တယ်။ထိခိုက်မှာမျက်စိတ်တလုံးအဖို့ကငွေရှင်ပြီးအตาရပင်ဆိုင်ထဲကထွက်သွားပြီ။မိတ်ဆွေရဲ့လက်ရည်လက်ကွက်ကတိတ်ကိုကောင်းပေါ်မှာတယ်။ဘယ်အဖွင့်ရလဲ။ကျုပ်နဲ့မရစုပ်ကြည့်ဟောင်းကျုပ်ကဘယ်အတန်းဖွဲမှမဟုတ်ဘူးတကူတော်သမားပဲ။ကဲကျုပ်တို့သွားကြစို့။ဝတ်ဆောင်ပြကရှေ့ကဥဆောင်ပြီးတော့ထွက်သွားလိုက်တော့တယ်။ဝတ်ဆောင်ပြတဲ့လူကမျက်စိတလုံးအဖိုးကိုတလန်းလုံးလျှို့ဝှက်လိုက်ပါစောင့်ရှောက်နေသူဖြစ်ရမယ်။နေမုန်းလဲစားချင်းအပြင်ဘက်မှာနေချက်ချက်တော့ပူပြင်းနေတာမကြခင်လမ်းကြောတစ်ခုကိုရောက်မှလူနှစ်ယောက်မြင်ကွင်းမှပြကွယ်သွားပြီ။ဆိုင်တွင်းမှာလဲကျန်နေတဲ့ဝတ်ဆောင်ညံတဲ့လူကသတိကောင်းစွာရလာပြီးအตาရပင်လဲနေရမှာထမတ်တက်ရလိုက်တယ်။ကျွန်တော်တက်ကိုကဲတင်ပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဗျာ။ကျွန်တော်တက်ကိုကဲခဲ့တဲ့ကျေးဇူးတသက်မမေ့နိုင်ပါဘူးဗျာ။ကိစ္စမရှိပါဘူးလေလူတယောက်ရဲ့အသက်တစ်ချောင်းဆိုတာကဲကောင်းပါလေဟဲ့ဒီမှာရော့ကျောက်အတွက်နဲ့ဟောရီယာမိတ်ဆွေတွေအတွက်က
ာတလောက်ရှင်ယူပိုရာပြတ်မှန်းနေတော့ဇဝဲတို့ကငွေတုံးတရုံးကိုလှမ်းယူလိုက်ပြီးဝတ်ဆောင်ရုံနဲ့လူကိုကိုကုံညော့အယုတ်သေးတဖန်ပြန်ပြူလီတော့တယ်ကျွန်တော်မှအရေးကြီးကိစ္စရှိနေလို့သွားခွင့်ပြုပါအောင်ခင်ဗျာဝတ်ဆောင်ရုံနဲ့လူကလေးလေးစားစားနဲ့ပန်ချားခွန်တောင်းပြီးခြေလမ်းသေးသေးတွေနဲ့ဆိုင်ပြင်ကိုထွက်သွားပြီးစုပ်ကြည့်ဟောင်းကလည်းဝတ်ဆောင်ရုံနဲ့လူရဲ့ကြောပြင်ကိုငေးကြည့်ပြီးတော့ကြံခဲ့တာသမဲတိုးကြခဲ့ကြမှာတော့စိန်ညို့ညို့တောက်လေးကိုရောက်ရှိလာလိတော့တယ်ဆက်ရဆိတ်ဆောင်မှုတွေကြောင့်အမျိုးသမီးဝင်ရောက်သွားတဲ့တပ်ပင်တွေတွင်ကိုဝင်လိုက်သွားလိုက်ပြီးထိုစဉ်ကြည်လင်းတဲ့အမျိုးသမီးရဲ့အတန်ကရုတ်တရက်ပေါ်လာတာဟေ့ဘာလို့လဲအခုရလိုက်စိုးကြီးအောင်ကိုကြည်လိုက်ပြီးရုတ်တရက်ဝင်ရောက်တိုက်ခိုက်လီတော့တယ်သူမကစိုးကြီးအောင်ကိုလင်မြန်နဲ့လဝါတိုက်ခွက်တွေနဲ့ဒရက်ချန်းကိုတိုက်ခိုက်တာမကြခင်မှာအမျိုးသမီးရဲ့ညာဘက်လဝါကိုသူ့ရဲ့တံမာတဲ့ဘဲဘက်လက်နဲ့လှမ်းပြီးတော့ဖမ်းချုပ်ကင်ထားလိုက်တော့တယ်အမျိုးသမီးကနာကျင်သွားဟန်နဲ့အိုးလို့တစ်ချက်အတန်ထွက်လိုက်တယ်စောကြီးအောင်ကရေမောတလို့ခန်းစားလိုက်ရတာအမျိုးသမီးကဇက်ဇက်ကျဲမှလေးတောင်းပန်စကားမစိုးအလျှော့ပေးဖို့စိတ်မကူသူကပဲငေါင်ငန်းနေသေးတာရှယ်လော့ကျမလက်ကိုအခုလော့လှမလားမလှုပ်ဘူးလားအဲ့ဒီအချိန်မှာဘက်ရောက်အရေးတခုသူတို့ရဲ့အနေကိုခုံလွှားရောက်ရှိလာပြီရှယ်ဘလုံလူလေးမိန်းကလေးတယောက်ကိုယောက်ျားရင်မကြီးတယောက်ကအနိုင်ကျင့်နေတယ်လားတရင်ကအတွင်းမှာကိုရင်ကအစိပ်ပိုင်းအားလုံးကိုသူ့ရဲ့မျက်လုံးတွေရဲ့အလဲကိုရောက်ရှိသွားပြီစိုးကြည့်အောင်ရင်ထဲမှာတသိမ့်သိမ့်လှောက်ရှားသွားမိတော့တယ်။စိုးကြည့်အောင်ကဝတ်ဆောင်စိမ့်နဲ့အမျိုးသမီးမျက်နှာကိုတလေ၊ဘန်းရောင်ဝတ်ဆောင်နဲ့အမျိုးသမီးဝတ်ဆောင်ကိုတလေလှမ်းကြည့်လိုက်ပြီးနောက်မှာအစိမ့်ရောင်ဝတ်ဆောင်နဲ့မိကလေးရဲ့လက်ကိုလှုပ်ပေးလိုက်တော့တယ်။မမလေးဒီလိုဝတိုက်ကိုရန်ကားတယ်။သူကြည့်ရလူကောင်းတရားဟုတ်နိုင်မယ်မထင်ပါဘူး။ရှင်ရရိုင်းဆိုင်တဲ့လူတယောက်ပါလား။ရှင်ရဘာလို့ရှင်တာလဲ။ရှင်တေးကျင်နေပြီနဲ့တူတယ်နော်။မိကလေးကဘာကြောင့်ဟောင်ဟန်းနေရတာလဲ။ရှင်ရဘာကြောင့်ကျမတို့ရှိရဲ့တော့ဟုတ်တယ်ဝင်လာရတာလဲ။အိုးဗျာကျုံ့ဝါချင်းတစ်ဖက်ရှိတယ်လွလွလပ်လပ်သွားကြတဲ့နေရာကိုသွားနိုင်တယ်ကျုံမေးစမ်းကြတယ်ဒီတော့ကဘသူမဆိုသွားလာနိုင်တယ်မလားဒါမှမဟုတ်မင်းကလေးတို့တအုပ်တဲ့ပိုင်တော့အုပ်ဆိုရင်လေကောင်းကောင်းမွန်မွန်ထွက်ပြီးတော့တားမြစ်လိုက်ပေါ့မင်းကလေးတို့တားမြစ်တယ်ဆိုရင်လေကျုံ့ကလည်းဒီတော့တယ်မဝင်ပါဘူးအခုတော့မင်းကလေးကကျုံ့ကိုလဝါတိုင်းနဲ့တိုက်ခိုက်တယ်မလားကျုံ့ကိုမထီအောင်ကာကွယ်ရတော့မှာပေါ့ဟဲ့ရှောင်းရဲ့မင်းဒီဟာကိုမမေးမစမ်းတိုက်ခိုက်လိုက်သလားဒါလို့ဆိုရင်တော့မင်းကတောင်းပန်လိုက်မမလေးမမလေးတော်ရဲဝင်ပြီးတော့ရှောင်းရဲကစကားမဆက်အဲ့ဒီမှာပဲရပ်ပလိုက်တယ်ပြီးရင်တော့ဘက်ရောင်ဝတ်စုံနဲ့မိကလေးကိုမျက်လုံးဝင်ပြီးတော့လှမ်းကြည့်တယ်ရှောင်းရဲကဆက်ပြောတယ်ကျမမမလေးကိုဒီနေရာမှာစောင့်နေတာအဲ့ဒီသူကတောက်ထုတ်ထဲဝင်လာတယ်ကျမမမလေးကိုမြင်သွားမှဆိုတာနဲ့သူ့ကိုအခုမှပဲရှောင်းရဲပြောပြတဲ့စကားအထိပ်ပဲကိုသဘောပေါက်ခဲ့တယ်စိုးကြည့်အောင်မရေမိအောင်မနှဲကြည့်အောင်အောင်ကြီးတိခံလိုက်တာအဖြစ်မှန်ကရှောင်းရဲကတောက်ထုတ်ရှိမှာရပ်ဆောင်နေတယ်ဘက်ရောင်ဝတ်စုံနဲ့မိကလေးကတောက်ထုတ်တွင်ကိုဝင်တဘောတဘာသွားချင်းဖြစ်ပြီလိမ့်မယ်။ကျုပ်ကဒီတောအုပ်ထဲမှာအမျိုးသမီးရှိနေမှမသိလို့ဝင်လာခဲ့မိတာပါ။ကျုပ်ကိုခွန့်လို့ပါတောင်းပန်ပါလေ။ရှောင်းရဲမားတာပါ။ဒါကြောင့်ရှောင်းရဲကအကို့ကိုတောင်းပန်ရမှာပေါ့။ရှောင်းရဲမင်းအောင်မမပြောနေတယ်။ဟောရီကိုကိုထီးလဲရောက်ပြုတ်မှုမိတဲ့အတွက်တောင်းပန်လိုက်ပါ။ကျမအကိုလေးကိုကိုထီးလဲရောက်စော်ကားမိတဲ့အတွက်တောင်းပန်ပါရရှင်။ခွန့်လို့စေချင်ပါလေ။ကိစ္စမရှိပါဘူးဗျာ။ကျုပ်ဘလုံးမသဘောမထားပါဘူး။မင်းကလေးပေါ်မှာစံတန်းတဲ့အပြစ်မှုမှရှိခဲ့ရင်လေခွန့်လို့ပါလို့တောင်းပန်ပါလေ။ကဲကျုပ်ကိုခွင့်ပြုပါအောင်အခုခဏနေပါအောင်ကိုရဲ့ဟုတ်ကဲ့မင်းကလေးကျုပ်ကိုဘာများပြောစရာရှိလို့လဲတခင်မလေးကပြောစရာရှိလို့ရှင့်ကိုခေါ်နေတာပေါ့ရှောင်းရဲ့မင်းဝင်ပြီးတော့မဆွတ်ဖတ်ဆမ်းပါနဲ့ဟိုအကိုရဲ့နာမည်လေးပြောပြပေးခဲ့ပါလားရှင်ကျုပ်နာမည်ကစိုးကြည့်ဟောင်းလို့ခေါ်တယ်ကျမတို့တခင်မလေးနာမည်ကအန်ဝါကြည့်လို့ခေါ်ပါတယ်ရှောင်းရဲ့မင်းဝင်ပြောပြန်ပြီလားအိုးတခင်မလေးကလေသူများနာမည်ပြောပြီးရင်ကို့နာမည်လည်းပြောပြပေးရမှာပေါ့စကားပြောဖို့ပန်းရောင်ဝတ်စုံနဲ့ကောင်မလေးကဟန်ပြန်လိုက်ဆင်ပါပဲရှောင်းရဲကမမလေးဟိုမှာရှောင်းရဲညော့ပြရအောင်လှမ်းကြည့်လိုက်တဲ့ချိန်တောက်အုပ်တွင်ကိုလူရှင်းရောက်ခတ်တော့တော့ဝင်လာတယ်မင်းကလေးအန်ဝါကြီးရဲ့မျက်နှာတစ်ချက်ပြတ်သွားပြီဟေးဦးလေးကျမတို့လိုက်ရှာနေပြီခတ်လိုက်တာမမလေးကျမတို့တော်တဲ့ခဏဝင်ပုန်းနေလိုက်ကောင်းလိမ့်မယ်နော်တော်ကြာတွေ့သွားလို့တလွဲထင်ပြီးတော့ပြဿနာတွေအကြီးကျယ်တက်နေမယ်အခုကျမတို့နဲ့တောထဲကိုခဏလိုက်ပြီးတော့ပုန်းဆောင်ချရအောင်။ကျုပ်ကဘာကြောင့်တို့ကိုပုန်းဆောင်ရမှာလဲ။ကျမရဲ့ဦးလေးတော်ကသဘောထားနှုတ်ပါရဲ့ရှင်။ဒေါသလည်းကြည်ပါရဲ့။အခုလိုယောက်ျားတစ်ယောက်နဲ့ကျမကိုတွေ့သွားပြီဆိုရင်တော့အထွေမြင်လဲမှာအမှန်ပါပဲ။ဒါကြောင့်ကျမတောင်းပန်ပါရဲ့။ကျမတို့နဲ့တောထဲကိုလိုက်တိခံပုန်းအောင်ပြပါလို့ကျမကတောင်းပန်ချင်နေ။ကောင်းပြီလေ။ကျုပ်လိုက်ပြီးတော့ရှောင်းပုန်းနေလိုက်ပါမယ်။ဒီနောက်၃ယောက်သာတောအုပ်တွင်ကိုဝင်ရောက်သွားကြလိတော့တယ်။တို့၂ယောက်ကထူထဲတဲ့ခြုံကြီးတစ်ခြုံတွင်ကိုဝင်ရောက်ပုန်းခွဲနေလိုက်ကြတာဒီကောင်မလေးတွေဒီဘက်ကိုလာတာပဲကွာဦးလေးပြောတာမှန်ပါတယ်ဒီနားတဝိုက်မှာမတွေ့ရတာဘယ်ဟုတ်သွားကြလဲမသိပါဘူးတစုံတရာအန်တီရဲ့နဲ့မှတွေ့နေသလားအိုး
ဘာမှစိုးရိမ်စရာမလိုပါဘူး။ဝါကြီးရကိုခန့်တိုင်းပညာတက်မြောက်တဲ့မိန်းကလေးတယောက်ပဲ။ဘသူကရောစော်ကားရင်ပါလေ။ကြည့်ရတာသူတို့မျိုးဘက်ကများတောက်ရောက်နေသလားမသိပါဘူး။တို့တွေလိုက်သွားကြည့်ရအောင်။အဲ့ဒီမှာစိုးကြည့်အောင်စိတ်စဉ်ကိုစဉ်းစားစရာတခုဝင်လာပြီ။သူတို့နှစ်ယောက်ကအန်ဝါကြီးတို့နှစ်ယောက်ကိုလိုက်ရှာနေကြတာပဲ။အန်ဝါကြီးကဘာကြောင့်များသူ့ဦးလေးကိုအတွေ့မခံမဲနဲ့ပုံနေရတာပါလေ။ကြလို့တွေးတော့နေပြီးတော့အန်ဝါကြီးရဲ့မျက်နှာလေးကိုလှမ်းကြည့်လိုက်တယ်။အာအတန်သွားပြီးညလုံးအိမ်မှာမျက်ရည်တွေကိုမြင်လိုက်တဲ့အတွက်ကြောင့်သာဖြစ်ပြီးတယ်။ကျမကြောက်လို့အကုတ်လက်ကိုရောင်ရမ်းပြီးတော့ကင်လိုက်မိတာစိတ်မဆိုးပါနဲ့နော်။ကိစ္စမရှိပါဘူးလေ။ဒီနောက်သူတို့သုံးယောက်သာခြုံတွဲမှအပြင်ကိုပြန်လဲထွက်ခွာလာကြပြီ။ကျမရဲ့ဦးလေးကကျမတို့လိုက်ရှာနေသလားမှမသိတာ။ဦးလေးကကျမကိုတိတ်ချက်တယ်။ဒါပေမဲ့ကျမအိမ်မှာမနေချင်ဘူးလေ။တခင်မလေးတခင်ကြီးတို့ပြန်လှည့်လာပြီဆိုရင်ကျမတို့တွေ့သွားလိမ့်မယ်။ဒါကြောင့်ကျမတို့ပြန်ကြပါအောင်ဆိုနော်။ဟဲ့ရှောင်းရဲ့မင်းဝင်မပြောစမ်းပါနဲ့။ငါသိတယ်။ငါအိမ်မပြန်ချင်သေးဘူး။ညီမလေးတို့ကဦးလေးတို့နဲ့မမေတချင်းမဆိုင်ချင်ဘူးဆိုရင်လေဒီမှာဆက်နေဖို့တော့မသင့်တော်ဘူးထင်တယ်နော်။အိုရှင်ခဏလောက်နေလို့တော့ကိစ္စမရှိပါဘူး။အခုလဲကျမဦးလေးကိုပုံရှောက်နေရမှာမဟုတ်တာ။အကူကအသက်ငယ်ငယ်ရွယ်ပဲရှိသေးတယ်။တိုင်းပညာသမားတယောက်ဖြစ်မယ်ထင်တယ်နော်။ကျွန်တော်ကတိုင်းသမားတယောက်ဆိုတာဝန်ခံပါတယ်။ဒါပေမဲ့တိုင်းလောကမှာအခုမှခြေချလှူရှာဖို့ထွက်လာကစားရှိသေးတယ်ဆိုပါတော့ကျမနဲ့ကိုတွေ့ဆုံတည်ကျွမ်းခင်မင်းနဲ့အထိမ်းအမှတ်တစ်ခုအနေနဲ့ဟောရီကျမရဲ့လက်ဆောင်လေးကိုလက်ခံပေးပါကုန်အဲ့ဒီအိမ်လေးထဲမှာကျမတို့ဘိုးဘွားဆန်ဆန်အသုံးပြုခဲ့တဲ့အာယုံကြည်လင်အစိတ်ဖြေဆေးလုံးတွေရှိပါတယ်ဒီစီကအစိတ်ဖြေတယ်မူးမေ့မိမောစေတဲ့ဝေဒနာမှန်သမျှကိုလည်းပျောက်ကင်းစေလိမ့်မယ်အကူကတိုင်းလောကသားတယောက်ဆိုတော့အသုံးဝင်ပါလိမ့်မယ်အကူလုံးလုံးမဲ့မဲ့ဆောင်းထားပေါ့ဟုတ်ညီမရဲ့လက်ဆောင်အဖိုးတန်အိတ်ကိုကျွန်တော်ယူရမှာအားနာလာပါတယ်။လက်မခံပါရစေနဲ့တောင်းပါပါရစေ။ဒီလက်ဆောင်လေးကိုတော့ယူလိုက်စေချင်ပါတယ်ရှင်။အကူကတိုင်းလောကမှာကျန်လဲလှူရှာသွားလာနိုင်မယ့်လူတစ်ယောက်ပါ။ဒီစီကအကူတို့အတွက်လိုအပ်မှာပေါ့။ညီမရဲ့မမလီကအကူကိုစေတနာနဲ့ပေးတာကိုလက်ခံလိုက်ပါ။အကူကညှင်းနေမယ်ဆိုရင်မမလီကဖယ်စိတ်ကောင်းပါတော့။ဒီစိတ်လေးကညီမရဲ့မမလီကိုယ်တိုင်ရက်လောက်ထားတဲ့အိတ်ရှုံလေးပါပဲ။အကူကဒီပွဲဥရှင်လေးကိုမြင်တိုင်းမမလီကိုသတိရနေလိမ့်မယ်။အဲ့ဒီမှာအန်ဝါကြီးကရှောင်းရဲကိုဟန်တားလိုက်တဲ့အတွက်ဇက်လေးပူသွားပြန်လေတော့တယ်။ကျမနောက်ထပ်ဝင်မပြောတော့ပါဘူးမမလေး။အကိုသွားလာလှူရှာတဲ့အခါမှာအထူးကျူးစိုက်ပါနော်။ကဲကျမတို့သွားတော့မယ်။နှုတ်ဆက်ခဲ့ပါတယ်ကိုရဲ့။ညီမတို့ကျေးဇူးများကြီးတင်ပါတယ်။အခုလိုဂယုတဆိုင်မှားချလိုက်တာလေဘယ်တော့မှမပြောက်သွားမှာမဟုတ်ဘူးဆိုတာအကိုပြောချင်ပါတယ်။ညီမတို့လည်းကိုကလှိုက်လိုက်လေလေကျေးဇူးတင်နှုတ်ဆက်ခဲ့ပါတယ်။ဒီလိုနဲ့ခြေလန်းလေးကလည်းသွားပြီးတော့ရှောင်းရဲကရုတ်တရက်နောက်ကိုပြန်လှည့်ကြည့်တယ်။ပြီးတော့စိုးကြီးဟောင်ကိုလှမ်းပြောလိုက်တယ်။အကိုလေးကျမတို့သွားတော့မယ်နော်။တနေ့နေ့တစ်ချိန်ချိန်မှာလိန်လန်းကိုတွေ့အောင်လိုက်လာပြီးကျမတို့မမလေးနဲ့လာရောက်တွေ့ဆုံပါအောင်။ဒီလိုနဲ့အန်ဝါကြီးတို့ကစိုးကြီးဟောင်ရဲ့ညင်ခွေးကနေတဖြည်းဖြည်းနဲ့ဝေးပြေးပြောက်ွယ်သွားလိမ့်ပြီးစိုးကြီးဟောင်တယောက်တက်ပြန်းတစ်ချက်ချလိုက်တော့တယ်။စိုးကြီးဟောင်ကအန်ပါကြီးကိုတတိယတန်းတာနေသေးတော့တယ်။ပိုးအိတ်ရှုံလေးအစိမ်းရောင်ပိုးအိတ်ရှုံလေးတစ်ခုဖြတ်ပေးတယ်။စိုးကြီးဟောင်ကပိုးအိတ်ရှုံလေးကိုကိုင်စိုးဆိုင်စွာနဲ့ကြည်နေတာမိတ်ဆွေလက်ထဲကိုင်ထားတဲ့ပစ္စည်းကဘာလေးလဲအဝါရောင်ဝတ်ဆောင်တဲ့လူကစိုးကြီးဟောင်ရဲ့လက်တွဲမှာအိတ်လေးကိုအဓိကကြကြကြည်နေတာကိုတွေ့လိုက်တယ်နေပေါင်းခမည်းလက်ထဲကပစ္စည်းကဘသူပစ္စည်းလဲလို့မေးနေတယ်ဖြေဦးမပေါ့ကျုပ်လက်ထဲကပစ္စည်းကကျုပ်ပစ္စည်းပဲပေါ့ခမည်းဘာကြောင့်ဆက်ဆက်ဆူဆူလိုက်မေးနေရလဲကျွန်တော်အဲ့ဒီပစ္စည်းကိုတွေ့ဘူးတယ်လို့ပဲတစိမ့်လောက်ကျွန်တော်ပြနိုင်မလားဒါတော့သိခံပါဗျာကျုပ်မပြနိုင်ဘူးခမရကျုပ်ကိုပြမလားမပြဘူးလားခမရကျုပ်ကိုရှင်ပြိုင်ခြင်းလို့ရန်စာစကားပြောနေရလားဒီပစ္စည်းလေးကသူ့ပစ္စည်းပဲဖြစ်မှာပါဝတ်စုံဝါနဲ့လူရဲ့ရွတ်စုံလိုက်တဲ့သူ့ဆိုဒီမှာအန်ဝါကြည့်ပင်ဖြစ်လိမ့်မယ်လို့စိုးကြည့်အောင်ယူဆလိုက်ပါတယ်ဟုတ်ပြီဟုတ်ပြီညီမဝါကြီးရဲ့ပို့ရီလေးပဲညီမဝါကြီးကမှအမြဲဆောင်ထားတဲ့ပို့ရီလေးအစ်စ်ဖေးလေးခမရလက်ထရာပို့ရီလေးကဘယ်ရရသလဲညံ့ညံ့ပြောစမ်းခမရမင်းနေစရာမလိုပါဘူးကျုပ်ဘာသာကျုပ်ဘယ်ရရရပေါ့လိန်လန်းကေယာကပစ္စည်းကဘာကြောင့်ခမရလက်ထဲရောက်နေရလဲ။ကျုပ်ကလိန်လန်းကေယာပစ္စည်းဘာတွေဘာတွေကျုပ်နားမလည်ပါဘူး။ဒီပစ္စည်းကကျုပ်ကိုသူမြလက်ဆောင်ပေးခဲ့တာပဲလေ။ဘသူပေးခဲ့တာလဲ။မိတ်ဆွေတယောက်ပေါ့။ကျုပ်မင်းနေတယ်ဘသူလဲ။နာမည်ကိုမင်းနေတာဗျ။ကျုပ်ရဲ့မိတ်ဆွေနာမည်ကိုပြောပြမယ်ဆိုရင်ရောခမရကသိမှာလား။ခမရရဲ့မိတ်ဆွေအမျိုးနွယ်လေးတယောက်ရောမသိရဘူးလား။သူ့အမျိုးနွယ်လား။အမ်။ယောက်ျားလားမိန်းမလား။ကျုပ်ရဲ့ညီတဝန်ခွဲတယောက်ပဲလေ။ကျုပ်ကိုတစိမ့်လောက်ကျေးဇူးပြုပြီးတော့ပေးပါလား။ကျုပ်ရဲ့ညီမပစ္စည်းမဟုတ်ပြန်ပေးပါမယ်။ခမရကျုပ်ကိုအရမတောင်းဆိုနေတယ်။ကျုပ်ကမပြနိုင်ဘူး။ခမရကအန်ဒီယိုဖိတ်ခေါ်နေရပေါ့လေ။ဟုတ်လား။တခါတည်းတော့လေအန်ဒီယိုကိုကျုပ်ကတွေ့ကြံတာပဲ။ကျုပ်တို့အန်ဒီယိုဆိုတာမရှိရင်တကယ်ကိုပြစ်မှုကောင်းနေပြ။ခမရကအန်ဒီယိုကိုကြိုးစုံနေရဆိုရင်လေက
这个看样子呢，偏算比较肉麻包边。表表叔叔呢，我说完的路也个，手机眼手机要在我口外边，打开闸里头嘞。说完的路也个，都够多么体内么体内皮，谁够还做三年的轮船锻炼了嘞？谁么讲话后边，看样子呢对了没？得里他比较打开吧。得了呢，打开闸边了嘞。得了呢，得了也打开外嘛，铺掉要拉皮。阿婆爷爷老说啊，手机让我一旦在宿舍进来了，比如嘛，我让我送你六月八过来，比如没来得，都阿不多嘞。哈里没睡啊，不都被玩耍，真让我地吧哦。都来听嘛，不会上流对路，你妈那些事骗你们来了，都不要开米啦，都阿不要路嘞。真那些事，真阿不要路嘛，不要把没。阿爹阿妈呢？阿这个阿奶真路，不都阿看嘛嘞？没弄路眼睛，阿爹妈路撇咋了吧？只要过掉，只能来咋吧？阿婆讲。你都丢掉把狗妈妈来陪你，先不要狗也塞进来多少？走了没呀？俺一长路靠吧嘞，都完了，难缠啊，手气缠麻呗。你也要陪爷爷嘞，那没要不路靠的嘞？走了没？手气好吗？真抽的大呗。你也来穿帮带过的呀？啥的搞么来吧嘞？你也代表面试下子呢，不露面不等你的嘞。试下一表来带嘛呗，真老实的嘛，代表面试下一把呗。呵呵，走着那么毛玻璃，你爷爷偷着拉的西亚一朵叶，都要被逮着，要被逮着。那庙里面骷髅对呀，玩大喇叭的。真的，你爷爷西亚的嘛，你太高了啦，阿哥都被骂你太你嘞。西亚的嘛，多拉六万里的多少，都被爷骂死也是啦。真好表现的毛病，你爷表达好不呀不？你爷爷西亚的嘛，带老干嘛露山龙啊嘞？等咱嘛变的，奶奶家的公路呗。我刚把我米亚变没，都也没把我们米亚哦。阿米欧面变了嘞。都也有刚白牙表内边的，都也老沙木人牙也露面的，阿潘牙开的，就家里阿库龙没牙啦，走路送路吧，得差张么细吧哦。咱老妈给啥来瑞士的路，多管表王家，干嘛比贵？你爱妈给啥事业顺来多来妈比？他多来看嘛咯，安起场啊。手机行业闹左边我这边，昨日都那个哪有看来这家呀啊？安起场啊，有的也表来的，手机成啊嘞，都也成年这个。怎么来铁路谁天妈妈等啊骗米的屋里阿曼先生手机请啊手机要也来听啊一手里个等啊妈给骗你的妈妈好吧了安琪唱啊但长三三里的周天比我没说耶铁路啊哎呦要来啦出家来给啥地路说啊妈妹里听到妈妈的路啊手机要也那个吃牙膏比原来咋比了嘞周兰里的上马路都选你的得车得车为爷带开来的里边里个招办招办的也没有那个在上哪里找人。靠水山的口嘛，别在那撇开呀嘛。我上边的路爷爷可有表情哦，看给伢的。他讲宝宝城的多拉楼下镇哦，阿头可有表你了。代表面是阿几个，手表有表情，阿这边伢我来代表他来读。这段手机号阿来，是阿几个，手表有来有表情，边伢阿算你个吧，阿每个代表等在他来读。头前到水马路里有自家的表表呢，来上来让面来比，手机号按好大比。阿瑞多尼亚讲，这娃安吉早，那迪亚讲，手机前头骗你的。第六来少大家，谁给骗我？首先要查尼亚呗，再给我们呢？咱老的老面面来开查啦，都骗伢老面伢肉。手机前啊，年年年牛表来查，安吉早伢老他送的伢么表呗？哦，这娃伢那个哪有看来你查了吧啦？伢皮个，哪个安尼阿对对来看你伢皮吧啦？没弄个，哪有看路面伢耶？我带表面写字，特别点么老多挂，他老点太正话来着嘞。拆开庙口，每趟进来嘛要写个字啊。庙内嘛，这口三道山东山老师的，姐姐看那真那么写，都话没来嘛就点烧开啦。哎呀，什么？我上边呢都也特别热个，所谓的老嘛也当你要追来比，手机要我二日也什么烧拆开来比，为啥你眼都表？你的老婆子这口真是不是送上来的？那时候这口三道山的什么？你的老婆在空中送上的呀呗，而你娘妈将都给三瑞的送的呀么？是给谁？那的你妈咯，你的老婆哎呀妈妈他给妈呗，对哇？这个一大妈传来给了嘞。你的老婆讲，别把文章我的车来被这手臂给看来的，别那皮亚章里个带，他多多多多给了啦。手机号我嘞，皮亚章为欧尼亚娘把个别文给来呗。六年二的我奶奶多年嘞，你的老婆讲，二日二的我刚耍咋来的？阿兰的家内有车没？他来呗。六爷的裤架也看那破烂里头嘞，伢的老婆家太太边边吃多啦。嘿，不对嘞，就看伢是啥辈他啦？看伢伢的老婆么啦？
ဝတ်ဆောင်စိမ်းတဲ့သူကသူ့ရဲ့အိမ်တွင်မှစားရဆောင်ကိုထုတ်ယူအဖို့လက်ထဲကိုပေးလိုက်တယ်။ဆောင်ကြည့်အောင်စဉ်းစားလိုက်ပြီးဒေသညွှန်ကြားချက်တစ်ခုခုဖြစ်ရမယ်။ပစ္စည်းကိုမြေတီဒေသကိုသွားပြီးမြေတူကိုပေးရမလဲဆိုတာညွှန်ကြားထားတဲ့ဆောင်။အခုထိလမ်းဆောင်မရောက်သေးပါလား။ဆောင်ကြည့်အောင်ကစိတ်ထဲမှရေရွံ့လိုက်တော့တော့ညတလုံးအဖို့ကစားရေးပေါ်မှာဆောင်တိတ်ချစွာဖတ်ကျူးလိုက်တယ်။ပြီးရင်နောက်ဖျားပလင်ပေါ်မှာအသင်းရှိနေတဲ့ဖျောင်းနိုင်ကိုယူမေးထုတ်ညင်လိုက်တယ်။အမွေးတိုင်သုံးနာကိုစိုက်တယ်။ခွာအတွင်းမှတဝက်ခန့်ရှိတဲ့အမွေးတိုင်ကိုရွေးချယ်ယူလိုက်တာ။စုပ်ကြီးဟောင်းကဗထဲမမှာရှိတဲ့အုတ်နေရံမှာတရွေ့ရွေ့တကမာကြီးစီကိုကတ်ရှောင်းလိုက်ပြီးစုပ်ကြီးဟောင်းကခန်းမအတွင်းမှာရှိတဲ့ထုတ်တန်းပေါ်ကိုပါနတ်စွာနဲ့ခုံတက်လိုက်ပြီးစားရေးပေါ်မှာရေးသားထားတာကစပွဲပေါ်မှာဖျောင်းနိုင်အောင်ထုံးမှာပြားထဲမှာအမွေးတိုင်လက်ကျန်ထဲမှာလက်ကျန်တိုင်းတဝက်ကိုယူထုံးမှာအမွေးတိုင်ကုံတော့မှစားရေးကိုဖောက်ပြီးတော့ဖတ်ရှုပါစားရေးပေါ်မှာညှို့ကြချက်ကဒီလောက်သာဖြစ်တယ်အမွေးတိုင်ရဲ့လောင်ကျွမ်းမှုကမျက်စံလုံးနေပြီးမျက်စိတလုံးအဖို့ကစာရီတွင်မှစာကိုဖောက်ပြီးဆေးလုံးဖြူဖြူတလုံးကိုထုတ်ယူလိုက်တယ်။အထဲမှာတော့အေးစာရီတွင်မှဆေးလုံးဖြူတလုံးကိုတောက်လိုက်ပါ။ပြီးရင်မြို့တောင်တကားမှထွက်ပါ။ငါးချက်တည်းအချိန်ရောက်ငကားမင်းဖျားเจ้าတော်ကိုသွားပါလိ။အဖို့ကစာကိုဖတ်ပြီးရနောက်သူ့လက်တွင်မှအဖြူလုံးတလုံးကိုကြည့်ခြေထုံချထုံဖြစ်နေတာ။ဒီနောက်မှာတော့မြို့ချလိုက်တော့တယ်။ဒီနောက်အဲ့ဒီနေရာကနေထွက်ခဲ့လေတော့တယ်။ထိုးဆဲမှာအတန်တန်ကရုတ်တရက်ထွက်ပေါ်လာတော့တာ။ရက်လိုက်ပါဆိုတဲ့အတန်နဲ့တူညတလုံးအဖို့ရံမျက်နာကိုလေတချက်ရိုက်ခတ်သွားတာခံစားလိုက်ပြီးလူရင်းတစ်ခုအထက်ကနေအောက်ကိုရုတ်ချေးပြောင်းလာတာညတလုံးအဖို့ကိုခြေလမ်းတွေတုံနေရက်သွားပြီးတော့အဲ့ရီသူကိုတုံရင်စွာနဲ့ကြည့်နေတယ်အဖို့ကြီးကိုယ့်အသက်ကိုယ်ကိုမသေးသေးစမှုဆိုရင်ဒီကနေအခုထွက်သွားဟုတ်ကဲ့ပြီးတော့နောက်ကိုခြေကနေလဲပြီးတော့လင်းမြန်စွာထွက်သွားနေတော့တယ်အဖို့ကတော့ဆူရှတဲ့မျက်လုံးတွေနဲ့ကြည့်နေသူကိုစိုးကြည့်ဟောင်တာဖြစ်ပြီးတယ်သူကလဲကြနေရဲ့အမျိုးသမီးနည်းကိုချဉ်ကပ်သွားလိုက်တာသူမရဲ့မျက်လုံးစုံကမှိတ်ထားတာနှာခမ်းစုံကဖူဖူးလေးနဲ့နှီးရင်းနေပြီးကိုလုံးကိုယ်တွေထွားချိုင်းဖွင့်ပြတယ်။ယောက်ျားသားတယောက်ကိုစိတ်လှုပ်ရှားသွားအောင်လှပလွန်နိုင်သေးလေသူတူ။မိန်းကလေးရဲ့အသက်ကအလွန်ဆုံးရှိမှ16နှစ်သက်သာရှိအောင်ပဲ။မိန်းကလေးရဲ့အဖြစ်ကိုကြည့်ပြီးသူကတနာနေမိတော့တာ။မျက်တလုံးအဖို့ကိုထုံးညိထားတဲ့အမွေးတိုင်ကမူးမေ့မိန်မောဈေးငွေပါတဲ့အမွေးတိုင်သာဖြစ်ပြီးဝတ်ဆောင်စိမ်းတဲ့မိန်းကလေးကအဲ့ဒီအမွေးတိုင်ပြန့်လွင့်လာတဲ့အငွေတွေကိုရှူရှိုင်းမိပြီးတော့ဖျားပလင်အတွင်းမှာခုန်ထလာခြင်းဖြစ်ပြီးတယ်။အပြင်ကိုရောက်တော့မှမူးမေ့လဲကျသွားခြင်းဖြစ်ရန်တူတယ်။မိမိလည်းမူးမေ့မိမ့်မော်သွားဖို့ကောင်းပါတယ်။စောကြည့်ဟောင်းအတန်ကြာအဖြေရှာစဉ်းစားကြည့်မိတယ်။တတိယလိုက်ပါပြီ။ပိုးအိတ်ရှောင်းလေးမိမလာလေးလက်ဆောင်ပေးလိုက်တဲ့အိတ်ကလေးမှအစွမ်းသာဖြစ်ပေးလိမ့်မယ်။ဟုတ်ပါတယ်။အန်ဝါကြီးပြောလိုက်တဲ့စကားကိုသူပြန်လာပြီးအိတ်ရှောင်းလေးအတွင်းမှာစေးပလင်းလေးတွေထဲမှာမိမ့်မော်စေတဲ့အစိတ်ဖြေစေရှိတယ်လို့အန်ဝါကြီးကမှားကြလိုက်တာပဲလေ။ပလင်းလေးကိုတည်တည်ချာချာကြည့်လိုက်ရာပလင်းလေးတွင်မှာသေးငယ်တဲ့အပေါင်လေး၅ပေါက်ကိုတွေ့လိုက်တယ်။ဒီအပေါင်လေးမှာအနံ့တွေပြန့်လွင့်နေပြီဖြစ်တော်သိရပြီ။ကျွေပလင်းလေးဘေးမှာထွဲစာလုံးနဲ့ရေးထားတယ်။အဲရိစာကလိန်လဲဟော်မှာထုံလို့သည်ဒလုံရေးသွင်းထားတာ။သူကကျွေပလင်းလေးကိုဖွင့်လိုက်တယ်။ပလင်းနဲ့နှစ်ဆင့်ဖြစ်ကြောင်းတွေ့ရပြီ။အထက်ဆက်မှာအဝါစိမ့်ရမုံတွေကိုတွေ့လိုက်တယ်။ဒုတိယဆက်မှာတော့နှမ်းစိမ့်ကဆေးလုံးလေးတွေကိုတွေ့ရတာ။အဲဒီမှာစုပ်ကြည့်အောင်ကသဘောပေါက်တယ်။ပလင်းအထက်ဆက်မှာစေမုံကအပေါက်လေးတွေမှာနေအပြင်ကိုပြန့်ထွက်လာခြင်းဖြစ်နေပြီးမိမိကိုယ်တိုင်မူးမေ့မိမောစေအသက်မခံရခြင်းဖြစ်တာကိုသဘောပေါက်လိုက်ပြီးသူကမူးမေ့မိမောနေတဲ့မိကလေးကိုကျွေပလင်းအတွင်းမှာအနံ့တွေကိုရှူရှိုင်းမိလိုက်တာနဲ့လူလုံးလှောက်ရှားလာပြီးမကြခင်တတိယလာတော့တာရှင်ဘာတူလဲရှင်ကျမကိုဘာလုပ်နေရလဲသူမဆောင်ကလက်အတွင်းမှာကျွေပလင်းလေးကိုရောက်သွားပြီးတော့သဘောပေါက်သွားလေတော့တယ်မိကလေးကြောက်ကုန်မကြောက်ပါနဲ့ဆော့ဆော့အမေကလေးကမူးမေ့မိမောစေးမိနေလို့ကျုပ်ကဖြေးစေးပေးလိုက်တာပဲလေ။အော်၊ဦးလေးကကျမကိုကယ်ဆယ်ခဲ့တာ哦။ဦးလေးကိုကျမကျေးဇူးတင်ပါတယ်။စုံကြည့်အောင်ကသူ့ကိုဦးလေးလို့ခေါ်လိုက်တဲ့အတွက်မကြေမနက်ဖြစ်သွားတော့တော့။ဒါပေမဲ့ရုတ်တရက်တရားလိုက်တာကသူ့ရုပ်ပြောင်းအောင်လို့ရုတ်ထားလေလေ။ကျေးဇူးတင်ကြမလို့ပါဘူးကွယ်။ဒီလိုပဲပေါ့။ကျုပ်ကမျက်တလုံးအဖို့တရားမိန်းကလေးကိုရံပြုတ်မဲ့ကျန်းနေရတွေ့လို့ခြောက်လန်းလှုပ်လိုက်ရတယ်ကွယ်။ဦးလေးပြောတာတကယ်လား။အဲ့ဒီအဖိုးကကျမကိုဘာရန်ညှို့ရှိလို့ဒီလိုကြံစီရတာလဲယင်။ကျုပ်ထင်တော်မိန်းကလေးဟာသူ့ရန်လျှော့ဝဲလှောက်ဆောင်ချက်တွေကိုမြင်သွားလို့နှောက်ပင့်အောင်လှုပ်ကြံမင်းနဲ့တူပါရယ်။သူ့မှာဘလို့လျှော့ဝဲချက်တွေရှိနေလဲမသိပါဘူးနော်။တိတ်ဆိုးတဲ့အဖိုးကြီးပဲ။ဦးလေး၊ဦးလေးကဘာကြောင့်ကျမကိုဒီလောက်တောင်စိုက်ကြည့်နေရတာလဲ။မိန်းကလေး၊မိန်းကလေးတယောက်တည်းပါဖြစ်လို့ဒီဖျားเจ้าနဲ့မှဝင်ပုန်းနေရလေ။ကျမဦးလေးကမကြာခဏတတိပေးဘူးပါရယ်။မိန်းကလေးတယောက်တည်းခေးထွက်ပြီးဆိုရင်ဘယ်တော့မှတဲကူကံမှာသွားမတက်ရအောင်လဲလေ။သူများစော်ကားတက်တယ်တဲ့။ဒါကြောင့်ကျမကဒီဖျားเจ้าနဲ့မှလာပြီးတော့တိတ်ခုန်နေတာပေါ့အခုတော့မင်းဟာဖျားเจ้าနဲ့မှလည်းအန်ဒီရောက်နေရပဲလေမဟုတ်ဘူးလားဟုတ်တယ်ဟုတ်ပြီကျမဖျားဆန်လိုက်ကအကွေကနေတွေ့လိုက်တယ်မ
ညစီတစ်ဖက်ကအဖိုးကြီးစီလာနေတဲ့လူတယောက်ကတစေတရဲတကောင်လိုပဲသွာလာလှောက်ရှာဝင်နေလေလိုဝဲမြန်မြန်နေသူတို့ဘာလို့ဝတ်မှုတွေလုပ်နေကြလဲမသိပါဘူးဒါနဲ့ဦးလျာညစီတစ်ဖက်ကအဖိုးကြီးကိုနောက်ရောက်ခံလိုက်လာတာလားအဲ့လိုတော့လည်းမဟုတ်ပါဘူးလေဘာအကြောင်းမှမရှိဘူးဒါပေမဲ့ကျုပ်သိကျင်စိပြင်းပြတာနဲ့သူ့နောက်ကိုလိုက်ကြည့်မိတာပါဦးလျာဘလို့ထူးခြားမှုတွေတွေ့လို့ဒီဖိုးကြီးနောက်ကိုလိုက်လာတာလေဒီဖိုးကြီးကပြည့်စည်တစ်ခုလာပူတာပဲလေဘာပြည့်စည်လဲဆိုတာကျုပ်လည်းမသိဘူးသူကလုံဝန်းတကားမဲ့ဖျားကြောင့်သွားလိုက်မယ်လို့ထင်နေခွေဒါနဲ့မင်းကလေးရဲ့နာမည်ကဘလို့ခေါ်လဲတောင်ဘက်မြို့တကအပြင်ဘက်ကလုံဝန်းဖျားကြောင့်နဲ့လားဦးလေးအခုနေကျမတို့အဖိုးကြီးနောက်ကိုလိုက်မယ်ဆိုရင်မြင်နိုင်ပါသေးတယ်ကျမတို့လိုက်သွားကြည့်ကြရအောင်လေဒီမှာမင်းကလေးတိုင်းလောကသားတွေတိုင်းအဖွဲ့စည်းတွေကသူတို့ရဲ့လျှော့ဝှက်ကိစ္စတွေနဲ့ကိုစီကုံကရှေ့နေကြတာကြည့်ပဲမင်းကလေးရဲ့သူတို့ကလူသိမခံချင်ကြအောင်လေဒီကနေလုံဝမေဖျားကြောင့်သွားမယ်ဆိုရင်အနည်းဆုံးမိုင်60လောက်ဝေးတယ်ကျုပ်လည်းသွားလို့စိတ်မရှိတော့ဘူးမင်းကလေးလည်းစွန်စားမှုတွေလုပ်မနေပါနဲ့တော့ကိုနယ်လည်းဆိုင်နာမှမဟုတ်တာမှုတ်ဘူးလားခွေကျမကမကြောက်ပါဘူးဦးလေးမသွားချင်လဲကျမကတော့တယောက်တည်းပဲသွားပြီးတော့လေ့လာကြည့်ရမှာပဲလေဒီဖိုးကြီးကိုကျမမကြင်နဲ့ဘူးတော်ကကျမကမူးမိတ်မိမောစင်းနဲ့မှိုက်တိုက်ပြီးတော့တက်ပြက်ဖို့ကြံစီခဲ့တာကျမကန်တီလို့သူ့လက်ချက်နဲ့မတည်ရတာပဲလေမျက်စိတလုံးအဖိုးကသူ့ရရှိထားတဲ့ညွှန်ကြားချက်အတိုင်းပြုလုပ်ရတာပါခွေမင်းကလေးကိုတတ်တတ်ရန်ရှာဖို့အတွက်မူးမိတ်မိမောစင်းမှိုက်တိုက်တာမဟုတ်ပါဘူးမင်းကလေးကဘာဖြစ်လို့သူတို့လိုတိုင်းသမားသားတွေနဲ့ဖက်ပြန်ရန်ဖြစ်ချင်နေရလဲအခုမင်းကလေးတယောက်တည်းခီးထွက်လာတာမင်းကလေးမှာဆောင်ရွက်စရာလုပ်စရာလုပ်တွေရှိနေရပဲဒီညဒီကြောင့်ကြီးရဲ့မှာအေးအေးဆေးဆေးအိတ်ဆန်နာယူမနက်မိုးလင်းတော့မှကိုလန်းကိုသွားတာအကောင်းဆုံးပဲပေါ့ကျမအပြော်ခီးထွက်လာတာပါကျမအရေးကြီးတဲ့ကိစ္စရမရှိပါဘူးဦးလေးမတော်ချင်လဲနေလေကျမလိုက်သွားတော့မယ်အိုးစိတ်မရှိပါနဲ့ရှင်ကျမတက်ကိုကဲခဲ့တဲ့သူရဲ့နာမည်ကဘလို့ခေါ်ပါသလဲကျောင်းနာမည်ကစုတ်ကြည့်ဟာမှာကျေးဇူးတင်ပါတယ်ရှင်ကျမမှတ်ထားပါမယ်ဦးရင်ကျမကိုခွင့်ပြုပါအောင်နောက်လည်းအခါခွင့်သိရင်တော့တွေးချသေးတာပေါ့နေပါအောင်မိန်းကလေးဘာများအမိတ်ရှိလို့ပါလဲဦးလေးဆိုနေပါအောင်မိန်းကလေးရဲ့မိန်းကလေးတကယ်ပဲသွားမယ်ဆိုရင်ကျုံလည်းအဖော်ပြလိုက်ခင်မှာပေါ့ဦးလေးဆိုကျမနဲ့အဖော်လိုက်တာကျေးဇူးတင်ပါတယ်နော်ကဲမိန်းကလေးကျုပ်တို့သွားကြအောင်ဆိုသူတို့နဲ့အတူတကွထွက်ခဲ့ကြလीတော့တယ်စုတ်ကြည့်ဟောင်းကဒီကိုနဲ့သွားလာလို့ရှာနေရကနေအဖော်တူတူလာတာမလို့စိတ်ထဲမှာအမျိုးမိမသိတဲ့ဝေဒနာတစ်ခုခံစားလိုက်ရတော့တာအဲ့ဒီဝေဒနာလေးကစုတ်ကြည့်အောင်ရဲ့ရင်ကိုလှိုက်ဖို့မောစီတဲ့ဝေဒနာတရက်တာဖြစ်ပြီးလीတော့တယ်မင်းကလေးတွင်ကဖူးဖူးရွရွကြွလုံလွလို့ဓာတ်မလေးလာပြီနောက်တစ်ယောက်ကစုတ်ကြည့်ဟောင်းသူမဟုတ်ဦးလေးဆိုသူတို့နှစ်ယောက်အတူတူထွက်ခဲ့ကြတာဦးလေးရဲ့ကိုဖို့ပညာပဲစိုးလို့လေအဲ့လောက်လည်းမဟုတ်သေးပါဘူးမင်းကလေးရဲ့ဦးလေးလူပနည်းယောက်လဲနေရလေကျုပ်သွားကြည့်လာအောင်မင်းဒီမှာနေခဲ့သူတို့နှစ်ယောက်ကဘယ်သူတွေလဲဆိုတာသိအောင်ကျုပ်သွားကြည့်လာအောင်မယ်လေစုတ်ကြည့်အောင်ရဲ့မျက်လုံးတွေကအားကောင်းလာပါတယ်အဲ့ဒီသူကထလိုနီယောက်ရဲ့မျက်နှာကိုတွေ့မြင်လာရုံနဲ့တယောက်မျက်နှာအမှတ်မိတယ်။အဲ့ဒီသူကခေါင်းဆွဲဆိုင်ရှိမှတွေ့ခဲ့ရတဲ့သူကဲတင်ခဲ့တဲ့ဝတ်စုံညုံတဲ့လူဖြစ်နေတာကိုတွေ့ရှိလိုက်ရလေတော့တယ်။ဝတ်စုံညုံဘေးမှာလဲနေတဲ့သူမှတခါမှမတွေ့ဘူးမြင်ဘူးပါကြည့်။စိုးကြည့်အောင်ကဖះเจ้าဆောင်အတွင်းမှာအဖြစ်ပြက်ကိုတရေရလိုက်တယ်။ကျောင်းဝင်းတွင်ကိုဝတ်စုံစိမ့်တဲ့လူနှစ်ယောက်အော်တန်ကိုကြားလိုက်ပြီးဒီအော်တန်ကဝတ်စုံညုံလူရဲ့အဖော်ရဲ့အော်တန်။သူတို့နှစ်ယောက်ကိုဝတ်စုံစိမ့်တဲ့လူကတိုက်ခိုက်တက်ဖြတ်သွားခဲ့လေတလို့စိုးကြည့်အောင်ကလဲနေရလူနှစ်ယောက်ထံကိုချဲ့ကပ်သွားလိုက်ပြီးလဲနေရလူနှစ်ယောက်ကိုတေတေချာချာကြည့်ရှုလိုက်တယ်။နှစ်ယောက်စလုံးအသက်ပြောင်းနေပြီ။အမာယုံလေးတွေကိုတွေ့ရပြီးစိုးကြည့်အောင်စိတ်ထဲမှာကြိတ်ပြီးတော့ရေရွတ်လိုက်တယ်။ရှောင်းလင်တိုင်းသမားကြီးတယောက်ပါလား။မျက်စိတလုံးအဖိုးကိုပို့ဆောင်ပေးနေတဲ့ပစ္စည်းကရှောင်းလင်เจ้าကတိုင်းသမားကြီးနဲ့ပတ်သက်နေသလားပဲ။စေးတောင်စီကပျောက်ဆုံးမှုနဲ့လည်းတတ်ဆိုင်နေမလား။ဦးလေးတို့အဲ့ဒီနှစ်ယောက်ကဘာဖြစ်နေရလဲ။သူတို့ကတိတ်နေရလေ။သူတို့ကညတလုံးအဖိုးကတတ်သွားတာလား။သူကခေါင်းရပြလိုက်ပြီးတော့မဟုတ်နိုင်ပါဘူးကွယ်သူတို့တတ်သွားတာဒီမြတ်လူတရားဖြစ်ပါလိမ့်မယ်ဒါဖြင့်ဆော့ဆော့ဝင်လာတဲ့ဝတ်စုံစိမ့်တဲ့လူများဖြစ်နေမလားမသိဘူးနော်အဲ့ဒီသူပဲဖြစ်နိုင်တာပဲလေကဲတို့တွေတွားကြရအောင်သူတို့နှစ်ယောက်မြို့တောင်ဘက်တကားကိုအပြေးလွှားတက်ခဲ့ကြပြီးလုံဝန်းဖျားเจ้าကတရုတ်မိုင်60ဝေးกว่าလာတယ်လို့ပြောရတော့လေခီးဝေးกว่าလာတယ်လို့မဆိုနိုင်ပါကြင်ဒါလို့နဲ့ခီးဆက်ခဲ့ကြပြီးဦးလေးဆုဦးလေးဆုံးရဲ့ကိုဖော့ပညာကကျမရဲ့ဦးလေးထက်အဆင်မနှိမ့်လာဘူးလေ။ကျမဦးလေးရဲ့တိုင်းပညာစင်ကတိတ်ပြီးတော့ကောက်မှန်ပါတယ်။ကျမနဲ့ကျမရဲ့အမဝန်ခွဲကိုဦးလေးကပဲတိုင်းပညာတင်ပေးပါတယ်။ကျမမကျမထက်တော်တယ်။ကျမကတော့ညံ့လာပါတယ်ရှင်။မင်းကလေးကဒီလောက်အသက်ငယ်ငယ်ရွယ်ရွယ်နဲ့အခုလိုတိုင်းပညာစင်မျိုးရှိနေတာတိတ်ပြီးတော့မဆိုးလာပါဘူး။ကျမရဲ့အမကျမထက်တနေကြည့်တယ်။ကျမထက်လည်းလှတယ်။နမိမဲ့လေးတညကုန်းလှတာသူ့အမြင်နဲ့သူတိုင်းကစိတ်လောက်ရှာကြမှာအမှန်ပဲရှင်။ဒလုံးနဲ့စကားတပြောပြောနဲ့ခီးပြင်းကိုနှင်လာရဘုံစီလေးချက်တေးချိန်မှာ
龙湾培养长我要开家里边，那要打我那大家你我要家里，我手机呢每个月七两那个，小弟也一单完了。我来说，来家里也多啊，露地啦。手机行啊，他从地下边没表，艾瑞来家里都谈过，看到在小段来的。手机行按我听两大边，哈，你的老婆子罢了，你的老婆个，这个龙一直在等你边。阿婆也没那么牛蛮的啦，都让他看到嘛，对的有些长娘对来比。今天阿妈手机要生长来的，我手机内里哇，伢的老婆哥闹被来打啦，伢的老婆也看那个阿娘家个，这样咱家都有啥子的，你的这样妈妈这样，阿苦让男生我要开比，伢的老婆他妈都对着那六万车队嘞，谁当大开比？都话哪有看某地嘛，你当当开比？你的也得打过，你都过去也看来奶奶妈嘞。我上次奶奶给你打，我来说，都话不多嘞，都我来说了对啦。都话你是得怕干那破白嘞？嘿，都得打白啦，我来说。嗯，好的。都别是有有别人，都闹白段啊，骗妈宝。手机要啊，有电，阿婆也原本一直对我耐心的，你的别是得上电话么？注意话子。都话只有要到嘛，阿谁得不要得段啊，骗没？阿塞达塞奶奶塞龙哦，后边阿张老马格里个，啥人要牛叉在打牛叉给你们啦？阿里塞龙啊，母妹眉毛塞么咪养路高贵的塞毛布啦？昨天表阿妹说耶，都打开了塞龙啊，那他塞龙骗奶奶，阿边把马西的塞样阿里等啊，母妹眉毛塞么咪养高贵比，阿转把卡西样咯，边奶奶塞别起来没？得了哇塞龙哦，塞塞得咋说？阿陈开表老他骗人做来哩？都拿破了这些有多差一毛啦？我来说。怎么都能够送上比如来这样啊？手机要啊，连那身上的肉啊。他老说人，你是得龙他妈的身，别谁来一段来的话，得五个羊毛毛布，他老来追米见的。就讲得见谁见家路，阿可能每个人都提起来这样吧。阿可能你得龙阿婆来这段位，兰莎来这段位，不都那个不老特别来拍照嘛嘞？起码每个人，但老家也收到朋友，没来比如没三叔这么呢。阿刚做完了，没我没见。一一站在你们刚背了，走来走去三十多路可以穿羊没？梅林那三边有跑马路比奶牛贵，谁马谁呢？千秋苗呗，走个梅格里哦，千秋苗的腰带的来不比没？我刚木拿梅格里。乌雷叔，乌雷叔给三十也算来端的吧？怎么格里天马没陪呢？古巴大哥端着吧哩？要不要叔叔呢？梅格里家查个奶来穿端里着嘞？阿妈说呢，对哇，我上次呢梅格里个没有奶奶得米着了，阿苗得米里啊端来擦擦哩。都买些水果啦，格里山木呀嘞。今朝嘛咯，手机要掉，阿达大比，蓝山大比，西进路大比。皮亚张对我要到手机要啊，都也不空他嘛，去上一头个皮厂来比。他妈的雷毛太差，比我身上来的。你的老婆他妈别水果有上大来的哇，皮亚狗他们来手比我蛮傻转来的。今朝嘛咯，得大玻璃的嘛，手表又来了的，别水果亚人的西龙里里，阿里得大玻璃又配，手表也变上来的嘞。พระมาอุสาตัวเอาไว้สานในตู้เย็นยานาปอมาเสี่ยวในก็ตบไหลปีอะไรมาตู้เย็นมูลายกาปอลาร่างปีนามยานาปอก็เลี้ยงหันจะไหลเสมาปีเชื่อมอแต่เรื่องเรื่องลิกาจ้าไหลปีเฮ้ยประตูเลยอุเลโซจะมาบ้าอืมเมลิติยามาตัวเทียวลาโอ้เชื่อลักษณะตัวเยี่ยมทาราโอเชื่อเยสก็จะมาแบบนี้เนาะเชื่ออุเลโซลูกคนละยาราเชื่อเบลเลสโซจิฮังสุเรนเมลิเสมาเฮียลา那么人今年骗你们了，不要得包呢。咱老那么手机要十八，那么也十八呗。相机啊，这哥哥六万来的路费呢？谁要骗他了？你谁得怕给你也赔那个来钱了么啦？好的，就讲 A 里月真的有骗开了呗哩。他骗人，你谁给你也赔啊？怕别谁人家带上了的来是吧？选对了，走了我们对包呀。他说你得了啊，别带别赔下来是吧？选对嘛不？俺俩来走么对哦？เชียร์ตัวเราเลยมั้ยที่พาเจ้าเนสรามาที่เวเน่พาเจ้าตัวเราโกเชียร์อะไรเนี่ยอะไรอันนี้มาสู้ที่ยังอ่ะตัวน้องยังขันละยาเรื่องเจ้ายาเรื่องกาจีมาอาทิเลี้ยงส่งเชียร์ยาไล่ดอเลยฮะแต่กูเสียงวันสาเสียก่อนเนี่ยเจ้ายันนี่เวเน่อุลีตัวอุลีโซโลขอไล่ไม่เปลี่ยวไปหรอมาที่ยาเรื่องอุลีเราขอเปลี่ยวยาทาไล่ด่าเจ้ากูอุลีโซโลมาขอเราละเชียร์บลูเราเปลี่ยวอุลีโซโลขอมาเลยเชียร์แต่กาจีมาแต่แท้ลองส่งจีรามาตรงเลยเนี่ยบ่ไอ้ราเชียวนั่นไม่เปลี่ยนไปหรอกข้าไม่กูยิ่งสู้ลูกข่อยทว่าว่าจ่าเลยไหมเนาะแม่ก็เลยขอจันทร์ตัวตาขอไปหรอกโมเลนเอาไหมที่นี่มาจ่าจ่าเสน่ห์มาเก่าหนูแม่ก็เลยขนาดสั่งจบยาวไหนเอาไหม
ဒီနောက်စောကြည့်အောင်ရုပ်ဖြတ်နေတာကိုမင်းကလေးကအနားမှာစောင့်ကြည့်နေတော့တယ်။မင်းကလေးတွေမျက်နှာအလှပြည့်တယ်လို့ပါပဲလား။စောကြည့်အောင်ကမင်းကလေးပြောနေတာကိုအေးမထား၊သူ့လုံးစရာရှိရတွေကိုသာအစံတကိုက်လောက်ကောင်နေတော့တယ်။ဒီနောက်မှာတော့မူလရုပ်ရည်ကလုံးဝပြောက်သွားပြီ။အသွင်တစ်မျိုးနဲ့လူသက်တစ်ယောက်တစ်ဖက်လည်းဖြတ်သွားပြီ။ရှင်ကရုပ်ပြောက်ရုံလည်းပြင်ညာဘုသူစရာတင်ခဲ့တာလေရဲ့။ကျုပ်စရာသမားအတန်ပေးတာပါ။ရှက်စရာသမားဘုသူလေ။စိတ်မရှိပါနဲ့မင်းကလေး။ကျုပ်ရဲ့စရာကသူ့နာမည်ကိုလူသိခန့်ကျင်တာမဟုတ်ဘူး။ဒါကြောင့်ကျုံမပြောပြစေနဲ့စိတ်မရှိပါနဲ့ရှင်ကျွန်မမမေးတော့ပါဘူးကျုပ်တို့ဒီမှာကြာကြာဆက်နေလုံဖြစ်တော့ဘူးဒီတော့မင်းကလေးလက်သွားမယ်လောင်သွားပြီတော့ကျုံလည်းကျုပ်သွားလက်မယ်လောင်ကျုပ်သွားတော့မေးဝိတ်ရှက်ခဏနေပါဦးရှက်ကျွန်မနဲ့အတူတူမသွားတော့ဘူးလားကဲမင်းကလေးကဘယ်ဟုတ်သွားမှာလဲရှက်ခုရုံးဖြတ်ပြီတော့သူတို့နောက်ကိုလိုက်ပြီတော့စုံစမ်းပါမလားဟုတ်တယ်လေကျွန်မရှက်နေတူလိုက်ခဲ့မယ်ဘယ်နဲ့လဲမဖြစ်ပါဘူးဗျာနင်းကမင်းကလေးတယောက်ပဲကျုံနဲ့တို့သွားလာလှုပ်ရှားနေလို့ဖြစ်ပါမလားရှင်ကျမကိုခေါ်ဖို့စိတ်မကူးပဲနဲ့ဘာကြောင့်ဒီเจ้าကြီးကိုထုတ်ပြောနေရတာလဲဒါတော့မင်းကလေးတည်တင်တာဖြစ်လို့ပြောမိတာပဲလေတိုင်းလောကရဲ့ကိစ္စရက်တွေကိုမဆက်စုပါနဲ့လို့ကျုပ်သတိပေးပြရစီ။"ဟုတ်ကျမကလည်းတိလေဆက်စုလေးပဲဒီတော့ဒီကိစ္စတော့ကျမရအောင်စုံစမ်းမယ်မဖြစ်ပါဘူးမင်းကလေးရေတိုင်းလောကသားတွေရဲ့အရှုပ်တော်ပုံကိုမင်းကလေးတယောက်ကဝင်ပြီးတော့မဆွတ်ဖက်ကြံစမ်းပါနဲ့အန်ဒီရဲ့တိတ်ပြီးတော့ကြီးမားလာပါတယ်ပြီးတော့မင်းကလေးနဲ့ကျုပ်နဲ့အတူတူသွားမယ်ဆိုရင်ရှင်ကမခေါ်ကြတဲ့အကြောင်းနဲ့အမျိုးမျိုးပြပြီးတော့ပြောနေရတာပဲနော်ရှင်မခေါ်ကြင်လဲနေပေါ့ကျမဘာသာကျမဝတ်ဆောင်စိမ့်နဲ့မင်းကလေးကဒေါ်လေးပွားသွားပြီးတော့ခြာကနေလဲထွက်ဖះเจ้าပြင်ကိုပြေးထွက်သွားတယ်စောကြည့်အောင်လဲသူ့ရဲ့ခေါင်းကိုဖြည်းဖြည်းဖြည်းနဲ့ခါရမ်းပြီးတော့ကြင်ရခဲ့တာအော်မင်းကလေးရေကလေးစိုးကြီးတဖွဲပါပဲလားသူကဒီလောက်သာနှုတ်ကနေရည်ရွယ်လိုက်တာဝတ်ဆောင်စိမ့်နဲ့မင်းကလေးကဟိုဝေးကြီးမှာသူ့ရဲ့မြင်ကွင်းကနေပြကွယ်သွားခဲ့လေပြီနေမုန်းတဲ့လေပြီကျဲဆောင်မျိုးကိုရောက်ရှိလာပြီသူဟာမနက်မိုးစင်စင်လင်းကလေးကမနာတဲ့အပြေးနှင်ခဲ့တာနေမိုးတဲ့ချိန်ရောက်တော့မှကျဲဆောင်မျိုးကိုရောက်လာခဲ့ခြင်းဖြစ်ပြီးတယ်ကျဲဆောင်မျိုးကအံဝေးနေစမ်းမျိုးဖြစ်ပြီးတယ်ဆောင်ကြည့်ဟောင်တယောက်မျိုးရင်းလက်မအတိုင်းရှောက်လာခဲ့တော့တာဟေးခမရဘာကြောင့်ကျုပ်ကိုအန်ဒီပြုတ်ရတာလဲပေါ့စင်ရောက်တဲ့သူဟာတစုံတရာပြတ်မပြုတ်ဆောင်ကြည့်ဟောင်ကိုစူးစိုက်ပြီးတော့ကြည့်တယ်သူ့ရဲ့ခါမှဓမြောင်တို့တစ်ချောင်းကိုဆွဲထုတ်လိုက်တော့တယ်သူတို့နှစ်ဦးကဆောင်ကြည့်ဟောင်ထံကိုဥတီပြေးဝင်လာပြီးတော့တိုက်ခိုက်ကြတော့တာမိတ်ဆွေတို့ကကျုပ်ကိုလက်နက်ပုံးနဲ့လဲတိုက်ခိုက်တယ်။ကျုပ်သွားမယ်လောင်လဲပိတ်ထားတယ်။ကျုပ်မေးစမ်းမရစေအောင်ခမရတို့၃ယောက်ရည်ရွယ်ချက်ကဘယ်လိုလဲ။ရှင်းရှင်းပြောစမ်းပါ။ကောင်းပြီလေကျုပ်ပြောပြသေးရတာပေါ့။ကျုပ်တို့အခုပြုတ်လို့ရတဲ့ရည်ရွယ်ချက်ကမိတ်ဆွေရဲ့အိတ်ထရာပစ္စည်းကိုလိုချင်လို့ပဲလေ။ဒါလို့ပြောပြီးဆိုရင်တော့ခမရသဘောပေါက်ကောင်းပါရဲ့။အိတ်တွင်းမှာကအစိုက်ဖြည့်စင်ပလင်တစ်လုံးအစိုက်ဆောက်ယူနိုင်တဲ့ပလင်လုံးတစ်လုံးနောက်ပြီးတော့အံဝါကြီးလက်ဆောင်ပေးလိုက်တဲ့အိတ်ရှုံလေးအတွင်းမှာအစိုက်ဖြည့်စင်ပလင်တစ်လုံးပါရှိတယ်။အဲ့ဒီမှာစောကြည့်အောင်ရိတ်စားသွားမိတော့တယ်အဲ့ဒီလူသုံးယောက်ကစုချိချင်းဆိုတဲ့လူရဲ့စိတ်ခိုင်းချက်တွေအရအန်ဝါကြီးလက်ဆောင်ပေးလိုက်တဲ့အိတ်ရှုပ်လေးကိုတောင်းနေခြင်းဖြစ်တယ်ဆိုတာသိလိုက်ပြီဟုတ်ပြီခမရတို့လိုချင်တဲ့ပစ္စည်းကကျုပ်စီမှာရှိပါတယ်ဒါပေမဲ့ခမရတို့ကကျုပ်စီအရအောင်ဘယ်လိုလုပ်ပြီးတော့ယူကြမလဲမိတ်ဆွေကကျုပ်တို့နဲ့တိုက်ခိုက်စင်တဲ့သဘောလားဟုတ်ကျုပ်ကခမရတို့လိုလက်နှစ်ဖက်နဲ့လာပြီးတော့ဆက်တတ်ရအောင်တော့မလားမထင်နဲ့မိတ်ဆွေမရဘူးလုံးဝမရအောင်မိတ်ဆွေတို့ကောင်းပြီလေကျောက်တော်ဘာပါပြီခမရဓာတ်သာထုတ်လိုက်ပါတော့ကျောက်ဓာတ်ထုတ်เสียမလို့ပါဘူးခမရတို့သာကျောက်ကိုစပြီးတော့တိုက်ပါဒလုံးနဲ့တိုက်ခိုက်ကြလေတော့တယ်နောက်ဆုံးမှာတော့စောကြည့်ဟောင်ကိုလက်လျှော့အရှုံးပေးလိုက်ရပြီခေါင်းဆောင်လုပ်တဲ့သူကအန်ကိုကြိတ်ပြီမိတ်ဆွေရဲ့နာမည်ကိုသိပြရစေခမရတို့ကကျောက်နာမည်ကိုသိဖို့လောက်အရေးချင်းမရှိကြပါဘူးဒါကြောင့်ကျောက်နာမည်ကိုပြောပြတော့ဦးဟေ့ပြန်ကြမယ်ဒလုံးစိုးကခြာကနေလှည့်ပြန်သွားကြလေတော့တယ်ဟဲ့နေကြောင်းလေခမရတို့ဓာတ်တွေယူသွားကြပါအောင်လားတောင်းတွင်မှထွက်လာတဲ့သူကအနက်ရဝတ်စုံကိုဝတ်ဆင်ထားတဲ့သူကိုနေဟန်ထားမှပိန်လေးလာတဲ့အဖို့တုံးသားဖြစ်ပြီးတယ်ဘလို့လဲမင်းတို့သူ့ကိုမနိုင်တဲ့ပြင်မင်းတို့ရဲ့လက်တွေရိုက်ချိုးပြလိုက်ခံရပြီပေါ့လေဟုတ်လားအစီရင်ခံရပါစေဆရာကြီးဒီလူကလက်စလန်းနာတိတ်မြင့်တဲ့လူတယောက်ပဲကျုပ်တို့သူ့ရဲ့လက်ရည်ဝမီပါဘူးဗျာသူ့ကိုနိုင်ဖို့အချိန်တွေလုံးဝမရှိပါဘူးဗျာဒီမှာတကယ်မင်းနာမည်ဘလို့ခေါ်တလဲခမရကျုပ်နာမည်ကိုသိချင်ပါတယ်ကောင်းပြီတငယ်မင်းလေးတန်အခက်တင်းနေမှာလားကျောင်းနာမည်ကိုပြောပြလိုက်မယ်မင်းကြားဘူးလားတရဲကတွေ့ရင်တော့ကြောက်လေရှောင်ဖေးရတဲ့ထန်ချီရဲ့စရနာမည်ကိုမင်းကြားဘူးရဲ့လားကျွန်တော်မကြားဘူးပါဘူးမင်းကြည်ရတာတိုင်းလောကကိုအခုမှခြေစားချတဲ့လူတွေတုံးနေတူတယ်ဂျနဲ့ဒီလူသုံးယောက်ကခမည်းလွတ်လိုက်တဲ့သူတွေလားဟုတ်တယ်ကျုပ်လွတ်လိုက်တာပဲလေသူတို့ဒီရဆောင်ပြီးတော့ပြစ်စည်းယူခံလိုက်တာဒါပေမဲ့သူတို့ကကျွန်တော်စီရပြစ်စည်းကိုရအောင်လို့မယူနိုင်ကြပါဘူးဗျဟုတ်တယ်လေဒါကြောင့်ကျုပ်ကိုယ်တိုင်ထွက်လာရတာပေါ့ခမည်းကိုယ်တိုင်လာတော့အเจ้าထုမာတယ်လား
မင်းအေးအေးဆေးဆေးပေးလိုက်တာတိတ်ကောင်းလိမ့်မယ်နော်ငါပြောလိုက်မယ်ဟာရီမမင်းရတဲ့ကိုနှမျောတယ်ဆိုရင်တော့မင်းအိတ်ထရာပစ္စည်းကိုအတားတကြီးခြားထားခဲ့ပြီးတော့လူရခေးကိုဆက်သွားနိုင်ပြီတရေရခမရအတွင်ကြောက်ရင်ကြောက်လိမ့်မယ်လူကတော့ခမရကိုကြောက်ချင်မှကြောက်မှာဗျဒါခမရမစင်စားမိလို့ရောတလားဟဲ့တငယ်မင်းကတကယ်ကိုဘာမှနားမလဲသေးတဲ့လူငယ်လေးတယောက်ပါလားမိုးကောင်းကင်ကကျဲပြန့်နေကပထဝီမြေကြီးကထူတယ်အဲ့ဒီသဘောတရားကိုမင်းနားလဲရဲ့လားဒလုံးနဲ့တိုက်ခိုက်ကြလေတော့တယ်တငယ်မင်းရဲ့လက်မကိုငါရဲ့အစိတ်အနဲ့ထိုးမိသွားပြီငါအခုချိန်ကစပြီးတော့ရေတွက်လိုက်မယ်တက်ကနေခုနှစ်ထိရောက်ပြီဆိုရင်မင်းဒီနေရာနေလဲကြတော့မှာအဖြစ်ပြက်တွေကမျက်စိတမိတ်တွေမှာဖြစ်ပြက်သွားခြင်းဖြစ်ပေတယ်။စိုးကြည့်ဟောင်ရဲ့တကူလုံးတဖြည်းဖြည်းနဲ့ထုံကျဲမှုဝေဒနာတွေကိုခံစားလာရပြီးစိုးကြည့်ဟောင်စဉ်းစားနေတာတပတ်လူကမြည်သူသောအစိတ်ကိုအသုံးပြုလိုက်တာလေ။သူကသူ့ရဲ့လက်မောင်းမှာအစိတ်မှာစူးဝင်နေတဲ့ဒဏ်ရာလေးကိုအစိတ်ဖြည့်စေပလင်းလုံးလေးနဲ့အုပ်ထားလိုက်တယ်။ဒီလိုပြုလုပ်ရင်အတွက်သူ့ရဲ့ဆရာသမားအတင်ကြပြောဆိုထားခဲ့တာ။စိုးကြည့်ဟောင်ကိုကြည့်ပြီးတော့ထန်ချီရဲကရေမောတယ်။ငါရဲ့လက်ဝါအစိတ်အဆုံးမိပြီဆိုရင်ငါရဲ့ကိုယ်ပိုင်အစိတ်ဖြည့်စေနေမှပျောက်ကင်းနိုင်တာကွာမင်းဘလို့မှအသက်မရှင်နိုင်တော့ပါဘူးအစိတ်ဖြည့်စေပလဲလုံးနဲ့သူ့ရဲ့လက်မောင်းမှာထရာပေါ်ကိုအုပ်ပြီးတော့ပုတ်နေတာသူ့ရဲ့လက်ငါးချောင်းမှာထုံကျဲမှုဝေဒနာတွေရောပါသွားပြီစိုးကြည့်အောင်ကဒေါသတကြီးနဲ့ကျွန်တော်ကခမားနဲ့ဘလို့ရန်ညှိုးရှိခဲ့လို့အခုလိုအစိတ်လက်နဲ့နဲ့အသေးတက်ရတာလေကျောက်ကတေးတော့မဲ့လူတယောက်နဲ့လေကုံခံပြီးတော့ဘယ်တော့မှစကားကြကြမပြောဘူးကျောက်ခုလိုလောက်ရတာလေဘဲဟုတ်တက်ပြီးတော့ဝမ်းနေရဥကိုယူရဲဆိုတဲ့သဘောပဲလေဟေးဖိုးကြီးခမရကိုပညာနဲ့နဲ့ပေးအောင်မနမို့ရင်ခမရစိတ်ကကိုလူတိုင်းခံနေရမယ်လူတိုင်းကြောက်နေရမယ်လို့များခမရထင်နေသလားစိုးကြည့်ဟောင်ကသူ့ရဲ့ဘယ်လက်ကိုလှမ်းလျှက်တပြက်လှင်မြန်စွာနဲ့ထန်ချီရဲ့ထံကိုခုံလွှားထန်ချီရဲ့ညာဘက်ပခုံးကိုရိုက်ပုတ်လိုက်တော့တယ်ထန်ချီရဲ့ရင်ကကြင်တက်သွားပြီးဝတ်ဆောင်ပြားနဲ့လူသုံးယောက်ကသူတို့ရဲ့ဆရာကြီးမြေပေါ်ကိုလဲမကျသွားစီရန်အတွက်ကြပြကြရဖေးမလိုက်တာမင်းလည်းအစိမ့်မတိုးဘူးလားဒါမှမဟုတ်ငါရဲ့အစိတ်ကမင်းလက်ကိုမထိမိဘူးလားထိပ်ပါတယ်ခမားစိတ်ကကျုပ်ရဲ့လက်ကိုကောင်းကောင်းကိုထိသွားတာဒါပေမဲ့ခမားကြီးရဲ့စိတ်ကိုကျုပ်ပါတာကျုပ်ဖြစ်နိုင်တယ်ဒါကြောင့်ကျုပ်ဘာမှမဖြစ်တာပေါ့ခမားတို့ဒီကထွက်သွားကြပြီတော့ကျုပ်မှာခေးဆက်စရာရှိသေးတယ်စိုးကြည့်ဟောင်းနဲ့မှတ်ထားကြအေးပြန်လေးတဲ့ငှက်ခါလေးရဲ့မင်းတို့ငါမကြည့်နိုင်ဘူးနေနေအောင်ပေါ့ကွာမကြခင်မှာ तू ကမြင်ခွင်းမှပြက်ွယ်သွားလိတော့တယ်အချိန်လွန်ဖဲ့ရက်ခဲ့ရပြီထန်ချီရဲ့လက်ကိုတိုက်ခိုက်နေရတဲ့အချိန်ကြံ့ကြသွားခဲ့တာမနမိုးတော့အာယုံကျင်းကလေးကလုံးဝဖះကြမှာထွက်ခဲ့တာတလန်းလုံးတောက်လျှောက်ခီးပြင်းနှင်ခဲ့ပြီဘိုက်ကလည်းတကြုံကြုံနဲ့စားနေပြီတလန်းလုံးမှာညတလုံးအဖို့အကြောင်းကိုစဉ်းစားပြီးတော့လာခဲ့တော့တာဒီရမိတ်ဆွေရဲ့နာမည်ကစိုးကြည့်ဟောင်းပါလားခင်ဗျာဟုတ်တယ်မိတ်ဆွေရဘသူလဲကျောင်းနာမည်ကိုဘလို့လုပ်ပြီးတော့သိနေရလဲကျွန်တော်တို့တခင်ကြီးရဲ့စိတ်ဆိုင်ချက်ရဒီရမိတ်ဆွေကိုလာရောက်ပြီးတော့ကြိုဆိုတာပါကျွန်တော်ဒီနေရာမှာစောင့်နေရကြပါပြီမိတ်ဆွေတို့ရဲ့တခင်ကြီးဆိုတာဘသူလဲကျွန်တော်တခင်ကြီးကမိတ်ဆွေကိုအိမ်မှာစောင့်နေပါတယ်မိတ်ဆွေကြီးရောက်ရင်သိရပါလိမ့်မယ်လိုက်တာလိုက်ခဲ့ပါဒီလိုအတွက်ခေါင်းကြီးပြလိုက်တော့တယ်တောင်းမီမိတ်ဆွေရှေ့ရသွားကျုံနောက်ကလိုက်ခဲ့ပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီလိုနဲ့ဖိတ်ခေါ်တဲ့အိမ်ကိုလိုက်သွားလိုက်တော့တယ်တခင်ကြီးကအတွင်းကိုကြွပါတယ်ခင်ဗျာဟေးညီလေးလာဟေးစိုးကြည့်အောင်မျက်လုံးစုံကအတန်ရှင်ထံကိုရောက်သွားတာအတန်ရှင်ကအဖို့တရားညနာနေနေမုတ်စိတ်ဖြူဖြူအဖိုးကပြုံးပြီးတော့ရေမောပြီးတော့စီးကြူတယ်စိုးကြည့်အောင်ကြောင်ကြမ်းကြမ်းဖြစ်သွားပြီအเจ้าကတော့အဖိုးကသူမြင်ဘူးတည်ကျွမ်းဘူးသူဖြစ်တဲ့အတွက်ကြောင့်သာဖြစ်ပြီးတယ်ဒါကြောင့်သူများစွာအံ့အားတင်သွားခြင်းဖြစ်ပြီးတယ်ဟောဆရာကြီးချင်းထိုင်အောင်မျိုးရောက်နေနေမှာဟုတ်ညီလေးတို့အထက်ဝင်ကြရအောင်လေညီလေးကိုမိတ်ဆက်ပေးအောင်မေဟော်ရီပုတ်ကိုကြီးကကျုပ်တို့ရဲ့တိုင်းညီကိုတော်ပဲနာမည်ကတော့အော့စုဟန်လို့ခေါ်တယ်သူ့လူများကလက်များတဲ့လူဝန်းလို့ဘွဲ့နာမည်ပေးထားကြတာဟော်ရီရွှေပန်းကိုစားတော့ဆိုင်ရဲ့တထေးကြီးတယောက်ပေါ့အဲ့ဒီမှာစိုးကြည့်ဟောင်းကသူရောက်နေတဲ့အင်ကီယာမှာစားတော့ဆိုင်ကြီးတစ်ဆိုင်ဖြစ်ကြောင်းသိရလေတော့တယ်ရွှေပန်းကိုစားတော့ဆိုင်ကြီးဟာအဆောင်ကြီးငါးခုနဲ့ဖွဲ့စည်းတည်ဆောက်ထားခြင်းဖြစ်ပြီးတယ်ညီငယ်စို့အခုလိုတွေ့ဆုံတည်ကျွမ်းရတာကျုပ်အနေနဲ့လည်းအများကြီးဝမ်းသာပါတယ်ညီငယ်စို့ရဲ့ပညာရေးချင်းကိုလည်းဟော်ရီအကူကြီးပြောပြလို့သိနေပါတယ်ကဲပါလေအားလုံးထိုင်ကြပါလူစိမ့်သူစိမ့်ဒီမှာမဟုတ်တာပဲနဲ့ဆရာကြီးကျုပ်တို့ခုလောက်မေးပြရစေအခုလိုထိုက်အောင်မျိုးဆရာကြီးရောက်လာတာပလဲမိတ်နှစ်ကိုစုံစမ်းမှုဖြစ်လိမ့်မယ်လို့ယူဆမိပါတယ်။လမ်းစာလေးပါလိမ့်မယ်ရပြီလားဆရာကြီး။လမ်းစာလည်းတွေ့နိုင်ပါပြီ။ဒါလို့လဲစုံနိုင်တာပေါ့။မတွေ့သေးဘူးလို့လဲစုံနိုင်တာပဲလေ။ဆရာကြီးကျင်းခိုက်ထိုင်ရဲ့မျက်နှာကတင်းငိမ့်စွာနဲ့ပြောလိုက်တော့တယ်။ဆရာကြီးပြောလိုက်တာကျွန်တော်တို့မျက်စိလည်သွားပြီ။ဆရာကြီးကျန်ဘာလို့ဆိုလိုလဲဆိုတာအမိတ်ရှိပါအောင်ခင်ဗျာ။ညီလေးစုတ်မှတ်မိအောင်ပါပေါ့။ညီလေးကိုကြုတ်ပြောပြခဲ့ဘူးတယ်မလား။ဝေချမ်းနယ်ကထန်ကြီးဟာနဲ့လိန်လန်းနယ်ကအမိသာစုကလွဲပြီဆိုရင်
တိုင်းလောကမှာအစိမ်ကြီးပြန်နာနဲ့ပတ်သက်ပြီးတရုတ်စွန်းနဲ့မိသားစုရှိသေးတယ်ဆိုတာညီလေးမမိရဲ့လားဟုတ်ကဲ့ကျွန်တော်မမိပါတယ်လုံမေဆန်းရွာကမိသားစုကိုပြောတာမလားဆရာကြီးဟုတ်တာပေါ့ညီလေးပြောတာမှန်တယ်အခုသုံးလအတွင်းမှာတိုင်းလောကမှာထင်ရှားတဲ့စေချွန်းနယ်ကထန်းကေယာနဲ့လိုင်လန်းကအန်ကေယာကပညာရှင်နှစ်ဦးနဲ့စေးတော်ဆရာတို့ပျောက်ဆုံးခဲ့ရတယ်မလားဒါပေမဲ့လုံမေဆန်းရွာကအရှင်အရှင်တခင်တယောက်ပဲကျန်နေပလဲမိန်နှစ်ကလုံမေဆန်းရွာကအိမ်အောင်စုကိုလစ်လူရှုထားကြသလားလို့စဉ်းစားစရာဖြစ်လာပြီလေဒီတော့ကျုပ်တွက်ဆကြည့်မိတယ်ဒီပလဲအမိန်နှင်းဆိုတာလုံမေဆန်းရွာလူတွေနဲ့များပတ်သက်နေမလားဆိုတာတန်တရားဖြစ်နေတာပေါ့ဒါကြောင့်လုံမေဆန်းအိမ်အောင်စုကိုတတိထားပြီးတော့ကြည့်ဖို့ကျုပ်ညီလေးကိုမှားလိုက်တာပေါ့ဟုတ်ပါတယ်ဆရာကြီးချင်းကျွန်တော်လည်းဆရာကြီးချင်းကိုတထထည့်သဘောပေါက်မိပါတယ်ဟိုတနေ့ကညီလေးပြန်သွားပြီးရနောက်မှာကျုပ်စီကိုတရင်နေရောက်လာတယ်လေအဲ့ဒီတရင်ကခိုင်ဖုံမြို့မှာမတင်ကားစရာတိုင်းလောက်ကားသားတွေရောက်လာပြီးတော့လှုပ်ရှားနေကြတယ်ဆိုတဲ့တဲ့မဲအဲ့မှာပဲလျှာဝူးလို့ခေါ်တဲ့တိုင်းဆရာကြီးတယောက်နဲ့သူ့ရဲ့တပည့်တယောက်ကကျုပ်စီကိုရောက်လာပြီးတော့တရင်ပို့သွားတယ်။တရင်ကတော့သူ့တို့ဆရာတပည့်နှစ်ယောက်ကိုနောက်ရောက်ခံလိုက်လာတယ်လို့ဆိုတယ်။အဲ့ဒီဆရာတပည့်နှစ်ယောက်ကတိုင်းပညာအစင်းမြန်မာတယ်လို့သိရတယ်လေ။သူတို့နှစ်ယောက်အသွားလာလို့ဝတ်တယ်။ပလဲမိတ်နဲ့ပတ်သက်တယ်လို့ယူဆတယ်။ဒါကြောင့်အဲ့ဒီဆရာတပည့်နှစ်ယောက်ကိုလို့ရံမျိုးဝါစပြီးတော့နောက်ရောက်ခံလိုက်ကြကြတယ်လို့ဆိုရဲခွဲ့။နောက်တနေ့ရောက်တော့ကျုပ်စီကိုသတင်းစကားတစ်ခုရောက်လာပြီမျိုးရဲကိုရောက်တာလေအဲ့ဒီလူတွေကမိုးလင်းတာနဲ့အာလုံးဒီမျိုးကနေထွက်သွားကြပြီဆိုတဲ့တဲ့င်းပဲသူတို့အာလုံးကတူညီတဲ့ရက်စီကိုပဲအာလုံးရှေ့ရှုသွားကြတယ်လို့သိရတယ်အဲ့ဒီနေ့မှာပဲလိန်လန်ကအာလုံးအော်ကနေပြီးတော့သူတို့လူ၄-၅ယောက်နဲ့အတူဒီမျိုးရောက်လာကြပြန်နေလေလိန်လန်ကကအာလုံးအော်ဟာမကြမကြဒီမျိုးကိုလာတတ်တယ်ဒါပေမဲ့ဒီတစ်ခါရောက်လာပုံကတော့ကျုပ်စီထဲမှာထိုးကြတယ်လို့ပဲသူတို့အာလုံးကပလဲအမိန်နဲ့ပတ်သက်ပြီးတော့လှုပ်ရှားနေကြတယ်လို့ကြုံတွေ့မိတယ်လေကျုပ်ကိုယ်တိုင်စုံစမ်းမယ်ဆိုပြီးတော့ဒီကိုရောက်လာတာပဲကွဆရာကြီးချင်းမရှင်းတာတခုတော့မေးပြစီမေးပါမေးပါတို့ရိအားလုံးကလူရင်းနေဖြစ်နေကြပြီပဲပုံမှန်လင်လင်ပြောဆိုကြတာပေါ့ကျွန်တော်ကခိုင်ဖုံမျိုးကနေဒီမျိုးကိုရောက်တဲ့အထိသုံးချိန်တည်းတည်းရုပ်ဖြတ်ခဲ့ပါတယ်ကျွန်တော်ကဘလို့လုပ်ပြီးတော့ဆရာကြီးချင်းကသိနေတာပါလေညီလေးရဲ့ရုပ်ပြောင်းရုံလွယ်ပညာကောင်းမွန်ပါတယ်သုံးချိန်ရုံပြောင်းတာကသုံးမျိုးစီကွဲပါတယ်ဘယ်သူမှမမှတ်မိနိုင်ဘူးဒါပေမဲ့ညီလေးဟာအခုမှတိုင်းလောက်ကတွေကိုခြေချတဲ့သူဆိုတော့အတွေ့အကြုံနုနယ်တဲ့သဘောမှရှိရလေညီလေးကရုပ်ပြောင်းရုပ်လွယ်လွတ်တဲ့နေရာမှာတခုတတိမုံမုံမီဦးအဲ့ဒါကညီလေးရုပ်ဘလို့ပဲပြောင်းပြောင်းကျုပ်တို့လိုအတွေ့အကြုံရင်းနေသူတွေကညီလေးကိုသိနေနိုင်မှာပဲကျွန်တော်ကတိုင်းလောကအတွေ့အကြုံနုနယ်တဲ့ဆိုတာဝန်ခံပါတယ်ကျွန်တော်ကိုဘယ်ပုံဘယ်နေမှတ်မိတယ်ဆိုတာပြောပြပေးပါအောင်ဆရာကြီးချင်းညီလေးကတလန်လုံးရုပ်သုံးကပြောင်းခဲ့ပြီမဲ့လူတစ်ယောက်ကညီလေးရဲ့ခေးစာအဝတ်ထုတ်ပေါ်မှာအမှတ်သားပြုတ်လုသွားတာညီလေးမသိခဲ့ဘူးမလားအန်ဟုတ်ဆရာပဲကျွန်တော်ရဲ့ခေးစာအဝတ်ထုတ်ပေါ်မှာလူတစ်ယောက်ကအမှတ်သားပြုတ်ခဲ့တယ်။ဟုတ်လားဆရာကြီးချင်း။ထင်ထင်ရှားရှားတော့မတွေ့ရအောင်နော်ဆရာကြီးချင်း။ညီလေးဘယ်တရီထားမိမှာလဲ။ညီလေးရဲ့ခေးစာအရာအောက်ချိန်မှာအပေါက်ငယ်လေးတန်းပေါက်ရှိတယ်။အဲ့ဒီအပေါက်ငယ်လေးကတိတ်ငယ်လို့တော့ဘယ်တရီပြုတ်နိုင်မှာလဲ။အမှတ်သားပြုတ်တဲ့လူတစ်ယောက်အနေနဲ့ပဲသိနိုင်တာပေါ့။အဲ့ဒီခါကျမှစုပ်ကြည့်အောင်ကသူ့ရဲ့လွယ်ရည်အောက်ချိန်ကိုကြည့်လိုက်တယ်။အဲ့ရောအမှရောဆရာကြီးချင်းရဲ့ဆရာကြီးချင်းပြောမှာပဲကျွန်တော်သိတော့တယ်။ကျွန်တော်ကအတွေ့အကြုံအလုံးကုန်နုနယ်သေးတယ်ဆိုတာကျွန်တော်ဝန်ခံပါတယ်ကျွန်တော်ရဲ့အိတ်ကိုတဖက်လူကအခုလိုအနေနဲ့အမှတ်သားပြုသွားတာကိုကျွန်တော်နည်းနည်းလေးမှမယိတ်စားမိခဲ့ဘူးကျွန်တော်ဆရာကြီးချင်းကိုကျေးဇူးတင်ပါတယ်ဟေးထိန်အင်းဘာကိစ္စရှိလို့လဲဆရာကြီးရှမ်းရံကအလုံသမားတစ်ယောက်ကိုပို့သွားတယ်ဆရာလေးစုပ်ကြည့်ဟန်ကိုပေးပြပါလို့ပြောသွားတာပဲဝင်ငယ်ဆန်းအခန်းတွင်းထစ်လူရဲ့တယောက်ဝင်လာပြီရှမ်းရံအဲ့ဆောင်ကစာလာပို့တဲ့အလုံသမားရောပြန်သွားပါပြီဗျဒီစာဘသူကပေးခိုင်းနေဆိုတာအဲ့ဒီစာပို့အလုပ်သမားပြောမသွားဘူးလားကျွန်တော်မေးပါသေးတယ်ဆရာကြီးရေသူ့ရဲ့ပြောပြချက်ကတော့သူတို့ရဲ့ဧည့်ဆောင်မှာလာရောက်တဲခိုးတဲ့ဧည့်သည်တယောက်ကပို့ခိုင်းတယ်လို့ပြောတယ်နာမည်ကတော့သူလည်းမသိဘူးလို့ပြောထားတာပဲလေညီလေးကရှန်ရန်တဲခိုးဆောင်မှာအသေးစွမ်းရှိလို့လားကျွန်တော်ထိုက်ုံမျိုးကိုခုမှရောက်တာပဲအသေးစွမ်းလည်းမရှိပါဘူးဘလို့ဆိုရင်တော့ထူးဆန်းနေပြီညီလေးစုပ်စာထဲမှာဗားရေးထားတယ်ဆိုတာဖတ်ကြည့်လိုက်ပါဦးမိတ်ဆွေကြီးစုပ်ကြီးဟာမိတ်ဆွေကြီးရဲ့အမေကျွန်တော်တို့စီမှာရောက်နေပါတယ်။ဧည့်သည်လို့သဘောထားကြီးကြီးနဲ့ကောင်းမွန်စွာပြုစုထားပါတယ်။စိတ်မရှိပါနဲ့။တကယ်လို့မိတ်ဆွေတမုထအလေးထားဆုံးပြည့်စက်ပြည့်စည်နဲ့လာရောက်ပြီးတော့လဲလဲရွေးယူမယ်ဆိုရင်ဝမ်းမသက်သာကြိုးစုံနေမယ်။မနက်ပြန်နေဝင်ချင်းပကုံးစန်းတောင်ကြီးကိုလာခဲ့ပါ။အထူးမှမိတ်ဆွေကြီးရဲ့ညီမအချောလာလေးကိုလည်းကျွန်တော်တို့ခေါ်ထားပါသေးတယ်။အခုထိတော့သူ့ကိုလက်ဖြားနေတော့မတူပါသေးဘူး။မိတ်ဆွေကြီးအရောက်နောက်ကြမယ်ဆိုရင်တော့သူ့ကံကြမ္မာတိုင်းဖြစ်သွားပါလိမ့်မယ်။အဲ့ဒီကိစ္စအလုံးမိတ်ဆွေကြီးပေါ်မှာမူတည်နေရလေမိတ်ဆွေကြီးရဲ့အမေကလေအသက်40ကျော်တယ်ဆိုပေမဲ့အခုချိန်ထိငယ်ရွယ်နှုတ်ပြိုလန်းဆန်နေတော့မှာပဲမိတ်ဆွေကြီးကိုစောင့်မျှော်လျက်စာအုပ်ဖတ်ပြီးဒေါသကိုမထိန်နိုင်မဲနဲ့စိုးကြည့်အောင်တယောက်ဒုံငနဲ့မတ်တပ်ထားလိုက်တဲ့အတာဖြစ်တော့လေ
ညီလေးစောက်ကြည့်အောင်ဘသူစီရစာလဲဆရာကြီးကျဲမဲ့ဖတ်ကြည့်ပါတော့ညီလေးထိုင်ပါအောင်လေဘလို့ကိစ္စမျိုးပဲဖြစ်ဖြစ်အကိုကြီးတို့နဲ့တိုင်ပင်နေမယ်လောက်ကြတာပေါ့ပထမတော့ကျွန်တော်မိတရင်ရလို့ကျွန်တော်ဝမ်းသာသွားခဲ့တာဒါပေမဲ့သူ့စာရီကတိတ်ပြီးတော့စော်ကားလုံးအားကြီးနေပြီကျွန်တော်တို့အခုပဲသွားပြီးတော့ရင်ဆိုင်လိုက်ချင်တယ်အေးအေးဆေးဆေးလောက်ပါငါညီရဲ့ဒီကိစ္စကငါညီကိစ္စတစ်ခုတည်းမဟုတ်ဘူးတိုင်းလောကတစ်ခုလုံးနဲ့ပတ်သက်နေနိုင်တယ်လေစာအုပ်ဖတ်ကြည့်ပြီးတဲ့အခါမှာတော့ဟုတ်တယ်ညီလေးမရဲ့ချီအောင်ခံမိရတော့ဝမ်းသာစရာပဲဒါပေမဲ့စာစော်ကားလုံးနေတယ်ကွယ်ဒီစာကိုအော့ဆုဟန်ကဖတ်ခွင့်ရှိသလားဖတ်ခွင့်ရှိပါတယ်ဆရာကြီးတင်ကျွန်တော်၃ယောက်ရှိနေတော့မှဒီစာရောက်လာတာပဲလေဒီစာကိုဖတ်ကြည့်လိုက်ပါဦးညီလေးအော်ဒီစာကိုပို့တဲ့သူကဘယ်သူတွေဖြစ်နိုင်မလဲသူတို့ကကျုပ်တို့ကိုမထီမဲ့မြင်လောက်ထားတဲ့သဘောပဲလေကျုပ်တို့ရှိနေရတာနဲ့ဒီဒေသတဝိုက်မှာတော့တရားမဲ့စိုးတန်းသူတွေမရှိပါဘူးပကောက်ဆန်တဝိုက်မှာတော့ဝူကေဟာအဆောင်တစ်ဆောင်ရှိတယ်ဒါပေမဲ့ဝူကေဟာကဝူကညီကိုနှစ်ယောက်ကအင်မတန်ကိုစီကန်ရှိတဲ့တိုင်းသမားနှစ်ယောက်ပဲလေသူတို့နှစ်ယောက်ကတော့ကောင်းရောင်းကောင်းဝယ်လောက်ကင်စားတောက်နေပြီးဒီမျိုးထဲမှာဆိုရင်လေဆိုင်တွေအများပြားကိုရှိတာဒီလိုကိစ္စတွေတော့လောက်ကြလိမ့်မယ်လို့မထင်ပါဘူးညီလေးရောပြောတာကဝူဘုံဝဲတို့ညီကိုနှစ်ယောက်ကိုပြောတာလားဟုတ်ပါတယ်ကိုကြီးညီလေးအော့သူတို့ညီကိုနှစ်ယောက်နဲ့ယင်းနေ့ခင်မင်းနဲ့လူချင်းဆိုတော့သူတို့စီကိုသွားပြီးတော့မေးစမ်းကြည့်မကောင်းပေဘူးလားသူတို့ကိုမေးတာမရမှာကျွန်တော်မှနှမရင်တရားမှမရှိပါဘူးဒါလို့ဆိုရင်သူတို့ဖမ်းထားတယ်ဆိုတာညီလေးဆိုရင်နှမမဟုတ်ဘူးပေါ့ဒါနဲ့ညီလေးဆိုစီကဘလို့ပစ္စည်းများတောင်းနေရလဲကျွန်တော်တင်ပြောရမယ်ဆိုရင်သူတို့ကကျွန်တော်ဘိုးဘွားပိုင်ပစ္စည်းဖြစ်တဲ့အစိတ်ဖြေပလဲလုံးလိုချင်နေကြတာပဲလေအစိတ်ဖြေပလဲလုံးဟုတ်လားဟုတ်ပါတယ်ဆရာကြီးချင်းခိုင်ဖုံးမြို့မှာတော့ကကျွန်တော်ဆရာကြီးချင်းစီမှာပေါင်ခဲ့တဲ့ပလဲလုံးကိုပြောတာပါကျွန်တော်ငငယ်ကလေးကကိုမဆောင်ထားခဲ့တာပဲလေအခုကျွန်တော်အမေပြောက်ဆုံးမှုနဲ့ခီးထွက်ခံနေမှာအဲ့ဒီပလဲအစိတ်အမျိုးမျိုးဖြစ်နိုင်တယ်လို့ကျွန်တော်ဆရာပြောပြခဲ့လို့သိရတယ်ညီလေးဆိုခီးထွက်လာတော့ကအဲ့ဒီအစိတ်ဖြစ်ပလဲတစ်လုံးကိုတယောက်ကများတွေ့သွားခဲ့လေသလားကျွန်တော်ခိုင်ဖုံးမျိုးကထွက်လာကလေးကပလဲလုံးကိုအိတ်ထဲမှာထည့်ပြီးယူလာခဲ့တာပဲလေအိုးဟုတ်ပြီဟုတ်ပြီထန်ချီရောဖွင့်များဖြစ်နေမလားထန်ချီရဲ့ဟုတ်လားညီလေးတို့ပြောတာထန်ကီယာကလောင်ချီကိုပြောနေရလားညီလေးကဘလို့ကြောက်သူ့ကိုစဉ်းစားမိရလဲသူတို့နဲ့ရောဘလို့ပတ်သက်လာလို့လဲနဲ့လေကသူတို့နဲ့ကြုံခဲ့ရတယ်သူတို့ကကျွန်တော်တော့ရလန်ကိုပိတ်ထားပြီးတော့တားဆီးကြတာသူတို့ကကျွန်တော်အနောက်ရှက်ပြုတ်လို့သူတို့နဲ့တိုက်ခိုက်ခဲ့ရတယ်လေထန်ချီရဲ့ဆိုတဲ့လူနဲ့သူ့လူတွေတရားရသွားခဲ့ကြတာပဲထန်ကီယာလူတွေအောင်လိုက်လာကြကုန်ပြီအခုလို့သူတို့လိုက်လာတာကိုထောက်ချင်းကြည့်မယ်ဆိုရင်တော့အကြောင်းတူကိစ္စတွေရှိနေပြီဆိုတာတွက်ဆလို့ရနိုင်တာပေါ့ဒါနဲ့ညီလေးကိုမရပါအောင်ပဲဘလို့ကြောက်စေချွမ်းနေကထန်ကီယာလူတွေနဲ့ကြေညာဖြစ်ခဲ့ရတာတော့အဲ့ဒီမှာကိစ္စအကြောင်းအရာတွေကိုပြောပြလိုက်တော့တယ်။အိုးအထင်မှားတွေဖြစ်ကုန်ကြပြီထင်တယ်။ထန်ကီယာကလောင်ချီယာညီလေးကိုလူမပြီးတော့အတဲရမပစ္စည်းတောင်းနေတာဖြစ်မှာပေါ့။လူမတာဟုတ်လားဆရာကြီးတင်။ညီလေးကိုကြုတ်ပြောနေရမလား။ကြုတ်တော့ဆရာလျောင်ဝင်တဲ့သူတစ်ပည့်တွေကလူရန်ကနေထူးခြားတဲ့ဆရာတစ်ပည့်နှစ်ယောက်ကိုနောက်ရောက်ထားလိုက်ခဲ့ကြတယ်။အဲ့ဒါဆရာတစ်ပည့်နှစ်ယောက်ထံမှာပစ္စည်းတစ်ခုပါလာတယ်လို့ဆိုတယ်။သူတို့ကအဲ့ဒီပစ္စည်းနဲ့အတူတွားလာမှုကိုလျှို့ဝှက်ပြီးတော့ထူးခြားနေတယ်။ဒါကြောင့်တိုင်းလောကသားတွေကသူတို့နှစ်ယောက်ကိုတိတ်တဆိတ်နောက်ရောက်ခံလိုက်နေကြတာနေမှာပေါ့အခုလုံထန်ကီယာကလူတွေကညီလေးကိုလူမပြီးတော့ပစ္စည်းတောက်နေရဖြစ်မှာပဲလေကျွန်တော်လည်းအဲ့ဒီထိုးကြလူနှစ်ယောက်ကိုနောက်ရောက်ခံလိုက်နေခဲ့တာပဲဟင်ဟုတ်လားညီလေးကဒီသတင်းကိုရထားတာပေါ့လေကျွန်တော်အစားဒီကိစ္စကိုမသိခဲ့ပါဘူးခိုင်ဖုံးမျိုးထွက်မှာလူနှစ်ယောက်ကကျွန်တော်ကိုစားရစားမှားယွင်းပြီးပေးခဲ့ရတာကနေစပြီးတော့သိခဲ့ရတယ်ဆိုပါတော့စောကြီးအောင်ကဖြစ်ပြက်ဆုံးအလုံးစုံကိုရှင်းပြလိုက်လေတော့တယ်ညီလေးပြောတာတွေအားလုံးကဒုတိယနဲ့တိတ်မကွာလာဘူးကျုပ်ထင်ပြောရမယ်ဆိုရင်ဒီပစ္စည်းဟာအခုလောက်ဆိုရင်တော့လုံရင်ဒေတာကိုရောက်လို့နေပြီဒါဖြင့်ဆရာကြီးကျဲကိုရိုင်းခေးထွက်တာကအဲ့ဒီပစ္စည်းပို့တဲ့နေရာအတိတ်ကတိပြီးပြီဖြစ်လို့လားညီလေးစိတ်မပူနဲ့ကျုပ်ကအခုလောညီလေးကိုစောင့်ကြိုခေါ်ခဲ့ရတာအကြောင်းရှိတယ်ညီလေးရဲ့တွာလာလှုပ်ရှားမှုပေါ်နေရာတွေကိုသိစေချင်တာတကြောင်နောက်ပြီးတော့ညီလေးကိုပြောစရာရှိတာတကြောင်ကြောင့်ပဲညီလေးမသိရအများကြီးရှိသေးတယ်တိုင်းလောကမှာတွာလာလှုပ်ရှားမှုတွေကိုသတိထားရတယ်အန်ရဲဆိုတာအချိန်မေးပေါ်လာနိုင်တယ်လေနောက်တစ်ကြောင်ကကျုပ်တပည့်လေးတွေကိုအလဲကြလို့မျက်စိတစ်ဖက်ကအဖို့အနာကိုနောက်ရောက်ခံခိုင်းထားတာဒီတော့ညီလေးပင်ပင်ပန်းပန်းဆက်ပြီးတော့လိုက်ဆရာမလိုပါဘူးအဲ့ဒီမျက်တလုံးအဖို့ကလုံးဝဖျားเจ้าဆောင်မှာအသက်ခံရတယ်ဒါကြောင့်သူတို့နောက်ကိုဆက်လိုက်ဆရာမလိုတော့ဘူးလို့ထင်တယ်ဟုတ်တယ်ဒါပေမဲ့သူ့ဆရာပစ္စည်းကိုလူတစ်ယောက်ကဆက်ပြီးတော့ယူဆောင်သွားတယ်အဲ့ဒီဆက်ပြီးယူသွားတဲ့လူကမျက်စိတစ်ဖက်ကနေလူပဲအသက်ခံရတဲ့သူကဘယ်ဘက်မျက်စိတစ်ဖက်ကနေအခုပစ္စည်းကိုဆက်ပြီးတော့ယူသွားတဲ့သူကညာဘက်မျက်စိတစ်ဖက်ကန်တာဒါပဲကွာလေ။ဒါလို့ကိုဆရာကြီးအစားအသောက်တွေစုံစုံလင်လင်ပြင်ဆင်ပြီးပါပြီခင်ဗျာ။အကိုကြီးချင်းနဲ့ညီလေးဆိုကျွန်တော်တို့အပြင်ဆောင်ထွက်ပြီးတော့အစားအသောက်ဆိုင်နဲ့စကားပြောကြတာပေါ့။အိုး
အားလုံးကကိုလူတွေပဲဘာမှအားနာစရာမလိုပါဘူး။ကဲညီလေးစုပ်ညီလေးအော့ရဲ့ခရမှာလက်ရကောင်းကောင်းချက်နိုင်တဲ့စပ်ဖို့မှုရှိတယ်။သူကဟိုရင်တော့ဆိုရင်နေပြည်တော်ရွှေနန်းတော်ကြီးမှာစားတော့ကဲအလုံးလုပ်ခဲ့ဘူးလေ။အခုညီလေးအော့စီမှာလာတာဒီတော့သူ့ရဲ့လက်ရမုံအရသာရှိရှိနီးစမ်းကြည့်ဖို့အခွင့်ရတာပေါ့ကွာ။ဒီနောက်တော်တော်တွေစားတော့ကြလေတော့တယ်။စားရင်တောင်ရင်နဲ့အကုန်မူးကုန်ကြပြီ။ကျွန်တော်အခုလိုကျွေးမွေးဧကန်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အခုချိန်ဆိုရင်တော့အချိန်လည်းအတော့ညံ့နေသွားပြီ။ကျွန်တော်ပြန်ခွင့်ပြုပါဦး။အော့ဆူဟန်ကပြပြတလေပြောလိုက်တယ်။ညီလေးစုံဧည့်သည်ဖြစ်နေပြုစုရတာအထူးပဲဝမ်းသာပါတယ်။အခုညီလေးစုံကပြန်တော့မလို့လား။ဆန္ဒရှိမဲဆိုရင်ကျုပ်စီမှာတ냐လောက်တဲခုပြီးတော့မှခီးဆက်ပါလား။အကိုကြီးတို့ကျွန်တော်အတွက်အလုပ်ရှုပ်နေပါမယ်လေ။အခုလိုဧည့်ဝတ်ပြုတာကိုပဲအားနာလာပါပြီ။တပတ်လူတွေကကျွန်တော်ကိုချေရမခံနိုင်အောင်ညာရင်းချင်းခီးထွက်မယ်လို့စိတ်ကူးထားပါတယ်။ပါကောင်းဆိုင်တောင်စီကိုလည်းကြိုကြိုတင်နေရောက်ချင်နေ။ဒါမှတို့တို့ဖန်ထားတဲ့သူကဘသူပဲဝါဖြစ်တယ်ဆိုတာနဲ့ဘာရွယ်ချက်ရှိတယ်ဆိုတာကိုကြိုကြိုတင်နေထောင်လန်းလို့ရနိုင်မယ်မလား။ညီလေးစုပ်ပြောတာမှန်ပါတယ်။ကျုပ်တို့မတားတော့ပါဘူး။နောက်ပြောချင်တာကတော့မျက်စိတစ်ဖက်ကအဖိုးကိုတည်ဆောင်သွားတဲ့ပစ္စည်းဟာဘလို့ပစ္စည်းဆိုတာတော့အခုထိမသိသေးဘူးလေ။အန်ကီဟာနဲ့စေချွန်းကီဟာကတိုင်းတော့ကသားတွေလှုပ်ရှားနေတယ်ဆိုတော့ဒီကိစ္စကပလဲမိန်နဲ့ပတ်သက်ပြီးလှုပ်ရှားမှုတွေကိုကျုပ်တို့သိနိုင်မှာပဲ။ကျုပ်တပည့်တွေကိုလွှင့်ဝှက်ဆက်သွယ်မှုသင်္ကေတသုံးမျိုးပေးထားတယ်။ညီလေးကိုကြုတ်ပြောပြလိုက်မယ်ညီလေးမှတ်ထားပါအဲဒီလိုဝက်တင်ကြတာ၃ခုနဲ့ကျုပ်တပည့်တွေစီမှာအကူညီတောင်းနိုင်တယ်ဆက်သွယ်နိုင်တယ်ကျင်းခိုင်ထိုက်ကလိဝက်တင်ကြတာ၃ခုကိုပြောပြလိုက်တော့တယ်ဒီနောက်သူကဆရာကြီးကျင်းနဲ့အော့ဆူဟန်တို့ကိုနှုတ်ဆက်ထွက်ခွာရန်ပြန်လိုက်တော့တယ်အိုးနေပါစေကိုကြီးရေအကူကြီးအော့ရဲ့စေတနာတွေကိုလေးစားပါတယ်ဒါပေမဲ့ထင်းထင်းပေါ်ပေါ်မသွားကြလို့ပါလိဝက်သွားတာပဲကောင်းပါတယ်စောကြီးဟောင်ကဆရာကြီးကျင်းနဲ့အော့ဆူဟန်တို့ကိုနှုတ်ဆက်အယူသေးပြုတကြိုးတည်းနဲ့ထွက်ခဲ့တော့တယ်တညာလုံးခီးပြင်းနှစ်ယောက်အုံတော့မှာပါလားအလုံးကိုညံ့နေနေပါပြီ။ဘန်ယောင်ဝတ်ဆောင်တဲ့အမျိုးသမီးကဝင်းလက်တဲ့မျက်နှောင်းနဲ့တောက်ပြောင်နေပြီ။စုံစမ်းမအောင်ဘလို့အကြောင်းတူးတွေများရှိနေတယ်လေကွ။ဝတ်ဆောင်ပြားနေလို့မျက်မှောင်ကျပြီးတော့စဉ်းစားတယ်။ဒေါ်လေးချို့အထူးကြဆုံးတဲ့တစ်ခုပြောရမယ်။အခုတလောကျွမ်းရံမြို့နယ်တဝိုင်းမှာလိန်လန်းနဲ့အန်ကီယာကလူတတော်များလှုပ်ရှားနေတာကိုမြင်နေရတယ်လေ။ဘာလဲ။အိမ်အန်းလောက်ကိုပြောတာလား။ဒေါ်လေးချို့ကသူနဲ့တွေ့ခဲ့လို့လား။နောက်ထပ်ကဘသူနဲ့တွေ့ခဲ့သေးလဲ။စေချမ်းတွေထန်းကီယာကလောင်စန်းနဲ့အလျောင်ချိုးတို့လည်းရောက်နေကြပြီလေ။မင်းကအားလုံးကိုတွေ့မြင်ပြီးပြီ။ဒါပေမဲ့မင်းမသိသေးမမြင်သေးတာတွေရှိသေးတယ်ကွ။ဘသူတွေလဲတော်လေးချူဘဲအဖွဲ့စည်းတွေညာလေ။ဟိုရှောင်းလင်းချောင်းရှောင်းလင်းချောင်းကအစင်းမြေတိုင်းရှိရဲ့တိုင်းသမားကြီးကိုပြောတာလား။သူကလူရဲမျိုးကလိုက်လာခဲ့တာပဲ။ကျွန်တော်ကတော့တန်လဝါကိုလှုပ်ပြီးတော့ရှင်းခိုင်းလိုက်သေးတယ်။မင်းပြောတာလိုနေသေးတယ်။နောက်တစ်ယောက်ရှိသေးတယ်။သူ့နာမည်ကစိုးကြည့်အောင်လို့ခေါ်တယ်။တိုင်းပညာဆက်လက်အတော့မြန်ပါတယ်ဒါပေမဲ့သူကဘယ်လန်းကလိုက်ပြီးတော့လှုပ်ရှားနေတယ်လဲဆိုတာမသိဘူးလေအဲ့ဒီသူရဲ့နာမည်ကိုတခါမှမကြားဘူးပါလားသူကဘယ်လိုလူလဲငါ့ကိုပြောစမ်းမအောင်အဲ့ဒီသူကအသက်20လောက်ပဲရှိအောင်ပဲရုပ်ရည်ကတော်တော်လေးကိုချောင်းမော်တယ်သူကဘယ်ဘန်လန်းကိုအသုံးချတတ်တဲ့အကျင့်ရှိလို့ကျွန်တော်အကဲခတ်မိတာပါလှုပ်ရှားမှုအကြောင်းရင်းကိုမသိသေးတဲ့လူတစ်ယောက်ပဲပေါ့လေဒါပေမဲ့ငါဆိုလိုတာကကျင်းခိုင်ထိုက်ဆိုတဲ့လူကြီးကိုပြောနေတာကျင်းခိုင်ထိုက်ဟုတ်လားဒေါ်လေးချူသူလည်းဒီကိုရောက်နေရလားကျဲကင်ထိုက်ကအခုဆိုရင်ထိုက်ဝမျိုးမှာရွှေပန်းအောင်စားတောက်ဆိုင်ဧည့်ဆောင်မှာရှိနေရပေါ့ထောင်လိုက်ရတတော်ကောင်းတဲ့အမျိုးသမီးတယောက်ပဲဆရာကြီးကျဲဘယ်နေရာမှာရှိနေရဆိုတာအတိအကျပြောနိုင်ပါလားဝတ်စုံပြနေလူရဲ့မျက်နှာမှာဒေါသရိုက်တွေတလေးလေးတက်နေရအောင်တွေ့ရပြီသူတို့တွေကကျွန်တော်တို့ကိုနောက်ရောက်ခံလိုက်နေကြပြီကျွန်တော်သွားမဲ့ခီးထီအောင်များလိုက်လာခဲ့မယ်ဆိုရင်တော့ကျွန်တော်တို့ရဲ့လုပ်ငန်းတွေထိခိုက်ပျက်ပြားတော့မှာအမှန်ပဲလေသူတို့အကြောက်ပြလိုက်မှဖြစ်တော့မယ်နော်အဲ့ဒီအဖွဲ့အုံဝေးရလူတွေအားလုံးကတံပြန်တိုက်ခိုက်ဖို့မလွယ်ကူကွယ်ဒီတော့အကောင်းဆုံးနည်းဟာအဟောင်းကုန်မင်းလုတ်ပြအောင်သားလုံးဖြစ်ပေါ်လာမယ့်အနောက်ရှက်အတားစီတွေကိုငါတာဝန်ယူရမှာမဟုတ်ဘူးလားဒါလို့ဆိုရင်တော့ကျွန်တော်စိတ်ချသွားပါပြီဒေါ်လေးချူနောက်ထပ်မှကြားစရာမရှိဘူးဆိုရင်ကျွန်တော်တို့သွားတော့မယ်ဒါလို့နဲ့အယုသေးပြုတ်ပြီးတော့ထွက်သွားတယ်မိုးစင်စင်လဲမို့အတွက်အချိန်အတော့ကိုလိုပါသေးတယ်မိုးတောင်ရောင်နေတာမှမပေါ်သေးပါကြည်စိုးကြည့်ဟောင်းတယောက်ခတ်တုံးတုံးနဲ့ရှောက်လာခဲ့ရာတောဆောက်ကူတော်ရောက်လာပြီဟဲ့တငယ်နေပါအောင်ကျွန်တော်ခေါ်လာလားဗျမင်းကိုကြောက်ကမခေါ်လို့ဒီနေရာမှာဘသူကရှိသေးလို့လဲခမရဘသူလဲဘလို့ចောင်းចောင်းចောင်းကျွန်တော်ခေါ်တာလေဟဲ့လူငယ်မင်းကတိတ်ကိုမရိုင်းနေပါလားငါစီကန်းချက်ကငါမေးတာကိုဖြေရတယ်ငါ့ကိုပြန်မမေးရအောင်သိပြီလားအဲ့ဒါတွေကခမရရဲ့စီကန်းချက်ပဲကျွန်တော်မှလည်းအဲ့လိုပဲစီကန်းချက်တွေထားထားတာခမရသိလားအော်မင်းမှလည်းစီကန်းချက်တွေပါတယ်ရှိနေသေးတာကိုရှိတာပေါ့ကျွန်တော်စီကန်းချက်ကဘသူမစုံနာမည်အရင်ကိုပြောရတယ်။ဒါမှလည်းကျွန်တော်ကအဲ့ဒီသူကိုစကားလက်ခံပြောလိုက်တာ။စီကန်ချက်တွေကအသေးသေးရှိကြတာဆိုတော့ဘသူစီကန်ချက်ကပို့ပြီးတော့ထပ်မြက်တယ်ဆိုတာကြည့်ကြသေးတာပေါ့လေ။မှောက်ဘူးလား။ဒ
တလူစောကလူကြီးကစတဲ့လှောက်ရှာလာပြီးတော့တိုက်ခိုက်လိုက်တော့တယ်။အဲ့ဒီချိန်မှာပဲအဝေးမှာပြန့်လွင့်လာတဲ့အတန်တတန်အမျိုးသမီးတယောက်ရဲ့အတန်မောင်လေးနောက်ကိုမြင်မြန်ဆုပ်လိုက်။အမျိုးသမီးရဲ့တောင်ကြက်မိပါတယ်။သူ့ရဲ့ရှေ့မှာလူကြီးကကျေးလက်ချောင်းကိုတဝီဝီဝေရှမ်းရွှေ့ကိုတိုးပြီးတော့လာလိမ့်ပြီ။သူ့ရဲ့လက်မောင်းတစ်လျှောက်ကျန်တက်သွားလိမ့်တော့တယ်။ဟေးစောစောကစကားပြောတဲ့သူဘသူလဲဟိ။အဲ့ဒီချိန်မှာပတ်ရဝတ်စုံတဲ့အမျိုးသမီးသားဖြစ်ပြီးတယ်။မင်းရဘသူလဲ။ရှင်ကျမကိုမသိဘူးလားရှင်ကမသိပေမဲ့ကျမရှင်ကိုသိပါတယ်မင်းကငါ့ကိုသိတယ်ဟုတ်လားဒါဖြင့်ငါဘာလုပ်လဲဆိုတာပြောစမ်းပါဦးရှင်ဟာလန်ချန်းဒေတာကကျေးလက်ချောင်းတိုင်းသမားလေးမှောက်ဘူးလားကျေးလက်ချောင်းတိုင်းသမားဆိုပါလားဘာကြောင့်များငါ့ဆရာသူ့အကြောင်းကိုပြောပြမှထားလဲမသိပါဘူးဒီနာမည်ကိုငါလည်းတစ်ခါမှမကြားမိပါလားသူ့အတန်ငယ်ငယ်ပြီးတော့စဉ်းစားလိုက်တယ်ကျေးလက်ချောင်းတိုင်းသမားကအမျိုးသမီးရဲ့မျက်နှာကိုကြည့်နေတာအလိုအလေပိုင်းဒေတာတိုင်းသမားတွေထဲမှာလေကျုပ်ကိုသိရတဲ့သူရှိနေသေးတာပဲနော်။ကောင်းတယ်။ကြုံမင်းရောအနောက်ရှက်မပေးပါဘူး။မင်းရတာဒီရမြန်မြန်ထွက်သွားစမ်း။ကျမရှောင်ကျင်နေတယ်ဆိုရင်တော့ရှင်တို့ရှိကိုဘယ်တော့မှလာမှာလဲရှင်။မင်းမဘာကိစ္စရှိလို့လဲ။မောင်လေးကအစိမ့်မကြောက်ဘူးတဲ့နဲ့။အစိမ့်မတိုးတဲ့ကိုခံပညာရှိသလား။ကျွန်တော်ပြောပြပြီပဲ။ကျွန်တော်ကဘယ်စိမ့်မျိုးကိုမှမကြောက်ဘူး။ကျမစိတ်ကောင်းစေတနာနဲ့ရှင်ကိုအစိမ့်ဖြည့်စေပေးမလို့လိုက်လာတာပဲလေ။ကျွန်တော်မမလေးကိုအထင်လွဲမိပါတယ်တောင်းပန်ပါတယ်ကျမရဲ့စေတနာကိုရှင်သိရင်တော်ပါပြီသူမကကျေးလက်ချောင်းတိုင်းသမားဘက်ကိုတစ်ချက်စောင့်ကြည့်လိုက်တယ်ရှင်အစိမ့်မမိဘူးဆိုရင်လေဒီနေရာမြန်မြန်ထွက်သွားပြီတော့လားအဲ့ဒီမှာကျေးလက်ချောင်းတိုင်းသမားကြီးကလှုံ့လှုံရှားရှားဖြစ်သွားတော့တာကျုပ်ဒီကောင်မလေးကိုသွားခွင့်မပြုသေးဘူးဆိုတာမင်းမသိဘူးလားကျမတို့ကိုသွားခွင့်ပြုတယ်ဆိုတာရောရှင်မကြောက်ဘူးလားဒီမှာမိန်းကလေးမင်းကငါရဲ့ဘွဲ့နာမည်ကိုသိထားရင်ငါရဲ့စွဲရင်ကိုလည်းသိရမှာပေါ့ငါရဲ့လုပ်ထဲမှာဝင်းဆွတ်ဖက်တာကမင်းကုံမင်းစက်တဲ့အတဲနှလုံးကိုစားပြီးတော့မွေးဖွားလာရလို့များအောက်မိတ်နေရောသလားရှင်ပြောတာမမပါဘူးကျမမရဲရဲနဲ့အတဲနှလုံးရှိတယ်ရှင်ပြောသလိုစက်တဲ့အတဲနှလုံးကိုစားပြီးတော့မွေးလာရတဲ့သူတယောက်ပဲဒါကြောင့်ကျမကသူ့ကိုတော့ခွင့်ပြုခဲ့တာပေါ့ရှင်ဒီမှာကြေးလက်ချောင်းတိုင်းသမားကြီးကျွန်တော်သဘောနဲ့ကျွန်တော်သွားကြံသွားမယ်လာကြံလာမယ်ကျွန်တော်ဘယ်သူမှတားဆီးလို့မရအောင်ဆိုတာနားလေထားလိုက်စမ်းပါဒီမှာရှင်ရှင်ရသူ့ကိုတားဆီးပြီးတော့ဘာလို့ချင်လို့လဲပြောလေကျောက်ကတော့အမေးစရာရှိလို့ခမရဗာမေးချင်လို့လေလူတယောက်ចောင်းကိုတည်ချင်တယ်မင်းသိမှာပါကွာဘသူចောင်းများလဲတိုင်းပြောင်းပြန်စရာကြီးခမရတို့ကိုမေးပြီးတော့ဘာလို့ချင်လို့လဲတို့ကုတ်ပဲမလဲမသိဘူးမင်းကသူ့ရဲ့တပည့်ပဲမင်းသိရမှာပေါ့ကျွန်တော်သိပါတယ်ဒါပေမဲ့မပြောနိုင်ဘူးလေမင်းနဲ့အမျိုးသမီးရှင်ပြိုင်နေတာငါမြင်ပါတယ်မင်းလက်ကွက်ထွက်ပုံတွေကဓမြကရုံးကြီးရဲ့တိုင်းလက်ကွက်တွေပဲဆိုတာငါသိတယ်ဟုတ်ပါတယ်ကျွန်တော်ကတိုင်းပြောင်းပြန်စီရကြီးရဲ့တပည့်ရင်မှာခမရဘာကိစ္စရှိလို့ကျွန်တော်ဆရာကိုမေးနေရလဲကိစ္စရှိရင်ကျွန်တော်ပဲပြောအတူတူပဲလေတိုင်းပြောင်းပြန်စီရကြီးရဲ့တပည့်ဆိုပါလားပန်းရဝတ်စုံနဲ့အမျိုးသမီးရဲ့စိတ်ထဲမှာရေရွရင်နဲ့စိုးကြည့်အောင်ရဲ့မျက်နှာကိုစိတ်စိတ်ကြည့်လိုက်တာဟိုဟိုဟိုမင်းကတကယ်ကိုဓမြခေါင်းဆောင်ကြီးရဲ့တပည့်ကိုကောင်းပြီကောင်းပြီမင်းဆရာကရုံးကြီးကအခုဖဲမလဲကျွန်တော်ဆရာဘယ်နေရာမှာမှအတိတ်တကျမနေဘူးလေဒါကြောင့်သူဘယ်နေရာမှာရှိတယ်ဆိုတာမပြောနိုင်ဘူးမင်းကဓမြကရုံးကြီးရဲ့တပည့်ရင်တယောက်ပဲကွာသူဘယ်မှာပုန်းနေရဲဆိုတာမင်းမသိပဲနဲ့နေပါမလားမင်းလိန်ပြောမနေနဲ့မှန်မှန်ပြောရင်ပြောမပြောရင်ငါအကြောင်းကောင်းကောင်းသိစီရမယ်ကျွန်တော်မပြောဘူးခမရပါလို့မလို့လေဒီမှာတွေ့လားဟောရီကျေးလက်ချောင်းနေနဲ့မင်းကိုကုတ်လိုက်မယ်ဆိုရင်ဆရာထွက်လာမှာပေါ့ပြောရင်ဆိုရင်ကျေးလက်ချောင်းတိုင်းသမားကြီးကလှုပ်ရှားလာပြီးတော့တိုက်ခိုက်တော်တယ်မင်းကဘာပြောချင်လို့လဲရှင်ကသူ့ဆရာနဲ့တွေ့ချင်ရင်ကိုစွမ်းစားနဲ့ကိုရှားပါလားရှင်ကကျေးလက်ချောင်းတိုင်းသမားဘွဲ့အောင်မှာအမနာဘူးအဲ့လိုပဲသူများတပည့်တယောက်ကိုအနိုင်ကျင့်တဲ့သဘောလောက်ရသလားရှင်မရှက်ဘူးလားဟင်ကျုပ်ကဒါတွေကိုနားမလည်ဘူးကျုပ်ကဓမြကရုံးကိုအနည်း30ကျော်ရှာခဲ့ရတာမတွေ့သေးဘူးလေအခုသူတပည့်ကိုတွေ့ပြီကျုပ်ကလမ်းစာအပြောင်းမခံနိုင်ဘူးမဖြစ်ဘူးကျမတို့အတန်းသွားခိုင်းရမယ်မဲတိုက်ပြီးတော့ဝင်ဆွတ်နေပါလားဆော့ဆွာစိုးကြည့်အောင်ကိုတိုက်ခိုက်ရန်ပြင်းထန်နေတဲ့စိတ်စဉ်ကအမျိုးသမီးဘက်ကိုရောက်သွားပြီးတိုက်ခိုက်လိုက်လေတော့တယ်မင်းကငါ့ကိုမင်းဆရာစီခေါ်သွားဖို့ဆုံးဖြတ်ပေးပြီလားအခုကိစ္စကဒီမျိုးသမီးနဲ့မဆိုင်ဘူးလေခမရကျွန်တော်ဆရာနဲ့တွေ့ကျင်နေဆိုရင်ကျွန်တော်နိုင်အောင်တိုက်ပေါ့။ကောင်းပြီလေ။မင်းရောနိုင်အောင်တိုက်တော့မှမင်းအငါ့ကိုမင်းဆရာစီလိုက်ပို့ပေးမယ်ဆိုတော့စိန်လိုက်ပေါ့။မင်းရောငါကောင်းကောင်းကြီးကိုပညာပေးလိုက်ပါမယ်။မောင်လေး။မောင်လေးကသူ့ရဲ့ပြန်ပန်းမဟုတ်ဘူး။နောက်ဆုံးလိုက်ပါ။မမလေးနောက်ဆုံးလိုက်ပါ။ဒီကိစ္စမမလေးနဲ့ဘာမှမပတ်သက်ဘူး။မင်းတို့နှစ်ယောက်ကအဖြစ်သိနေလိုက်ကြတာလွန်ပါလျော်။တယောက်ကိုတယောက်စိုးရိမ်စိတ်ကကဲလွတ်နေကြတယ်။စေတနာတွေလွန်ကဲပြီးတော့ကျင်နာနေကြရဲ့ထင်ပါရဲ့။ရှင်သေးကန်လေးမှဘာတွေလျှောက်ပြောနေရလဲ။ဟဲ့တငယ်မင်းတရီထားပြီးတော့ဒလုဆိုကတိုက်ခိုက်တော့တာခမားရဲ့ညာဘက်ကဒါမကြောက်ပေမဲ့ဂျန်တဲ့ခန္ဓာကိုအစိပ်ပိုင်းကတော့သ
တွေးသားနဲ့ဖွဲ့စည်းတည်ဆောက်ထားတာမလို့ဒါအောင်အတုလို့ရမလဲလားဒီလိုဆောင်ကြည့်အောင်ကစိတ်ထဲမှာတွေးတုတ်ထံကိုတန်းတန်းဝင်လာတဲ့ကြေးလက်ချောင်းတွေကိုရက်ကိုကိုဘေးကိုတိတ်ဆောင်ပေးလိုက်တော့တယ်ဒီနောက်မှာဆက်ပြီးတော့တိုက်ခိုက်ကြတော့တာကျေးလက်တဲ့တိုင်းသမားကြီးရဲ့ခန္ဓာကိုယ်အတွင်းကိုအစိတ်ကျေးလက်တဲ့တွေတစ်ခုတည်းမဟုတ်ဘဲနဲ့6ချောင်းခန့်နေရာအပြန့်နဲ့စိုက်ဝင်သွားပြီဖြစ်တဲ့အတွက်အစိတ်လက်တဲ့တကွင်းရဲ့အာမလူတယောက်ကိုဘုံဘုံလဲကြသွားအောင်ဒေဆိုင်နေတော့တယ်အခုတော့ပူဆိုတာပေါ့မင်းဟာတိုင်းပြောင်းပြန်ဆရာကြီးရဲ့အားထရဆုံးပညာကိုရလိုက်တဲ့တပည့်မှန်ပါတယ်ကျေးလက်ထောင်တိုင်းသမားကြီးကိုမလုံမရှားနိုင်အောင်အပြတ်တန်းလိုက်နေတာမင်းတယောက်တည်းပဲရှိတယ်လေဟုတ်တယ်ဟေးဟုတ်တယ်မင်းရဲ့ကျေးလက်ထောင်တိုင်းသမားကြီးရဲ့တိုက်ပွဲကိုမင်းနိုင်မှာနိုင်မှာမလားဆိုပြီးငါစောင့်ကြည့်နေတာကွာပန်းတို့ရဝတ်ဆောင်တိုင်းသမားမင်းမချောလေးရဲ့ဦးလေးတော်အန်အီချောင်ရောက်လာပြီးတော့ဝင်ပြလိုက်ချင်ဖြစ်ပြီးတယ်မင်းဟာတတော်ကိုမျက်နှာအပြောင်းလဲမြန်တဲ့မိန်းကလေးပဲအန်ဝါကြည့်ဟိုတခါတွေ့တော့ကမင်းဟာငါ့ကိုတန်ရောက်ဆင်ဖြစ်အောင်လို့အစိတ်ဖြေအာယုံကြည်လင်စီကိုဟောရီအိတ်ရှုံလေးအစိမ့်နဲ့ပေးခဲ့ပြီးအခုတော့မသိချင်အောင်စောင့်နေခဲ့တယ်မင်းမျက်နှာမှာအပြုံးအမဲ့အပြောင်းလဲမြန်တယ်လို့မင်းစိတ်တွေကလည်းအပြောင်းလဲမြန်မှာအမှန်ပဲအန်ဝါကြည့်မင်းမနေတာပဲကွာစိုးကြည့်ဟာသူကအန်ဝါကြီးရဲ့အမအန်ဝါစီပဲကွာသူတို့ညီမရုပ်ချင်းရန်ကိုတူကြတယ်ဦးလေးဖြစ်သူအန်အီချောင်ကဝင်ပြီးတော့ရှင်းပြလိုက်တော့မှစိုးကြည့်အောင်အထင်မှားသွားခြင်းဖြစ်ကြောင်းသိသွားကသူတန်ရုံးဆန်ရှိနေတဲ့အန်ဝါကြီးကြောင့်ကိုမေးကြည့်တယ်အခုအန်ဝါကြီးကဘာမှလဲသူ့ကိုကျေးလက်ချောင်တိုင်းသမားအနယ်ဝင်နေရဖမ်းသွားကြတာမင်းအောင်အာယုံကြီးအစိတ်ဖြေစီတွေပေးလိုက်တာကိုဟိုတခါငါနဲ့ပါလာတဲ့စုချစ်ချင်းကသိသွားတယ်ကွာအရိကောင်ကအစိတ်မျိုးစုံကိုလိုက်စုနေခိုင်းရကောင်းပဲလေဟုတ်ပြီဟုတ်ပြီကျွန်တော်ရွှေပြားဟိုတထေးကြီးကျင်းခိုက်ထိုင်တဲ့အော့ဆုဟန်ရဲ့ဧကံပွဲကိုတက်တုန်းကကျွန်တော်ကိုလူမပြီးတော့ဒီဆောင်ပေးခဲ့တယ်ထင်တာကိုတုတ်ဆာရင်မှာပါတဲ့ညီမအချောလာလေးဆိုတာဘသူ့ကိုဆိုလိုတာလေငါတို့ရဲ့အန်ဝါကြီးကိုတော့ဒီကောင်တွေဖမ်းခေါ်သွားတာပဲလေဟုတ်တယ်ကျွန်တော်လည်းဒီဆိုင်ရအန်ဝါကြီးကိုဖမ်းခေါ်သွားတယ်လို့ထင်တယ်ကျွန်တော်မှညီမရင်းချတရားမှမရှိပဲနဲ့ဒါဆိုမင်းနဲ့ကအဲ့ဒီကိုလိုက်ကြတာပေါ့ဖြစ်ပါမလားဦးလေးရေကျွန်တော်တို့နဲ့သူနဲ့ပူးပေါင်းသလိုဖြစ်သွားရင်ရှောင်းလေခိုင်းတော်ကြီးကကျွန်တော်တို့ရန်သူတွေလို့တတ်မှတ်ပြီးတော့အဲ့လိုတတ်မှတ်နေပါအောင်မေဒါလို့ဖြစ်လိုက်လည်းဖြစ်ပါစေတော့လေသူ့ဆရာအတိုင်းပြောင်းပြန်တိုင်းတော့ကလေရှောင်းလင်ကျောင်းတော်ကြီးစန့်ကျင်ခဲ့တာမှမဟုတ်ဘဲရှောင်းလင်ကျောင်းတော်ကြီးရဲ့အကြီးအကဲတွေကသစ္စာပေါင်းအကျင့်မြတ်တိုင်းဆရာကြီးတွေရဲ့ဖိအားပေးမှုတွေနဲ့သူတို့အပြည့်အောင်လုပ်ခဲ့တာပဲအဲ့လိုလုပ်ခဲ့လို့ရှောင်းလင်ကျောင်းတော်ကြီးမှာအာရုံသွားပြီးအစိတ်တိုင်းကျွမ်းတဲ့ဆရာကြီးထန်းထန်လုံးနဲ့စေးတိုင်းဆရာကြီးအန်အီလောက်ကိုပျောက်ဆုံးသွားကြတာအခုထိမဖော်ထုတ်နိုင်သေးဘူးလေဒါဆိုကျမတို့သွားကြဆိုအဲ့ဒီပါကုံးစားတောင်ကြီးကိုအရင်လျှို့ဝှက်တဲ့အနေနဲ့ရအောင်သွားပြီးတော့အခြေအနေကိုလေ့လာရမယ်လေအခုကိစ္စမှာခမရုံးနဲ့ကျွန်တော်အကျိုးလိုပူပေါင်းမှုလက်ခံပါတယ်။ဒါပေမဲ့ဒီခီးကိုအတူမသွားတတ်မလို့ဆုံးဖြတ်တယ်လေ။အဲ့ဒါမှန်တာပေါ့။ကျမတို့တတိလက်သွားတယ်။ရှင်ရရှောင်းလင်ခိုင်းကြီးတစ်ခုလုံးကအမုံပွားထားတဲ့တိုင်းပြောင်းပြန်ဆရာကြီးရဲ့တိုင်းတုံရဲ့တပည့်ပဲမလား။ဟုတ်ပါတယ်။ပြင်မကကျွန်တော်စီမှာစုပြုံနေလို့ပါ။ကျွန်တော်ကကျွန်တော်ပေါ်မှာစေတနာထားခဲ့တဲ့အန်ဝါကြီးအတွက်လည်းစွန့်စားမှာပါပဲလေ။ဒါပေမဲ့ဒီခီးကိုကျွန်တော်တကွဲတပြားစီသွားကြတာပိုကောင်းပါတယ်။ဒီလိုဆိုကခီးဆိုက်ခဲ့ကြလေတော့တယ်။ပဝင်းစံတခွန်းတပြင်းလုံးမြူတွေပိမ့်ပိမ့်နေတာတောတောင်ထူထက်ရမှာအောက်ဘက်ဒေါ်ကြီးအသွေးမှာကသားစားကြားရဲတွေနဲ့စင်ကြီးတွေခုအောင်လျက်ရှိနေတယ်။ဒေါ်ကြီးတောင်ကြီးထဲမှာတရိတ်ဆန်တွေအတွက်မင်းမဲ့ဒေတာဖြစ်ပေးတယ်။ပါကုံးစန်းတောင်ကြီးမှာဒီဒေတာရဲ့ထောက်ဝက်ခံကြီးကိုကြီးမုံလွှမ်းဆိုးထားတဲ့နေရာဖြစ်နေပြီးအမြုံဆုံးတောင်ထုပ်ကြီးရဲ့တောင်ကြီးဒီပင်တခြားတောင်တွေရဲ့ထိပ်ကိုမိုးနေရလို့ထင်ရပါတယ်။စင်စင်ပါကုံးစန်းတောင်ကြီးရဲ့အစားကတခြားပဝင်းစံတောင်တွေရဲ့အပေါ်မှာရှိနေသေးရောအဲ့ဒီနေရာကိုရောက်ရှိဖို့အတွက်အခက်အခဲများစွာကိုရင်ဆိုင်ကြရအောင်မေပထမဦးဆုံးတာရဲတရိတ်ဆန်တွေရဲ့ဘေးရန်ဒုတိယကသဘာဝရာသီဥတုအခုလူတွေကတိုင်းပြောင်းပြန်ဆရာကြီးနဲ့စန့်ကြံဘက်တွေဖြစ်နေပြီရှောင်းလင်ခိုင်းမလို့ဆိုတော့လေအဲ့ဒီရှောင်းလင်ခိုင်းကြီးကိုပဲစန့်ကြံနေကြတဲ့သူတွေသူတို့ချင်းချင်းလေသူတို့ကိုသူတို့မယုံကြည်ကြစိတ်လက်မလက်ကြကြောင်းကိုသူတို့ချင်းခုလိုတွေးဆုံတဲ့အခါခိုင်းကောင်းဆောင်ကြီးတွေမှာညနေဖုံးတွေကိုကိုစီခွာဝှက်ယုံတဲ့ကြီးတွေကိုဝှက်ပြီးတော့ဆွေးနေကြတော့တယ်စောကြီးအောင်တရားအချိန်နေကိုကြည့်တဟုတ်ကြည့်တွေ့ရနေခက်တဲ့နေဖြတ်လာခဲ့ပြီဟေ့ရက်လိုက်စမ်းဘာတို့လဲစောကြီးအောင်မှာမင်းတို့ဆရာကြီးတွေစီကစာရလာခဲ့တာကွာအော်မကြသေးခင်တရားမယ်မသားလေးကိုတိုင်းလောကပြည့်ရနားမလဲတဲ့မနေ့တနေ့မှတိုင်းလောကတွေဝင်လာတဲ့ခြားတိတ်ပဲနေလုံးကလိမ္မော်ရောင်အသွေးနဲ့ပါကောင်ဆန်တောင်ကြီးကိုနှုတ်ဆက်နေပြီးတောင်ကြီးမှာလှိုင်ကူတွေကရှင်နေတာအဲ့ဒီဆရာကြီးဆေးရောင်ရဲ့ချိန်ရင်မှာမျက်စိတစ်ဖက်နဲ့တိုင်းသမားကြီးကိုတွေ့ရပြီညာဘက်မျက်စိလဲနေကြဖြစ်ပြီးတယ်။ဟောစိုးကြည့်တော်ရောက်လာပြီပဲလေ။ဒါဆိုသူ့ဆီကကျုပ်တို့အလိုရှိနေတဲ့ပစ္စည်းကိုသာပေးလိုက်တော့ပေါ့နော်။ခမရတို့ကျုပ်ဆီကလိုချင်နေတဲ့ပစ္စည်းကဟောရီအစိတ်အားလုံးပြီးတဲ့ပလဲရတနာမဟုတ်လားဗျာ။ဟဟတိတ်ဟုတ်တာပေါ့ခြားတဲ့ရဲ့တိတ်ကိုဟုတ်တာပေါ့။ဒါဆိုခမရတို့စာရရတိုင်းကျုပ်အမိနဲ့ကျုံကျမဆိုတော့ကျုပ်အရင်တွေ့ချင်တယ်လေ။တွေ့နိုင်ပါရဲ့ကွာ။ဟောကိုကြီးတဲ့မှာမင်းရဲ့မေရဲ့
မင်းရဲ့တယောက်စင်နှမလေးရဲ့တို့တွေကောင်းကောင်းမွန်မွန်ပဲဟိုဆရာကြီးနှစ်ယောက်နဲ့တူတူထားထားပါလေဒီလိုသိလိုက်တာနဲ့စုပ်ကြည့်အောင်ကဒုစရိုက်တိုင်းဆရာကြီးဆေးရောင်ရဲ့ခြေတော်ရင်မှာခဝဲ့ဆင်းနေတဲ့မျက်စိတစ်ဖက်နဲ့အတိုင်းသမားကြီးကိုတချံလှမ်းကြည့်တယ်ထို့စဉ်ဒုတိယဇေယျခေါင်းဆောင်ဆရာကြီးဆယ်ဦးထဲမှာဦးစီးခေါင်းဆောင်ဖြစ်တဲ့သူဟာထိတ်ဆုံးမှတိုင်းဆရာကြီးအားနေပြီးတော့ထလာပြီကဲကဲမင်းဆရာပလဲတို့တွေအရင်ကြည့်ကြပါစီအောင်ဒီလိုပြောလိုက်ပြီးလက်တွဲမှာပလဲလုံးကိုယူရန်လက်ကိုအလှမ်းမှာစုပ်ကြည့်အောင်ရဲ့လက်နက်မဲ့တိုက်ခိုက်မှုကလျှက်တစ်ပြက်ဝင်သွားလိမ့်တော့တယ်ဟေးဒီကောင်တို့ကိုတို့စန္ဒာတိုင်းလှုပ်ဖို့လာတာမဟုတ်ဘူးကွာဒီလိုပြောတာတိုက်ခိုက်ကြတော့တယ်တယောက်မှမချချင်ဘူးကွာငါတို့ကမင်းတို့ရဲ့ရုပ်မာမှုတွေကိုတိုက်ရအောင်မင်းတို့နောက်ကိုခြေရခံလိုက်နေတဲ့တစ္ဆာကံတိုင်းပြောင်းမြန်အဖွဲ့ရကွာဟမ်ဒါတိုင်းပြောင်းမြန်တိုက်ခွက်တလို့ဆိုရင်မင်းတို့ဝိုင်းပယ်ပြီးတော့ရှောင်းလင်ကျောင်းတော်ကြီးကအနေထောက်ခံလိုက်ရတဲ့တိုင်းပြောင်းမြန်ဆရာကြီးတိုင်းတုံပဲကွာမင်းတို့ရဲ့မျက်စိတစ်ဖက်နဲ့တိုင်းသမားကိုတက်ရုပ်ဖြတ်ကမင်းတို့စီကိုငါးတပည့်နဲ့တူရောက်လာခဲ့တာပဲလေတိုင်းပြောင်းမြန်ဆရာကြီးထိုင်းတုံရဲ့စကားကြောင့်ငကိုကလေးကရှင်ပြန်ရဲ့ကြောက်လန့်နေတဲ့သူတွေမှာကြောက်လန့်ချောင်ချသွားပြီးနောက်ကိုဆုံးလိုက်တယ်ဒီချိန်မှာပဲစုပ်ကြည့်အောင်ရဲ့တိုက်ခိုက်မှုကိုဒုတိယကိုင်းချုပ်ခေါင်းဆောင်မှအလူလက်ခံနေရပြီးစုပ်ကြည့်အောင်ကမျက်နှာဖုံးကိုခွာချလိုက်တာဟမ်ရွှေပြားဦးတိုင်းသမားကြီးကျင်းခိုင်ထိုက်ဟုတ်တယ်ငါကျင်းခိုင်ထိုက်ပဲမင်းတို့တယောက်တည်းလှူရှားနေရထင်ပြီးတော့ငါချိန်ယူခဲ့တာငါအမပဲလေဒီတခါတော့အသေးသိရလိမ့်မယ်ဟိတက်ကွေးအောင်ရောက်နေမှာတော့ခမားနိုင်ခမားချုပ်ကိုတက်သွားပေါ့ပြပြောင်းစုပ်စုပ်နဲ့စုံကြည့်အောင်တာနဲ့ဆရာကြီးကျင်းခိုင်ထိုက်တို့တာလေထဲမှာအရှင်ပြဲစွာထိတွေ့သွားကြပြီးတိုက်ခိုက်ကြလေတော့တယ်ဆရာကြီးကျင်းခိုင်တိုင်းတိုင်းမြောင်မြန်ပွဲစက်သိန်းအတွက်ဇီဝင်ချုပ်သွားခဲ့ပြီတွေ့တယ်မလားမင်းတို့လိုမတရားတဲ့ကောင်တွေကိုတို့ကချေတက်ခံပြီးအကြိုက်တိုက်မနေဘူးကဲမင်းတို့ကဘယ်လိုလဲတို့စပ်ပြီးတော့တိုက်ရမှာလားအရှုံးပေးကြမှာလားဒီတော့မှစိုးကြီးအောင်ရဲ့နာမည်မျက်လုံးတွေကပါကုံစန်းတောင်ကြီးဂူကြီးအတွက်မှာရှိနေတယ်သူတယောစင်ကြီးမာတဲ့ပန်းနုရောင်တိုင်းသမားလေးချစ်သူအန်ဝါကြီးရှိရာကိုရောက်သွားခဲ့လေပြီတောင်ကြီးစခန်းမအချိန်နဲ့မလာတော့တာကိုသိသွားခဲ့ရကတက်စာမဲ့တိုင်းသမားတို့သူတို့ဆရာကြီးတွေနေတူအလျှော့ပေးလိုက်စဉ်ထိုးပေါဝင်ရောက်လာနိုင်တဲ့သူတွေကတော့ဦးလင်းအန်အေးချောင်းနဲ့ပန်းနုရောင်တိုင်းသမားသားဖြစ်ပေလေတော့တယ်သူတို့ရည်ရွယ်ချက်ပြေးဝခဲ့ပြီဖြစ်တဲ့အတွက်စုပ်ကြည်တောင်ကိုကျေးဇူးတင်ရရှိနေပြီတော့တယ်ဒီကနေ့ရဲ့တိုင်းဆောင်လေးများဖတ်ကြမယ်ခြံနေရနေထောင်းလင့်တန်ဆက်ပေးခဲ့တာကတော့စာရေးသူမောင်နဲ့ဆွေရေးတာထားတဲ့ပလဲရတနာဝင်ကပါဆိုတဲ့စိတ်ဝင်စားပွဲဇာတ်လမ်းအစာဆုံးကိုထောင်းလင့်တင်ဆက်ပေးခဲ့တာပါနောက်တစ်ခါတွင်မှာဆိုရင်လေပရိသတ်တွေကျန်တဲ့သက်စိတ်ဝင်စားစေမယ့်ဇာတ်လမ်းကြောင်ရတွေကိုဆက်လက်ရွေးချယ်ထောက်လှမ်းတင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နဲ့နှုတ်ဆက်ပေးပါစေချစ်ခင်ပေးလို့ကျေးဇူးပါ